ပါဏတိပါဒဝေရမဏိဆိုပြီးတော့သူတသက်ချင်းကရှောင်ကျင်ပါမယ်လို့ဆိုတာသူတသက်တာကမတရားတာလို့ဆိုတော့သူတသက်ချင်းမှရှောင်ကျင်တယ်လို့ဆိုတာတရားတာပေါ့အဲ့တော့တရားကိုကိုကနေကိုကိုမှရှိစေခြင်းတယ်လို့ဆိုလို့ရှိရင်အဲ့ဒီတရားအတွက်ရှောင်ကျင်ရတဲ့ဝိရမီတပ္ပလို့ခေါ်တဲ့တတရဲ့အဖြစ်တွေကွာနေပြီးတော့ဝေဖန်ရတော့ပဲပတ္တရဲ့အဖြစ်တွေကိုကွာနေပြီးတော့ဒါတန်းချင်းထော်တာနဲ့တွက်ချက်ပြီးကြည့်နေရတော့အဲ့ဒီလိုမှမကြည့်ပဲနဲ့ဗာဏတိပါဒဝေရမဏိကိုဗာဏတိပါဒဝေရမဏိအတိုင်းပဲထားလို့တော့အဲသူ့အတွက်မတတ်တာလို့ဆိုတာတတ်เสียလည်းမကြုံနေတာဖြစ်တဲ့အတွက်တိလရှိနေတယ်လို့ထင်ရလေတကယ်တော့သူတိလရှိနေတယ်လို့ပြောလို့မဖြစ်ပါဘူးလို့သူပြောရမယ်။ဘာဖြစ်လို့လဲဆိုရင်တော့သူမေ့နေတာပဲ။အဲဝိရမဏိလို့တော့လုတ်ခဲ့တယ်။အာရိတာဒါနာဝိရမဏိ။ကာမေသူမိစ္ဆာသာရဝိရမဏိလို့တော့လုတ်ခဲ့တယ်။ဝိရမဏိလို့လုတ်တာလေးပြီးရင်လည်းပဲတခြားသူလုတ်ဆရာရှိတာတွေလုတ်နေတာဖြစ်တဲ့အတွက်မိမိရော့ရော့နေတာပဲလို့သူပြောရမှာပေါ့။အဲ့ဒါကိုအဆုံးပိတ်ကတော့အပမဒေနသမ္ပါတိသာလို့ဆိုပြီးတော့ဘုရားကတော့ပြောလိုက်။ဒါလည်းသူလည်းပြောစင်မို့ပြောလိုက်တာဒီမှာဘာမမေ့ရမယ်လို့တောင်းသူမညွန်ပြတတ်ဘူးလို့သူတို့ပြောကြပါတော့မမေ့မလျော့နေကြပေါ့အဲမမေ့မလျော့နေကြလို့ဆိုအဲ့မမေ့မလျော့နေတာတတိထားတာဆိုဘာတတိထားမှာတော့ဆိုလို့ရှိရင်နောက်ပိုင်းတော့ဝင်လာတာကထွက်လေဝင်လေရှုနေတာတို့သူတို့ရမှာတော့သူတို့ငငယ်တော့ထွက်လေဝင်လေရှုတယ်လို့ဆိုတာတဲခင်မစားပါဘူးဘာလို့တုံးလို့ဆိုတော့ပတိစိတ်ကြတယ်အဲ့ဒီလိုပဲတိလာယူပြီးနောက်၈ပါးတိလာယူကြတာပေါ့နော်၅ပါးတိလာတော့ဘူးပတိစိတ်တယ်လို့တောင်းတွေ့ရပါဘူးအဲ့ဒီ၈ပါးတိလာယူလာပြီးတော့ပတိစိတ်ကြတယ်အဲ့ပတိစိတ်တဲ့အတွက်ပို့ပြီးတော့အဲ့ဒီတိလာကိုမဆောင်ထိန်းတာလို့ပြောပတိစိတ်တာဘာလို့စိတ်လို့ဆိုဗုဒ္ဓနုဒ္ဓတိအစရှိပြီးရင်ဘုရားရဲ့အဲဂုံကြီးတွေပေါ့နော်တရားရဲ့ဂုံကြီးတွေတန်ခါရဲ့ဂုံကြီးတွေအစရှိပြီးပြန်သူတို့သိချင်သိမှာပေါ့အဲ့ဒါလိုပတိစိတ်ကြတဲ့အတွက်နောက်ဆုံးပိတ်တော့ရုပ်ပဲသူတို့အာယုပြုတ်ပြီးရှုပြီးရဖြစ်တဲ့အတွက်တရားအပြင်ပျောက်သွားတာလို့ပြောကြပါဆိုတော့ပြောမစင်တော့သူတို့တရားကိုမပွားများတတ်ပါဘူးလို့သူတို့ပြောမှာပေါ့တရားကိုမပွားများတတ်တဲ့အတွက်ငါးပါးတိလာတရားပဲဘာလို့ငါးပါးတိလာရဲ့ဆန်းကျင်ဘက်ဖြစ်တယ်ငါးပါးတိလာကျိုးပေါက်တယ်လို့ဆိုတဲ့ဟာတွေကမတရားတွေပဲအဲ့မတရားရဲ့ပြောမစင်ဆန်းကျင်ဘက်ဟာတရားဖြစ်တဲ့အတွက်အဲ့တရားကိုတကယ်လို့ကျင့်သုံးကြရင်ရကြမှာပါဘယ်ရာဖြစ်ဖြစ်ကျင့်သုံးလိုက်ရင်လည်းရလာတာပဲတွေ့ရမှာပါဥပမာကျုပ်တို့မပြေးတတ်ဘူးလို့ဆိုရင်အပြေးလေ့ကျင့်လိုက်ပါပြေးတတ်တော့မှာပဲဒါမခုံတတ်ဘူးဆိုရင်လည်းပဲကျုပ်တို့ကအခုံသာလေ့ကျင့်လိုက်ပါခုံတတ်သွားမှာပါပဲဒီစုံတစ်ခုကိုမလုတ်တတ်ဘူးမလွတ်မဖြတ်တတ်ဘူးဆောက်မဖောက်တတ်ဘူးဆိုရင်ဆောက်ဖောက်တာကိုလေ့ကျင့်ပါတော့ဖြတ်တာကိုလေ့ကျင့်ပါတက်သွားမှာပါပဲလို့ဘယ်လိုပြောမှာပါတက်သွားပြီးပြီလို့ဆိုလို့ရှိရင်အဲ့ဒီတက်တဲ့ဟာကိုသူ့ကိုယ်နဲ့အဲ့ဒီတက်တဲ့ဟာနဲ့ကိုသူမလုတ်တတ်ခင်တော့ဘုံတရားမျိုးကိုပြန်ရောက်တဲ့အနေအထားဒီသူ့ဒီဟာတက်တဲ့ပညာခတ်ခွာသွားလို့မရဘူးသူတက်သွားပြီလို့ဆိုလို့ရှိရင်သူမတက်ခင်တော့အနေအထားကြီးကိုပြန်သွားလို့မရဘူးမတက်ခင်တော့မလုတ်တတ်ဘူးအဲသူလေ့ကျင့်လိုက်လို့လုတ်တတ်သွားပြီလို့ဆိုလို့ရှိရင်အဲ့ဒီလုတ်တတ်တာဟာနောက်မှဝင်လာတဲ့အရာပဲအဲ့ဒီအရာဟာငါမဟုတ်ဘူးဆိုပြီးတော့အဲ့ဒီနောက်မှဝင်လာတဲ့တတ်တဲ့ဟာကိုဒီလူတွေကနေထုတ်ပြလို့မရဘူးအဒီလူတွေကတကယ်လို့ကိုတတ်ပြီးသားပညာကိုဆွဲထုတ်ပြလိုက်နိုင်ရင်ကိုမတတ်ခင်တော့ကလိုပဲကြံခဲ့ပါပေါ့အဲ့ဒီလိုကြံအောင်လုပ်လို့မရဘူးလူဟာလေ့ကျင့်ရင်တတ်ပါတယ်လို့ပြောလို့ဆိုတာပေါ့နော်အဲကျုပ်တို့ငယ်ငယ်တော့ကမတတ်မရတတ်ဘူးအဲခီလန်လန်ပြီးမသွားတတ်ဘူးပဲစကားတွေပါတွေမပြောတတ်ဘူးပဲအဲဒီလိုပေါ့ဗျာစကားမပြောတတ်တာလည်းပဲတို့တို့တွေစကားပြောတတ်အောင်အမေတွေဖေတွေဦးကြီးတွေဦးလေးတွေတော်ကြီးတွေတော်လေးတွေကနေပြီးတော့ပြင်ညာတို့တို့တတ်သွားပြီတို့တို့စကားမပြောတတ်တဲ့အဖြစ်ရောက်ပြန်ဆွဲနှုတ်လို့မရတော့ဘူးတို့တို့လမ်းမသွားတတ်တဲ့အဖြစ်ရောက်ပြန်နေလို့မရတော့ဘူးတတ်သွားပြီသူကတော့လုံးရင်တတ်ပါတယ်ပေါ့အခုဒီခုနအဲတိခါကလေး၅ခုဖြစ်တဲ့တိလတရားပေါ့
ဒီတိတ်္ခာလေး၅ခုဖြစ်တဲ့တရားကလည်းပဲကျွတ်တို့တတ်သွားပြီလို့ဆိုရင်အဲ့ဒါပြန်နှုတ်လို့မရတော့ဘူးပြန်နှုတ်လို့မရတော့ဘူးဆိုပြန်တတ်လို့မရတော့ဘူးပြန်ခိုးလို့မရတော့ဘူးပြန်လိမ်လို့မရတော့ဘူးဟောဒီလိုပြောပါမလားအဲ့တော့ကျွတ်တို့ကမတတ်တာကိုလေ့ကျင့်မခိုးတာကိုလေ့ကျင့်တကယ်မတတ်တဲ့အဖြစ်ကိုကျွတ်တို့မရောက်ကြဘူးတကယ်မခိုးတဲ့အဖြစ်ကိုမရောက်ကြဘူးလို့ဆိုလို့ရှိရင်အဲ့ဒီလေ့ကျင့်တဲ့တရားဟာတော့ပြင်ကျွတ်တို့မရသေးဘူးလို့ပြောပါတော့ကျွတ်တို့မရဘူးမရရခြင်းရဲ့အကြောင်းနဲ့မှပင်မအကြောင်းတစ်ချက်လည်းရှိသေးတယ်အဲ့ဒါပါလဲလို့ဆိုလို့ရှိရင်ဒီမတတ်တာကိုတတ်တာကိုရှောင်ခြင်းပြီးမတတ်တာကိုစောက်တည်ပါတယ်ခိုးတာကိုရှောင်ခြင်းပြီးမခိုးတာကိုစောက်တည်ပါတယ်လိမ်တာကိုရှောင်ခြင်းပြီးမလိမ်တာကိုစောက်တည်ပါတယ်နဲ့ဆိုပေမဲ့သူစောက်တည်တာမဟုတ်ဘူးဖြစ်နေတာကိုတွေ့ရတယ်ဗျာအဲ့ဒါလေခင်ဗျားတို့တော်တော်သတိထားကြကောင်းတဲ့အတွက်ကျုပ်ကခင်ဗျားတို့ကိုတရားဓမ္မတွေသင်ကြားဟောပြောစားလောက်စီတုန်းကဘာတွေပြောတုန်းဆိုလို့ရှိရင်ဒသနာတွေကိုပြောတယ်ဘယ်လိုဒသနာတွေပြောတုန်းဆိုလို့ရှိရင်ကျုပ်တို့တွေမှားနေတယ်ဗျာနော်မြင်ပုံလောကကိုမြင်ပုံဟာမှားနေတယ်ဘယ်လိုမှားတယ်လဲလို့ဆိုရင်တို့ဟာအစမထင်တန်တရားကနေလာခဲ့တာဘယ်ဘွားတွေဘယ်ဘွားတွေကိုဖြတ်ကျော်လာခဲ့တယ်ဒါမပြောတတ်တာကြကြော်တော့တို့လာခဲ့ရတယ်တို့လာခဲ့တဲ့အခါမှာအဖော်တောင်တယောက်မှမပါဘူးကိုယ့်ဘာသာကိုယ်တယောက်ထဲလာခဲ့တာအဲအဖော်ရီယာတဘွားမှာတဖော်ပဲပေါ့တဘွားမှာအဲ့ဒီဘွားရဲ့အမေတွေအဖေတွေဟာလည်းပဲသူ့အဖော်ပေါ့အဲညီကိုမောင်နှမမွေးချင်းတွေကလည်းသူ့အဖော်ပေါ့သူ့မိတ်ဆွေတင်သားတွေကသူ့အဖော်ပေါ့ဒါတွေကအဲ့ဒီဘွားသေးတယ်ဆိုရင်အဲ့ဒီအဖော်တွေကိုထားခဲ့တာပြောမစင်တော့သူသွားတဲ့လမ်းမှာအဲ့ဒီအဖေတွေအမေတွေအတော်တွေအဲမာရီဆိုတဲ့ဟာတွေကသူ့တန်တရားခီးရဲ့လမ်းကြောင်းရဲ့နဘေးမှာပေါက်နေတယ်တစ်တင်နေလောက်သူတို့ကိုအဲ့ဒီကနေပြီးတော့ကြော်ဖြတ်သွားရင်သူ့ဟာသူ့နေခဲ့ပြီးတော့သူ့ထားခဲ့ပါကုလည်းပဲတခါဒီနေရာရောက်နေပြီလို့ဆိုတဲ့ခါကျအဖေတွေအမေတွေဒေါ်တွေအဲဦးလေးတွေအဆက်ရှိတွေရှိတယ်ဒါအဖော်တွေလုံနေအဒီဘွားကနေပြီးကျွတ်တို့ထွက်ခွာသွားအောင်မှာလို့ကျွတ်တို့ကမြင်နေပြရှေးခါပေါ့ဗျာအဲ့ဒါလို့မြင်တော့အဲ့ဒီဖေးလေးအမေလေးအမူးချင်းသားချင်းနေတဲ့တော်ဒီအမတွေဆိုတာတွေလည်းပဲထားခဲ့ပါဗျာလမ်းပြရတစ်ပင်နေပဲလို့အဲ့လိုမျိုးလို့စိတ်ထားရှိတယ်ဗျာအဲ့လိုဆိုတော့ကျွတ်တို့ကအထီးကျန်တယောက်တည်းလာခဲ့တာလို့ဆိုတဲ့အခါကျတော့အဲကိုဖြစ်နေတဲ့ဖြစ်ရကနေကြနေတယ်လို့ဆိုရင်အေးငါလောက်တာနေကြလို့နေမှာပဲလို့အဲ့ဒါလို့လည်းပဲတင်ကြတယ်ဗျာကိုဖြစ်တဲ့ဖြစ်ရကမြင့်မြတ်ပြီးနေတယ်လို့ဆိုရင်လည်းငါတစ်ချိန်တော့လှုပ်ခဲ့တာတွေရဲ့မြင့်မြတ်တဲ့အကျိုးဖြစ်နေငါမြင့်မြတ်နေတာနေမှာလို့ဆိုတာမျိုးလို့လို့ကျွတ်တို့သိနေကြတယ်ဗျအဲ့ဒါလို့ဆိုတော့အာတကယ်ဆိုတော့ငါမြင့်မြတ်ဖို့လိုတာပဲပေါ့ငါဒီဘဝတည်းဆုံးသွားမှာမဟုတ်ဘူးငါဒီဘဝကနေဆက်သွားမှာလို့ကျွတ်တို့အဲ့လိုမြင်နေကြဒီဘဝကနေဆက်သွားမှာသွားမှာတော့ဘာဘူးမှမဖြစ်ပါဘူးကိုတယောက်ဆက်သွားမှာအဲ့လိုသွားတဲ့အခါမှာဘာဖြစ်မှာလို့ဆိုရင်တော့အဲ့ဒီသွားတဲ့အခါမှာနှိမ်မသွားဘူးရလို့ကိုသွားမဲ့ခီလန်ကြောင့်ကြီးကနှိမ်ကြတဲ့ခီကြီးမဟုတ်ဘူးလိုတယ်လို့သူတို့ကအဲ့လိုမျိုးလို့သိနေကြတယ်ဗျာဒီတော့ဘာဖြစ်တယ်လဲလို့ဆိုလို့ရှိရင်အေးသူ့တဲ့တတ်တယ်ဆိုတဲ့လုပ်ငန်းဟာနောင်ဘဝသွားတဲ့အခါမှာကိုနှိမ်ကြဖို့ရဖြစ်တယ်သူ့သာခိုးတယ်ဆိုတဲ့လုပ်ငန်းဟာလည်းပဲနောင်ဘဝသွားတဲ့အခါမှာနှိမ်ကြဖို့ရဖြစ်တယ်နှိမ်ကြပြီဆိုရင်တော့နောင်ဘဝဖြစ်လျာရမှာငမွေးငတေပေါ့ဗျာပြောမစင်တော့ယောဂဗျာတွေထူပြောပြီးကလာတလူလူတလိမ့်လိမ့်နဲ့လောက်ကန်လဲဟုတ်ဒီပတ်တိမလုံနိုင်စီဝါကြီးဝါလဲမဖြစ်နဲ့ကို့ဘွားတော်တော်ကိုစင်ရဲကလူဖြစ်ရမယ်အနေထားရှိတယ်လို့ကျွတ်တူကမြင်ထားတာဒကာတော်မတို့ရောအဲ့ဒီလိုမျိုးလို့မြင်နေအောင်သိကြတာမခံခဲ့ရဘူးလားခံခဲ့ရပါဗျာခံခဲ့ရတယ်အဲ့ဒီလိုမျိုးလို့ဆိုတော့ကျွတ်တူကလဲတခါတင်တာလဲမဟုတ်ဘူးဆယ်ခါလောက်တင်တာလဲမဟုတ်ဘူးအခါတရာလောက်တင်တာလဲမဟုတ်ဘူးကျွတ်တို့ဖြင့်ထတ်တလဲလဲကိုအတေကြားခံရတာဆိုတော့ကျွတ်တို့မမြင်ပေမဲ့ကြာကြာပြောတဲ့အခါကျကျွတ်တို့လည်းယုံနေတော့တာပေါ့နော်အဲအဲ့လိုမျိုးလို့ယုံနေတော့တာယုံနေတော့ဘာလို့တလဲလို့ဆိုရင်တော့တို့ငါးပါးတိလာကိုကျင့်မယ်ဘာဖြစ်လို့လဲဒါမှတို့နောင်ဘဝမှာအကောင်းဆုံးရမှာအဲတို့ငါးပါးတိလာကိုပြက်လို့တော့မဖြစ်ဘူးပြက်ရင်တော်တော်ကြာကြတော့တော်တော်ရည်နွေးတဲ့ထက်ပြီးအပြုတ်ခံရတယ်လို့ဆိုတဲ့ဟာတဲ့ကိုတို့ရောက်ပါကျွတ်တို့အဲ့ဒီလိုတိပနေကြဘူးလားတိနေကြပါဗျာတိနေကြပါဗျာအဲ့ဒီလိုမျိုးလိုရည်နွေးတဲ့ထက်အပြုတ်ခံပါဆိုတော့စဉ်းစားကြည့်ဘယ်ရည်နွေးတဲ့ထက်ပြီးအပြုတ်ခံပြင်မှာမလဲပေါ့နော်
ဲ့ဒါလိုပြုတ်ခံရမယ်လို့ဆိုတဲ့ဟာမျိုးဆိုရင်တော့ဟာဒါတော့မလုံမကြိုက်ပါဆိုတော့ဘာဘာသီလာကိုကျွတ်တော့ကျင့်ပါဗျာအဲ့ကျင့်တာဟုတ်လည်းမဟုတ်ဘယ်နဲ့ကျင့်တာဗျာအဲ့တော့ကိုကျင့်တာမဟုတ်ဘူးလို့သူတို့ပြောပါအကြောက်နဲ့ကျင့်တာခုနကလိုပဲတို့ဘဝမှာနှိမ့်ကြပြီးတော့သွားစရာရှိတယ်ဒီငါးပါးသီလာတာပြည့်ရင်တော့နှိမ့်ကြပြီးသွားစရာရှိတယ်တို့သွားတဲ့ခီးမှာမြင်းမြတ်မြတ်ကလေးသွားနိုင်အောင်အတွက်ဆိုရင်တော့ဟောဒီငါးပါးသီလာတော့တို့ကျင့်ထားမှဖြစ်မယ်လို့ကိုကအဲ့လိုကျင့်တာလေအမျော်နဲ့ကျင့်တာဗျအဲ့လိုအမျော်နဲ့ကျင့်တယ်လို့ဆိုတာမျော်ပြီးတော့မျော်လင့်ပြီးတော့တီလဲတီတာမဟုတ်ပဲねကို့အတိနဲ့လောက်တာမဟုတ်ပဲねသူများပြောစံကြားနဲ့ကိုကနေပြီးတော့မျော်လင့်ပြီးလောက်တာလို့ဆိုတာကို့လောက်တာမဟုတ်ဘူးဗျကို့အမျော်ကနေပြီးတော့ဆွဲဆောင်သွားတာလို့ပြောကြားဘူးတယ်တိတ်တိတိကြရတော့မဟုတ်ဘူးကလောက်အပြည့်ပြတ်ပွဲတို့ပါလို့ဆိုတာသူများနိုင်ငံနေမှာရှိပုံရပါတယ်အဲ့ဒီကလောက်ခေါဘွားနေပြီးတော့ရှေ့ကြောပြီးဟောသူကြိုက်တတ်တဲ့အစာပေါ့ဗျမော်လာဦးဖြစ်မော်လာဦးမော်လာတုတ်ဖြစ်မော်လာတုတ်ပေါ့ဆွဲထားတယ်တဲ့သူမြင်သာတဲ့နေရာလောက်အထိရှိဘူးသူစားခြင်းပဲစားခြင်းတော့ရှေ့ကိုတိုးရမှာပေါ့ရှေ့ကိုတိုးတော့လေကိုကောင်းနဲ့ခြီးထားတာဆိုတော့လေကိုရှေ့တောင်တိုးလိုက်ရင်ကိုစားလည်းတောင်ရှေ့တိုးသွားပြီလို့ဆိုတဲ့အကြံတော့ကိုပြေးနိုင်နေပြဒီစားလည်းပြေးနေတာဆိုတော့ဒီစားရအောင်ကတော့ဒီတဲ့မြန်မြန်ပြေးပါရမှာပဲဆိုဒီတဲ့ကိုသူကလည်းမြန်မြန်ပြေးဆိုတော့ကလောက်ကဒါအပြေးမြန်တဲ့ကလောက်ဖြစ်လာတာပေါ့ဟာไอ้หลูမျိုးหลูจุตุจ้าพูดเลยจ้ะเออสุรุราก็ดาอเหม่อนึนลุบตาหากูลุบตาไม่หอบพูดโซ่เลยเจ้าโอ้ปีตาอ๋อนูจุตุก็ပြောไล่ตาว่ากูสิทธิ์เนี่ยกูลุบตาไม่หอบพูดเออเจ้าเนี่ยลุบตาแล้วไอ้ไดเหมือนจ้ะกูสิทธิ์เนี่ยกูลุบตาไม่หอบพูดอุบมางวาฤเลถนญะเลยยาถนญะเลยไอ้งวาฤอ่ะดีถนโกดีเลโอถนญินน่ะไม่ผิดหรอกดียาโอญ่เสียญินน่ะแล้วตูไม่ผิดหรอกအဲဒါပေမဲ့ဘာဖြစ်တယ်လဲလို့ဆိုတော့တဖို့တဲ့ထည့်ပြီးတကလားနောက်ကနေပြီးတော့နှင်းသားနဲ့မောင်းမယ်ဆိုရင်သူထွန်တာပဲဒီလေကြီးညက်တဲ့အဆင့်အထိဒီယာကြီးညက်တဲ့အဆင့်အထိကိုသူထွန်တယ်ညက်လို့သူ့အနေနဲ့ဘာလုပ်မှာတော့မညက်လို့လည်းသူ့အနေနဲ့ဘာလုပ်မှာတော့သူထွန်ညင်တာလည်းမဖြစ်ဘူးမထွန်ညင်တာလည်းမဖြစ်ဘူးတဖို့တဲ့ထည့်ပြီးမောင်းရင်သူသွားမှာပဲတဖို့တဲ့ထည့်ပြီးမမောင်းရင်သွားကုန်သွားဘူးသူကလည်းဒါအဲအဲ့တော့ပြောမစင်တော့သူလုံးတာမဟုတ်ဘူးဗျဒီယာကြီးကိုထွန်တာသူထွန်တာမဟုတ်ဘူးဗျလေသမားထွန်တာလို့ပြောရမှာပေါ့လေသမားမောင်းပေးတဲ့နောက်ကနှင်းတန်ကြောက်လို့သူ့သွားရတာဗျလေ့ကျင့်ထားလို့သူ့သွားရတာဒီတော့ပြောမယ်ဆိုရင်အဲ့ဒီလိုမျိုးလို့ကြောက်လို့လောရတာဖြစ်ဖြစ်မမောလို့လောရတာဖြစ်ဖြစ်အဲ့ဒီလောက်ကကိုယ်လုံးမဟုတ်ဘူးကိုယ်လုံးတာမဟုတ်ဘူးလို့ဒီလိုဆိုလိုတာပေါ့ဗျကိုယ်စိတ်နဲ့ကိုယ်လုံးတာမဟုတ်ဘူးဥပမာလေသမားတယောက်လေသမားဆရာကြီးနောက်လိုက်ပြီးလေသမားတော့လုံနေတယ်ဒါပေမဲ့ तू ကဘာမှလုတ်တတ်ချင်တာမရှိဘူး तू ဒီကနေ့နေစားရဖို့ရံအတွက်ပဲ तू လုတ်တာလက်သမားဆရာကြီးကနေဓာဖြတ်စင် तू ဖြတ်တယ်လက်သမားဆရာကြီးကဓာချောစင် तू ရွေးပါနဲ့ချောတယ်လက်သမားဆရာကြီးကဓာဖောက်စင် तू ဖောက်တယ်ဘာအတွက်ဖောက်ရတယ်လို့ तू မသိဘူးဖောက်ဆိုတာဖောက်တာပဲချောဆိုတာကိုချောတာပဲဖြတ်ဆိုတာကို तू ဖြတ်တာပဲလို့ဆိုတော့ तू စိတ်နဲ့ तू လုတ်တာမှမဟုတ်ပဲဆရာကြီးကနေပြီးတော့ခိုင်းတာကို तू လုတ်တာအဲ့လိုလုံးလို့ရှိရင်တနေ့ကုန်သွားရင်တနေ့ကလက်သမားကတူရမှာလေ။ तू လက်သမားကရခြင်းလို့ तू လုတ်တာဗျ။အဲ့လိုဆိုတော့ तू စိတ်ပါလက်ပါလုတ်တာမဟုတ်ဘူး။တကယ်လို့သာဖောက်ဆိုတဲ့ဟာကို तू ဖောက်တဲ့အခါမှာဒါဘာလို့ကိုဖောက်တာလဲလို့ဖောက်ခြင်းအကြောင်းကို तू ကြည့်မှာပေါ့။ဖြတ်ဆိုတဲ့ဟာကို तू ဖြတ်တဲ့အခါမှာဒါဘာလို့ဖြတ်ရတာလဲ။ဘယ်နေရာမှာသုံးဖို့လဲ။ဟော तू ကနေပြီးတော့ဖြတ်ခြင်းအကြောင်းကို तू ကြည့်မှာဗျ။အဲ့ဒါလို့ချောဆိုရင်ဒါဘာလို့ချောရတာလဲ။ဒါပဲနေရာမှာသုံးပါမို့လဲတဲ့သူဖြစ်ချောခြင်းအကြောင်းကို तू ကြည့်ပါကြအဲ့ဒီအကြောင်းကြည့်တာကပညာတော့တကယ်တော့အကြောင်းမကြည့်လို့ရှိရင်ပညာမရဘူးဘာလို့ယောနိတော်လို့ခေါ်တယ်အကြောင်းယောနိတော်ဆိုတဲ့စကားရှိခါကပြောတော့ဘုဒ္ဓဘာသာဝင်ဖြစ်တဲ့အတိုင်းကြားမှုမှာပါယောနိတော်မနတိကာရယောနိတော်မနတိကာရနဲ့မနတိကာရဆိုတော့နှလုံးသွင်းတာကိုပြောတော့ပါဘာကိုနှလုံးသွင်းတာဆိုယောနိတော်ကိုသွင်းတာယောနိကိုသွင်းတာယောနိလည်းမသိဘူးじゃんเนาะကျုပ်တို့လည်းကလေးတွေကယောနိတော်ဆိုတာကိုသင်ခဲ့ရပါတယ်ယောနိတော်တင်တော်ကြောင့်အဖြစ်ပฏิသင်္ခါပฏิသင်္ခါယပညာဖြင့်ဆင်ခြင်၍ဇီဝတံသင်္ခန်းကိုပฏิသေးဝါမိဝိယုံမိဝဲပါမယ်ယောနိတော်ကဘာမှမသိဘူးသူများပြန်ထားတော့တင်တော်အကြောင်းအဖြစ်မပြောဘာတင်တော်အကြောင်းအဖြစ်တော့မသိဘူးပြတာအဲယောနိတော်ကိုမသိကြဘူးအလုံးလုံးတဲ့အခါမှာယောနိတော်ရှိရတယ်ယောနိတော်ဆိုတာလေးကတော်ဆိုတာဝိပတ်
ဝိပဖြစ်တော့လေအဲ့ဒီဝိပကကိုလည်းပါဠိသင်ထားတာမဟုတ်တာဆိုတော့အဓိပ္ပာယ်မသိဘူးလို့ဖြစ်တာလေယောနိပါပဲတကယ်တော့ယောနိကိုမသိဘူးကွာတကယ်ဆိုယောနိဆိုတာအကြောင်းပြောတာဗျာယောနိဆိုတာအကြောင်းဆိုတာဥပမာလှပြရင်လှပြခြင်းအကြောင်းဒီနေရာဘယ်နှထဲ့ပါဆိုတော့ဒါဖြတ်မှာဖြစ်မှာအဲဒီသစ္စာချောရတယ်ဆိုချောခြင်းအကြောင်းကိုသိရမယ်ဗျာဟောဒီတဲ့ဒီနေရာကဒါဘယ်နေရာမှာထားမှာဆိုတော့ချောမှာဖြစ်မှာဒါကြောင့်မလို့အဲဖောက်ဆိုရင်လည်းပဲဖောက်ခြင်းအကြောင်းအဲ့ဒီလိုမျိုးသာသူအကြောင်းကိုသာသူစိတ်ပါလက်ပါလို့ရင်အကြောင်းကိုသူလေ့လာမိမှာပေါ့သူဖြားခြင်းအကြောင်းဖောက်ခြင်းအကြောင်းချောခြင်းအကြောင်းသူလေ့လာမိမှာပေါ့အဲ့ဒီလိုလေ့လာရင်သူတတ်မှာပဲလက်သမားနောက်လိုက်တပည့်ဟာနေသားစားရဖို့ရန်အတွက်နောက်လိုက်လိုက်နေတာတည်းမကဘဲနဲ့လိုက်ဖန်လာမှာလိုက်ဖန်များလို့ရှိရင်သူလက်သမားဆရာကြီးဖြစ်မှာပဲဒီလိုပါဘာလို့လက်သမားနောက်လိုက်ပြီးတော့လှုပ်တဲ့လေ့ကျင့်ခန်းကိုလုပ်ရင်လက်သမားဆရာကြီးဖြစ်တယ်လို့ဘယ်လိုပြောရအောင်လက်သမားပညာတတ်တယ်ပေါ့ဗျာအခုလည်း၅ပါးသီလကိုကျုပ်တို့တွေကနေပြီးတော့ပါဏာတိပါရှောင်းဝိရမဏိသိခာဗရံတဘာရိယာမိအာဒီလိုတော့သူရှောင်းပါတယ်ဗျာရှောင်းခြင်းနဲ့ဆိုတဲ့သိခာပုဂ္ဂိုလ်ဒီလိုစောင့်တည်ပါတယ်ဗျာလို့ဆိုတာစောင့်တည်တာပဲရှိရအကြောင်းမသိဘူးစောင့်တည်ရခြင်းရဲ့အကြောင်းမသိဘူးဗျာစောင့်တည်ရခြင်းရဲ့အကြောင်းမသိတဲ့အခါကျတော့ခုနနေသားပိုက်ဆံကိုလိုချင်လို့လက်သမားတွေလိုက်ပြီးဖောက်ဆိုရင်ဖောက်တယ်ဖြတ်ဆိုရင်ဖြတ်တယ်ချောဆိုရင်ချောတယ်သူချောခြင်းအကြောင်းဖောက်ခြင်းအကြောင်းဖြတ်ခြင်းအကြောင်းမသိတော့သူ့အနေနဲ့ဘာပညာမှမရတယ်လို့ကျုပ်တို့လည်းပဲသူ့တဲ့တတ်ခြင်းကိုရှောင်ကြပါကြီးလို့လုပ်တယ်ဘာလို့ရှောင်ကြတာလဲကျုပ်တို့ကနတ်ပြည်ရောက်ချင်တယ်လေကွာနာမတိလကလေးလောက်မှမလုပ်ဘူးဆိုရင်တော့နတ်ပြည်ကတော့မရနိုင်ဘူးလို့အတီးပြောကြတယ်တကယ်လို့ငါဘာတိလာကပြတ်တယ်လို့ဆိုရင်တော့အပေကလည်းပဲတေချာပေါက်ကြပါလို့ကျွတော့ဒီလိုပြောတယ်ဟာငါဘာတိလာဒီလိုဆိုရင်တော့တို့အပေကြပါတော့လုံးလို့မဖြစ်ဘူးဆိုပြီးအပေကြမှကြောက်ပြီးတော့လည်းငါဘာတိလာကိုသောက်တည်တယ်ဗျဝေရမဏိသိက္ခာပဒံတမာရိယာမိဘာဖြစ်လို့လဲဆိုတော့ဒါအပေကလွတ်အောင်လို့ဝေရမဏိသိက္ခာပဒံတမာရိယာမိခါရှောင်ကျင်တဲ့သိက္ခာပုဂ္ဂိုလ်ဒီလိုသောက်တည်ပါလေဗျာဘာလို့ဒါမှနတ်ပြည်ရောက်ပါမျောတာနဲ့ကြောက်တာနဲ့နောင်ဘွားတွေကိုကျွတ်တော့နေပြီးတော့မရေမတွက်လို့ဖြစ်ဘူးကျွတ်တော့ရေတွက်ကြရတယ်ဘာလို့လဲဆိုကျွတ်တို့ဘွားကိုလောကကိုအမြင်မှားထားတယ်ဘယ်လိုအမြင်မှားထားတာလို့ဆိုတော့ကျွတ်တို့အစမထင်တန်နေရာကနေလာခဲ့ရတာလို့ကျွတ်တို့အမေတို့အဖေတို့ဦးကြီးဦးလေးတို့ဒေါ်ကြီးဒေါ်လေးတို့ဆိုတာကျွတ်တို့ပြောတယ်အဲသူတို့ပြောတာသူတို့ကပြောတာတင်လောက်လို့ကျွတ်တော့လည်းမထင်ဘူးဒါအမေတိလို့ပြောတာလို့မထင်ပါဘူးအမေဆရာကြီးအဖေဆရာကြီးဦးကြီးတို့ဒေါ်ကြီးတို့ရဲ့ဆရာတွေကတည်းကပြောလို့အဲတို့တို့အမေကနေတို့ပြပြောတာဦးကြီးတွေဦးလေးတွေဒေါ်ကြီးတွေဒေါ်လေးတွေလောက်လည်းပဲသူတို့ရဲ့ဆရာသမားခေါင်းကြီးတွေကပြောလို့ဒါတို့ပြောတာနေမှာသူတို့လည်းပဲသူတို့သိတာတော့ဟုတ်မှာမဟုတ်ဘူးသူတို့လည်းတို့လိုပဲလူပဲဥစ္စာပဲအဲ့တော့ဒါဘာဖြစ်လဲဆိုနောက်ဆုံးပိတ်ခေါင်းကြီးတွေခေါင်းကြီးတွေရဲ့ဆရာအစဆုံးဆရာဖြစ်တဲ့တို့ကိုယ်ကိုယ်ရှစ်ခိုးပြီးနေရတဲ့ဘုရားပြောလို့တို့ဒါတို့ပြန်ပြောတာနေပါအဲ့တော့တို့အစမထင်ကနေလာခဲ့တယ်လို့ဆိုတာတို့ဘုရားပြောတာဖြစ်ရမယ်ကျုပ်တို့ဘုရားကိုတောင်းမှလည်းပဲအစမထင်ကနေပြီးတော့သူလည်းလာခဲ့ရတယ်ဆိုပြီးတော့သူ့ဘာဖြစ်လဲဆိုလေးသိချင်းနဲ့ကဘာတသိဘုရားဖြစ်ဖို့အတွက်သူကြင့်ရတယ်ဆိုရတော့ကျုပ်တို့သိနေတယ်ဗျအဲ့တော့ဟိုခလေးကလေးကကျုပ်တို့သိပါတယ်သိနေရတယ်ကိုယ်လည်းဘုန်းကြီးကျောင်းပညာကိုသင်တဲ့သူဆိုတော့သိတာပေါ့အဲ့လိုတိရာကြီးကဘယ်တော့ကြမှာနေကုန်းချုပ်တော့လို့ဆိုတဲ့ခါကျအသက်30လောက်ကြောင်နေကုန်းချုပ်တယ်။အဲ့ဘယ်လိုနေကုန်းချုပ်တော့ဆိုတော့ကျုပ်ကဖျားနာကိုသွားလိုက်တယ်။ဖျားပြောတဲ့ဇကားနဲ့အနီးဆုံးဖြစ်တဲ့နေရာတိတို့ဖျားပါလေလို့ဆိုတာမျိုးနားထောင်တဲ့အဖြစ်ကိုကျုပ်ရောက်တယ်။ခြေနေတရရရပေါ့ဗျာ။အဲ့ဒီကိုရောက်သွားတယ်။အဲ့ကျုပ်ကြီးကျုပ်တို့လိုအဲဟိုတဲ့နေရာဖြစ်ဗုဒ္ဓဘာသာတရားဖြစ်အဲ့ဒီလိုဖျားနာကိုရောက်အောင်သွားတဲ့သူညရှိမှရှိလားလို့ဒီလိုအောင်းမိပါတယ်ဘုရားတို့ဘာပြောပါလိမ့်လို့သိအောင်အတွက်ကျွတ်တော့နေပြီးတော့လေးလာတဲ့အဖြစ်ရောက်တဲ့အခါမှာဘုရားပြောတဲ့စကားတစ်ခွက်ကိုကိုယ်ကဘုရားကိုရှာတဲ့အနေနဲ့ဘုရားနာကိုရောက်သွားတဲ့အနေနဲ့သွားတဲ့သူဆိုတော့အဲ့ဒီစကားကိုကျွတ်တော့နားထဲမှာပိပိတတ်ကြားတယ်ဘုရားကိုမေးတဲ့သူကမေးတယ်တမနာတွေကလည်းမေးတယ်ယဟန်နေပေါ့နော်အဲဗျမနာတွေကလည်းမေးတယ်ပုံနာတွေပေါ့ဗျာပရပိုက်တွေကလည်းမေးတယ်ဒိဋ္ဌိတွေပါတွေကလည်းမေးကြတာပေါ့တယောက်မကဘူးဆယ်ယောက်မကဘူးမေးကြတာမေးတာတိုင်းကိုအဖျားလည်းပဲဖြေတယ်မေးတဲ့သူကဘယ်လိုမေးလို့ဆိုမြတ်စွာဘုရားမြတ်စွာဘုရားရဲ့ယူဆတာ
တရဝတိပြီးနောက်ဖြစ်တယ်လို့ဆိုတဲ့ဟာပေါ်မှာအခြေခံထားပြီးတော့ယူဆတာလားလို့ဆိုတော့အာတရဝတိပြီးနောက်ဖြစ်တယ်ဆိုတဲ့စကားကမပြောဘူးလို့ဘုရားပြန်ပြောတယ်ဗျာတရဝတိပြီးနောက်မဖြစ်ဘူးဆိုတဲ့ယူဆများလားဘုရားလို့ဆိုတော့အဲတရဝတိပြီးနောက်မဖြစ်ဘူးဆိုတဲ့စကားကိုလည်းငါမပြောဘူးလို့ဘုရားပြန်ပြောတယ်ဗျာအဲဒီလိုပဲတချို့ဖြစ်တချို့မဖြစ်လားဖြစ်တာလည်းမဟုတ်ဘူးမဖြစ်တာလည်းမဟုတ်ဘူးလားအဲဒီလိုမျိုးလို့ပြီးတော့လဲအဲ့ဒီစကားကိုငါမပြောဘူးကြီးတယ်ပြောတာဗျာအဲ့ဒါဆိုတော့ကျုပ်ကတော့ဟိုဖျားကိုကို့ကိုလမ်းညွှန်မဲ့လူဟာမရှိတော့ဘူးလို့တိရနေပြီးတော့ဖျားစီကိုပဲသွားတာကကို့ကိုလမ်းညွှန်မဲ့လူမရှိတော့ဘူးလို့တိတာကကိုတရားရတယ်လို့ထင်နေတယ်ထင်တော့ကိုလည်းတရားမထုတ်တရားမထုတ်ပြီးမဲ့ညှိချမ်းမှုဟာအပြစ်ဖြစ်ပြီးတော့နေတဲ့အနေထားစီကိုကိုကရောက်တော့တော်တဲ့နေတာ ਉਹ ဗျာတော်တဲ့နေတော့ကို့ရဲ့အတွေးခေါ်ကိုယ့်ရဲ့အပြောဆိုကိုယ့်ရဲ့အပြုမူဟာဘလို့မှဒီဖောက်ပြန်တဲ့အနေထားဘာမှမရှိတာဆိုတော့ဟာတရားရတဲ့သူတွေလည်းပဲဒီလိုပဲဒီလိုဆိုရင်ငါတရားရတဲ့သူတွေနဲ့တူးနေပြီလို့ဆိုရင်ငါတရားရနေပြီလားလို့ကိုယ့်ကိုယ်ကိုထင်တာပေါ့ဗျာအဲ့ဒါလို့ထင်တော့မင်းကဘာတရားအထုတ်လို့တရားရနေပြီလို့ထင်ရတာလဲလို့ကိုယ့်ကိုယ်ကိုဒီလိုပြန်ပြီးတော့ကိုယ်လည်းဘာမှတရားမထုတ်ဘာမှတရားမထုတ်တော့ဟာတရားမထုတ်ပဲနဲ့တော့တရားရတယ်ဆိုတာဖြစ်နိုင်ပါမလားပေါ့အေးဒါလည်းဟုတ်တာပဲပေါ့ဒါပေမဲ့လည်းမဖြစ်နိုင်ဘူးဆိုပေမဲ့လည်းကို့အနေကတရားရတဲ့သူရဲ့အနေနဲ့တူးနေပြီလို့ဆိုရင်ဒါတရားရတာမဟုတ်လို့ဘာဖြစ်တာလဲတရားရတာပဲဖြစ်ရမှာပေါ့လို့ပြန်ပြီးခြေပါတာပေါ့တော့ဟောဒါလို့ဆိုတော့တရားလည်းအာမထုတ်ပဲနဲ့တရားရတယ်လို့ကလည်းဖြစ်နေတယ်လို့ဆိုတော့တခြားအထုတ်ကြတဲ့ကို့ရဲ့အစတရားမကအထုတ်ကြတဲ့သူတွေတရားရကြတယ်လို့ဆိုတာရှိရမှာပဲဒီသူတွေရဲ့ယာနီးကနဲ့ငါရဲ့ယာကြီးကတကယ်လက်တွေ့မှာခြားနှက်ချက်ဘာရှိလဲလူကြီးချက်ဘာရှိလဲသိရဖို့လိုတယ်အဲ့ဒီသူတွေနဲ့တွေ့စကားပြောရမယ်အဲ့ဒီသူတွေရဲ့ပြောသူချက်ကိုနားထောင်ရမယ်ဆိုတော့တထလာခဲ့ပြီးတော့အဲ့ဒီသူတွေကိုရှောက်သွားလိုက်တယ်ဗမာပြည်တပြည်လုံးနှံ့ငရော့လို့ပြောရမှာပါပဲဗျာဘာဖြစ်လို့လို့ဆိုရင်တော့တရားစခန်းဆိုတဲ့ခေါင်းကျုပ်တွေလုတ်ပြီးတကလားတရားစခန်းလည်းသိရှိတာပေါ့ဗျာဥပမာမောင်ရွာမှာဆိုကြောင်ပန်းလို့ရှိတယ်အဲကြောင်ဆယ်မှာဆိုကြောင်တင်းဟောရှိတယ်အဲတောင်မြို့မန္တလေးတောင်မြို့မှာဆိုရင်တော့ဘာဆရာတော်ဘုဂုတ်ဆရာတော်ကြီးလို့ဆိုတာရှိတယ်အောက်ပြည်မှာဆိုဘာစီဆရာတော်လို့ဆိုတာရှိတယ်မိုးညိုဆရာတော်လို့ရှိတယ်ဆိုတာရှိတယ်နောက်ပြီးတော့တဲငူဆရာတော်လို့ဆိုတဲ့ဆရာတော်တွေရှိတယ်ညံလီကားဆရာတော်လို့ဆိုတဲ့ဆရာတော်တွေရှိတယ်ဒါတွေကပြောမစင်တော့ခေါင်လုတ်ပြီးတကလားသူတို့မတ်မတ်ရပ်ပြီးတကလားဒါတရားစခန်းနေခွင့်နေတာပဲ။အဲတခြားတခြားလဲတော့ကြောင့်ဘုန်းကြီးတွေဘာတွေလည်းပဲကိုကိုကိုတရားရတယ်လို့ထင်ပြီးတခါလားကိုကလည်းကိုရက်တည်နေကြတဲ့သူတွေလည်းရှိတာပေါ့ဒီလိုလည်းတွေ့တာပေါ့တွေ့တော့သူတို့တွေနဲ့မေးကြည့်တယ်သူတို့တရားရတာကိုယုံနားထောင်ကြည့်တယ်သူတို့ကလည်းပဲတပည့်တော်ကိုတရားမပြပါနဲ့အရှင်ဘုရားတို့ရနေတယ်လို့ဆိုတဲ့တရားကိုရဖို့ကတပည့်တော်ကိုမကြပါဘူးလို့ဒီလိုမျိုးလိုပြောတဲ့ခါကျအဆုံးအထိကျုပ်ကတည်းကပြောလိုက်တာဆိုတော့သူတို့လည်းပဲပြောကြပါတယ်ပြောကြတော့ဟာတယောက်တယောက်ရတာကြီးတော့တူဟာလို့ရဖို့ချင်းကလည်းတခြားစီပဲလို့အဲ့ဒါလို့ဆိုတော့ရဖို့ချင်းတခြားစီဖြစ်တယ်ဆိုရင်ဒါတရားတော့မဟုတ်နိုင်ဘူးတရားဆိုရင်အတူတူပဲရမှာဗျာနေပြီးတော့ပြောတာဆိုတော့အဲ့တော့ငါလည်းတရားရတာမဟုတ်တော့ဘူးသူတို့လည်းတရားရတာမဟုတ်တော့ဘူးဒီလိုဆိုရင်သူတို့ဘာရကြတာလဲဒါငါကအခုဘာရနေကိုကိုကိုလည်းဘာရနေလဲလို့မသိဘူးသူတို့တွေရတာဆိုတော့ပိုဝေးရောမသိဘူးအေးဒါကြီးရတာတော်တော်မကောင်းဘူးလို့သူတို့ရတာကိုငါမသိဘူးလို့ဆိုတာဟာပြောလို့ကောင်းတယ်လို့ကိုရတာတော့ကိုကမသိဘူးလို့ဆိုတဲ့ဟာတော့ငါပြောလို့မကောင်းဘူးအဲ့ဒါလို့ဆိုတော့ငါတော့ကိုရတာတော့ကိုသိအောင်လုပ်အောင်ပဲလို့ဆိုပြီးသလားအကိုเจ้าကိုပြန်လာခဲ့တော့เจ้าပြန်လာခဲ့ပြီးတော့ငါဘာသိနေတာတုန်းကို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 တရားရကိုရနေတဲ့အရာကိုသိကျင်တဲ့အတွက်ကို့အဖြစ်ကိုကိုဆုတ်ဖြဲပြီးတော့ကြည့်ရတဲ့အခါမှာမင်းဘာရတာမင်းဘာသိနေတာဟုတ်တယ်ငါသိနေတာဘာမှမရှိနေတာသိနေတာငါအသိစိတ်ကိုဘာမှမရှိနေတာကိုငါထားနိုင်တာဟာဒါငါသိနေတဲ့အရာပဲဘာမှမရှိနေတဲ့အရာလို့ပြောရှိရသေးသလားအာရှိတာပေါ့ရှိတာတွေဟာအာယုဖြစ်တယ်လို့ဘာမှမရှိတာလည်းအာယုပဲဘာအာယုတော့ဘာမှမရှိတဲ့အာယုပေါ့ဘာမှမရှိတဲ့အာယုဆိုတာဘာတော့လာပြင်းအာယုကြီးလေလို့လာပြင်းကြီးဆိုတာဘာမှမရှိဘူးလို့
ဒါလည်းသူလည်းအတိခံရတဲ့အရာဖြစ်တယ်သူလည်းအာယုံပဲပေါ့ဒါလို့ဆိုရင်အဲ့ဒီလာဟာပြင်ဆိုတဲ့ဟာကြီးကဘာတော့ဟာလာဟာပြင်ကိုအတန်းဖွင့်တာဘူးလာဟာပြင်ဟာလာဟာပြင်ပဲပေါ့ဗျာကဲဒါလို့ဆိုရင်ဒီစကားလုံးကိုရှေ့နှိုက်ဖို့ရကိုမတတ်တော့ဘူးဆိုရင်ဒီစကားလုံးကိုစကားလုံးလွှဲရလို့ဆိုတော့ဒီစကားလုံးနဲ့ဘာသာတစ်ခုကိုလွှဲတဲ့အခါမှာပါဠိဘာသာပဲကိုလည်းနည်းနည်းတတ်တာဆိုတော့ပါဠိဘာသာနဲ့လွှဲတယ်ဒီလာဟာပြင်ဆိုတာပါဠိလိုဘယ်လိုခေါ်ပါအာအာကာတလို့ခေါ်မှာပေါ့ဟာဒါဖြင့်ငါတိတာအာကာတတိနေတာလားဆိုတော့ဟုတ်တယ်ဘာမှမရှိတာအာကာတပဲဒီလိုဆိုအာကာတတိတဲ့စိတ်လို့များရှိလို့လားပေါ့ဟာရှိတယ်ဟာအာကာတနေစာယရဏစိတ်ဆိုတာအာယုဘစိတ်ပဲလို့အာယုဘရဲ့ပထမစိတ်ပဲလို့ဟာဒီလိုဆိုငါစိတ်ကအာယုဘစိတ်ဖြစ်နေတာလားအဲ့ဒီလိုကနေပြီးတော့ကိုယ်ကအာယုဘကိုသိရနေပြီတော့ဟာအာယုဘဆိုတာသူ့ဖျားရဲ့ဆက်ရောက်ရမယ်လမ်းကြောင်းမဟုတ်ဘူးဆက်ရောက်အောင်သွားရမယ်လမ်းကြောင်းမဟုတ်ဘူးလို့သူ့ဖျားကသူ့ကိုအရိယာဖြစ်အောင်သွားနေပြီတော့ခေါ်သွားတယ်ဟာလို့သူ့လမ်းကြောင်းကအရိယာလမ်းကြောင်းအာကာသလမ်းကြောင်းကအာယုဘမြမရဲ့လမ်းကြောင်းဟာတပြမလမ်းကြောင်းအဲ့ဒါလိုကနေမှာကိုဆန်းစစ်ပါတယ်အထက်ထဟုတ်ရလားလို့ဆိုတာလဲဆန်းစစ်ပါတယ်ဟုတ်နေတာကိုတွေ့ရတဲ့အခါကျတော့အားလုံးပုံကူတွေကလည်းပဲကုလူလူပဲမြမလမ်းကြောင်းတွေကိုသူတို့လုံနေတာကိုတွေ့ရတယ်ဥပမာတစ်ခုယူပအယူပဖြစ်တဲ့အာယုံတွေကိုတိစရာတွေကိုတိနေအောင်လုပ်တဲ့သူတွေကြတော့ဒါယူပလမ်းကြောင်းလို့သူတို့ပြောအောင်ပေါ့ယူပလမ်းကြောင်းကယူပမြမလမ်းကြောင်းပဲယူပမြမကြီးကိုရောက်ပါပဲအဲ့ဒီလမ်းကြောင်းရဲ့ပန်းတဲ့ကယူပမြမအဖြစ်ပဲအာယုဘလမ်းကြောင်းနဲ့တွားလိုက်လို့ရှိရင်အဲ့ဒီလမ်းကြောင်းရဲ့အဆုံးပတ်တဲ့ကအာယုဘပြမအဖြစ်ပဲအဲ့ဒီလိုပဲကောင်းမှုကုသိုလ်တွေလုပ်ကြတယ်လို့ဆိုတော့ကာမကောင်းမှုကုသိုလ်တွေလုပ်ကြတာရဲ့လမ်းကြောင်းအဲ့ဒါလေလမ်းကြောင်းပဲအဲ့ဒီလမ်းကြောင်းကဘယ်ဆုံးမှာတော့လို့ဆိုတော့ကြာဒေဝအဖြစ်ဟာဆုံးမှာပဲအဲမကောင်းမှုခိုးကြတယ်ဆိုးကြတယ်တတ်ကြတယ်ဖြတ်ကြတယ်ဆိုတာလေလမ်းကြောင်းပဲအဲ့ဒီလမ်းကြောင်းကဘယ်ဟူရောက်မှာတော့လို့ဆိုအဲ့ဒီလမ်းကြောင်းရဲ့အဆုံးကအပါယဖြစ်ကိုဆုံးမှာပဲအဲ့အဲ့ဒါတွေပြီးတဲ့အခါကျတော့ဟာဒါတွေကတကယ်ဆိုတော့ဒူလန်းကြောင်းမဟုတ်ဘူးအရိယာလန်းကြောင်းကတော့မသိဘူးအပါယလန်းကြောင်းသိတယ်ဒေဝလန်းကြောင်းသိတယ်ပြမယူပပြမလန်းကြောင်းသိတယ်အာယုပပြမလန်းကြောင်းသိတယ်ယူပပြမဟာကောင်းတာပဲမဟုတ်ဘူးလားအာယုပပြမဟာလည်းကောင်းတာပဲမဟုတ်ဘူးလားဒေဝအဖြစ်ကလည်းပဲကောင်းတာပဲမဟုတ်ဘူးလားနဲ့သူတို့ကအကောင်းထင်နေကြတယ်အဲ့ဒါတွေဘာလို့ဆိုနတ်ဖြစ်ရင်ကောင်းတာပေါ့ဆိုတာမျိုးလို့တင်ပေါ့နော်นั่นสุยินจุตัวตะโกจีตฤติจีเอริจีเนี่ยไอ้ตัวนี้ถึงน่ะบ่ตะโกก็တော့จี้ว่ะแหละตัดเด็ดဖြတ်တဲ့လူတွေလည်းตะโกရှိတာပဲခိုးတဲ့ဆိုးတဲ့လူတွေလည်းตะโกရှိတာပဲเออตะโกก็တော့ตัวเนี่ยตัวก็တော့ตะโกရှိနေတာကြီးတယ်ပဲแกดิรู้สุยินเทวะတွေอ่ะตะโกไม่ရှိหูล่ะตะโกရှိတယ်လို့ပြောออกมาบ่ตรุတို့လူတွေติနေတလောက်တော့မဟုတ်ဘူးလို့ပြောကြဆိုตรุတို့လူတွေติနေတာก็တော့တကယ်လို့သာနတ်ပြည်ရောက်သွားမယ်ဆိုရင်သူနေဖို့ရန်အတွက်ဘုံဘိမ့်မှညလည်းပဲဟုတ်ဘူးလို့ဦးလေပြသူဘာသာသူကိုပေါက်တယ်မှာလို့ပြောတယ်အဲ့ဘုံမိမ့်မှန်ကြီးတာဟောင်းလောင်းလားလို့ဆိုမဟုတ်ဘူးသူ့အခိုင်းနေစီလီလုပ်တွေအကျွေးတွေနဲ့အကုန်လုံးရှိနေပါလေကအဲပြီးတော့လည်းပဲဇနီးမယားတွေတောင်အများကြီးရှိအောင်ပါလို့သူပြောတယ်ဗျာဟိုလူပြည်မှာရှင်ဘုရင်တယောက်ရှိတာထက်သူအစာပေါင်းများစွာပိုရှိမယ်လို့ကျုပ်တို့လူတွေကနတ်ကိုအဲ့လိုသိနေကြတယ်ဗျာတကယ်ကြတော့ဟုတ်ဘူးမရပါဘူးပြောမလို့နတ်ကိုတစွန်းတစကျုပ်တို့သိရတဲ့အပိုင်းဆိုင်ရာဆိုလို့ရှိရင်နတ်ကအင်မတန်တည်လွယ်တယ်လို့သိရတယ်။အင်မတန်တည်လွယ်တယ်ဆိုတာစိတ်ကလေးတစ်ချက်ကလေးမဆိုးလိုက်နဲ့။စိတ်ဆိုးလိုက်ရင်သူတည်တာလေ။နတ်ကအဲတမင်းကလေးအချိန်ကလေးသိလို့ရှိရင်စားရင်စားရရောတဲ့။မစားလို့အချိန်ကလေးနည်းနည်းလွန်သွားရင်တည်တာလေနတ်က။ပြောမလို့ဆိုကျုပ်တို့လူပြေပါဆိုရင်လူရအဲတရက်မစားလို့တော့မပုသေးဘူးနှစ်ရက်လောက်သုံးရက်လောက်မစားရလို့လည်းမပုသေးဘူးဆယ်ရက်ဆယ်ငါးရက်မစားရပဲထားတော့ပါလေပဲမတည်ပါဘူးဗျမပုသေးဘူးလို့ပြောအောင်ပါပိုပါတော့မဟုတ်ဘူးဗျနားကြီးတောင်အကျော်ခံဘူးသေးတာပဲလို့သူတို့ပြောပါတယ်အဲတော့နတ်ဆိုတဲ့ဖျားဘဲခိုင်မာလို့လေဘဲကောင်းပွန်လို့လေလို့သူတို့ပြောအောင်ပါပေါ့ပြီးတော့လေရင်ကျိမှုအနေထားရဆိုရင်လည်းပဲအဲကျုပ်တို့လူပြေပါဆိုရင်တော့ကားတွေရထားတွေနဲ့ပေါ့ဗျာသူတို့ကတော့မြင်းလဲကြီးတွေပဲရှိနေသေးတယ်ပုံပဲဗျာအဲ့နာယထားပေါ့သူတို့ခေါ်တာ။နမင်းကြီးတွေနဲ့ကပြီးတော့သူတို့လာတာလို့ပြောတယ်။အဲ့သူတို့ကလာလိုက်ကြတာဒီကသွားတဲ့လူကလည်းသွားဟိုကလာတဲ့လူကလည်းလာလမ်းကလည်းကျေပုံမရဘူးဗျ။အရှောင်ခိုင်းနေတယ်။ဟ
ဟောလာတဲ့လူမင်းကရှောင်တရားလူကနေပြီးတော့မိတ်ပေးတယ်ပေါ့ဟောလို့လဲအော်ပါမင်းကငါရှောင်အောင်ပါငါရှောင်အောင်မဟုတ်ဘူးလေဟောလည်းပြန်ပြောတယ်သူတို့တယောက်နဲ့တယောက်ဖိဆိုးကြတီးကြတာလေဗျာအဲ့မှာဟာလို့နိုင်ရင်ကြီးဘောလေကြောက်ဖြာကြီးပါလားလို့လူပြေပါသေးမှာဟုတ်ဟုတ်ဟုတ်လက်ပြရဲနဲ့ပါနဲ့ကိုလန့်ကိုသွားဝေးရပြောပြောနေရသေးတယ်ပေါ့ဒါအဲ့တော့သူတို့ကတကယ်စိတ်နဲ့ဖန်တီးထားတာဖြစ်တဲ့အတွက်တကယ်ယဉ်ကျေးလှတယ်လို့မဟုတ်ပါဘူးလို့အဲ့ဒီနှက်ကိုကျွတ်တို့ပျော်လောက်အောင်အဲချီးမွမ်းပြီးတော့ထားကြတာတွေဟာလွန်လွန်းတယ်လို့သူပြောအဲ့ဒီနှက်အကြောင်းကိုကျွတ်တို့ဖရာဟောပြောခဲ့တဲ့သုတ်တန်တွေဟိုသုတ်တန်တွေဆိုတာပြောမစင်တော့စီကန်းတွေပေါ့ကျွတ်တို့အရိယာစီကန်းတွေဟိုဖရာဟောတာကိုအဲ့ဒါကိုသုတ်တန်တွေလို့သူပြောရတယ်တုတ်တာဆိုတာခြိပင်လို့အဓိပ္ပာယ်ရတာပေါ့နော်တုတ်တာခြိပင်အဲ့ခြိပင်ဆိုတာဟိုခြိပင်ကိုမြည်ကျိုးလုပ်ရတယ်ဟိုဟိုတော်တဲ့ဒီမှာတစ်လုံးတွေပါတွေကိုလှတိုက်ကြမယ်ဆိုရင်လှ့ကိုအဲတိုက်ဖို့ရံအတွက်လှ့လှ့သွားဖို့ရံအတွက်ပထမမြင်းရိုက်ရတယ်ကျိုးတယ်မြင်းရိုက်ပြီးမှအဲ့မြင်းချောင်းအတိုင်းလှ့တိုက်တယ်သူကတိုက်ကြရတာဟိုအဲ့လိုမျိုးလို့သူတို့ဆိုတော့အဲ့လွှတ်တိုက်တာဟိုကောက်ကောက်ဒီကောက်ကောက်မလွဲတော့ဘောသူမြင်းချောင်းတိုင်တိုက်တာဆိုတော့အခုလည်းပဲအရိယသစ္စာတရားကိုကျင့်ကြကြံကြအားထုတ်ကြမယ်လို့ဆိုလို့ရှိရင်လွဲတာချော်တာမဖြစ်အောင်တရားနေပြီးတော့စီကံကလနာတွေသုတ်တာဖြစ်နေပြီးချပေးခဲ့တာရှိတယ်ဒီလိုတော့ဒီလိုတော့မလွဲနိုင်အောင်ပဲ့ပေးခဲ့တယ်ဟာပေါ့ဗျာဒါကြောင့်မလို့အဲ့ဒါကိုဘုရားဟောထားတဲ့သုတ်တာနေလို့သူပြောအောင်အဲ့ဒီအရိယစီကိုသွားတဲ့အရိယာလံကြောင်းနဲ့မလွဲဖျောက်မလွဲဖျောက်ဟောပြောခဲ့တဲ့သုတ်တန်တွေပဲပါနတ်ဆိုတာကြောင့်တခုမှမပါဘူးကျွတ်လူတွေဘယ်လိုသိနေတယ်မသိပါဘူးဒီနတ်ကိုတခါလဲမြမဆိုတာလည်းပဲတခုမှမပါဘူးလို့ပြောကြတယ်ဆိုလိုတော့မြမပြည်မှာနေကြထိုင်ကြရတာဒီအကြောင်းတခုမှမပါပါဘူးအဲဒါပေမဲ့ကျွတ်တို့ဒီမှာနတ်တို့မြမတို့ဆိုတာတော့မိုးမွန်နေတာပဲဗျာအမလေးဟိုတဲ့တို့ပြပြောတယ်အခုတန်ခါမနိုင်ကဖွဲ့ရဥက္ကဋ္ဌလုပ်နေတဲ့မဟာနိုင်ကဆရာတော်ကျုပ်ပေါ့ဗျာနော်ဥက္ကမာယပေါ့ပမောဆရာတော်ခေါ်တာပေါ့ဗျာမန္တရေအာသူပဋ္ဌာန်းရွက်လိုက်တာတခါတော့မွေးပြီးတော့လာနေတဲ့ခါကျတော့အတတ်တွေနတ်တွေလာပြီလို့ဆိုတာသူသိတယ်အရှင်နာမင်းတို့ဒီလိုကြီးတော့ဘယ်တော့မှပြကြနေပေါ့နော်အနတ်လောက်ကလေးတော့လုံနေတယ်ပေါ့ကျွန်ုပ်ကကိုယ်တိုင်တွေ့နေတာဗျာသိအောင်ပြကြပါနဲ့အဲသူကပြောတယ်နတ်တွေကိုသူလိုတာတွေ့တဲ့အကြောင်းကိုသူကပြောတာပေါ့ဗျာ။အဲ့ဒါကဘုက္ခအုပ်ကလည်းပြောတာဒါဒီကို။နောက်ဟိုတဲ့ဆရာတော်ကြီးလည်းပြောသေးတယ်။တောင်တန်းသာသနာပြုဆရာတော်ကြီး။ဥဒ္ဓမသာရ။သူကတောင်တန်းသာသနာပြုတော့လုပ်ပါရဲ့။လုပ်ဝင်မလို့လေသူကဘုက္ခအုပ်ကလည်းလုပ်ပုံရတယ်ဗျာ။ဘုက္ခအုပ်ကလည်းလုပ်တယ်ဆိုတာတောင်တန်းသာသနာပြုကိုသူကထောက်ပံ့ရတာပေါ့ဗျာ။အဲ့ဒီထောက်ပံ့တဲ့အခါမှာအဲ့ထောက်ပံ့ချက်တွေကိုသူကြီးသုံးပြတာတော့ပါလို့ဆိုတာလုပ်တယ်လို့သိရတယ်ဗျာ။ကျုပ်ကမဟိုရင်းနဲ့ထီလက်တိုက်တဲ့ဇလင်းချောင်းခုံကြီးကသူနဲ့အတူတူတွဲပြီးသာသနာပြုရဲ့။အဲ့ဒီခုံကြီးကပြောတယ်ဩဒမသာရဆိုဟာဒီခုံကြီးကပြောသမနဲ့လက်ခစုပ်ပဲ့နေခုံကြီးလေဟာသူဒီလိုပြောတာဗျာ။အဲအဲ့လိုနဲ့နောက်ဆုံးမိတော့အဲ့ဒီဩဒမသာရဆိုတာသူကပြောမစရတော့ဗရသီကကြားတယ်အမှုတော်မှချင်းမတယောက်နဲ့သူတို့ဖြစ်တယ်ဆိုပြီးတော့သူမပေါင်းကြတော့ဘူးတောင်တသာသနာခုံကြီးလေ။မပေါင်းကြတော့သာသနာပြုဖွဲ့ကနေသူထုတ်ရတော့တော့ထုတ်ပြကြတော့သာသနာ့ယူခွဲထုတ်ပြတော့သာသနာရေးဌာနအဲ့တော့ညွန်ကြိုင်းမှုချုပ်လုပ်နေတဲ့ဥလှမောင်ပေါ့ဟိုဒေါ်လိုင်းကောင်စီဦးနေဝင်းလက်ထက်အဲ့ဒီသူကဘယ်လိုပြောတယ်ဆိုတော့အေးတဲ့သာသနာ့ယူခွဲကနေထုတ်ခါရင်တော့ဒီသူကတော့ရရရတော့မရှိဘူးပေါ့ဒီလိုပြောတယ်ကသူကဘာဖြစ်လို့လို့ဆိုရင်တော့လူတွေရဲ့အညံ့ဆုံးမိခိုရာကတတ်ပဲกว่าလေစစ်တပ်ပဲစစ်တပ်ကတော့ထုတ်ခါရပြီလို့ဆိုရင်ဒီသူကဘာမှကိုအသုံးမကျတဲ့လူပဲအခုလည်းပဲတောင်တန်းသာသနာပြုတယ်ဆိုတာဒီပြေးမှာတိတ်ဘုန်းကြီးဖြစ်နေနေရာမရှိလို့မလို့သူတောင်တန်းသွားသာသနာပြုရတယ်ညံဆုံးဘုန်းကြီးกว่าလဲအဲ့ဒါတောင်ထုတ်ခါရတယ်ဆိုတော့ဒီဘုန်းကြီးကတော့လည်းနေရာမရှိတော့ဘူးပေါ့ဗျာကဲအဲ့လိုများတောင်ပြောနေဗျာထုတ်ခါရတယ်ဘုန်းကြီးထုတ်ခါရတော့သူလည်းပြန်လည်းမလာဘူးညာညမပြေဘူးပြန်မလာဘူးသူကသူကမှကုတ်နေကုတ်နေတဲ့အခါကျတော့တယောက်တည်းနေရတာပေါ့လူဆိုတာတယောက်တည်းနေလို့ရှင်တော့မမှန်ကန်လေးနေနိုင်ပါဗျာမမှန်ကန်လေးမနေလို့တော့လုတောင်လုလို့ရှင်ဟိုမြင်ဒီမြင်เนี่ยလည်းမြင်တာဗျာ။ तू อ่ะပိဋိတ်တွေရွတ်နေတာဆိုเว้ย။ပိဋိတ်တွေရွတ်နေနတ်တွေပြန်လာလိုက်တာလေလေတခါလေ။ तू တရားထဲမှာထည့်ခေါ်တာဗျာ။အဲ့ဒါလေခင်ဗျားတို့လည်းပဲတယောက်ထဲနေပြီးမယုံရင်ရွတ်ကြည့်အဲ့လိုပဲလာမှာဗျာဒီလား။တကယ်နတ်တော့မဟုတ်ဘူး။ဘယ်လိုဒုက္ခတွေရောက်မြင်တာလားအဲ့ဒါလေ။
အဲအဲ့လိုမျိုးတွေတကယ်တော့သူတို့စိတ်ထဲထင်တာတွေမြင်တာပေါ့ဗျာထင်တာတွေမြင်တဲ့အခါကျအယောင်ဝါရီနဲ့ဘာရီနဲ့တောက်ပပြီးကြလားစာရဲပေတွေကမင်္ဂလာတုတ်တို့ဘာတို့မှာအဘိကန္တယရတ္တိယအဘိကန္တဝန္တာနဲ့ပေါ့ဗျာတော့တခါတဲ့ចောင်းကြီးတစ်ခုလုံးကိုလင်းထိန်သွားအောင်နိုင်ကြီးကလာလိုက်တာလို့သူတို့ပြောတာဘူးဗျာမဟုတ်ကဟုတ်ကတရားပြောတာတော့အမွန်းတကယ်ဘုရားဟောတာမဟုတ်ဘူးအဲအဲ့လိုမျိုးလို့ဆိုတော့ဒီ net ဆိုတာကိုကျုပ်တို့သိနေကြရတာတည်းကပါပါတယ်အလွန်ပဲမောစရာပစ္စည်းလို့လို့ဖြစ်တယ်အဲ့တော့တနေရာမှာပါဠိတော်လေးတစ်ခုတွေ့တယ်ပုထဘာရသုတ်တာပါပဲပုထဘာရပရပိုက်เจ้าကိုဘုရားသွားပြီးတော့လဲတာပေါ့နော်လဲတဲ့အခါကျတော့ပုထဘာရပရပိုက်ဆိုပရပိုက်တွေလေ900လောက်ရှိတာပြောတာပရပိုက်ဆိုတာခုခေတ်ပြောရင်တော့ဒိဋ္ဌိတွေပေါ့အဲ့ဒီဒိဋ္ဌိတွေက900လောက်ရှိတာဆိုတော့အကြီးကြီးဖြစ်တဲ့သူကပုထပါဒတဲ့သူနာမည်อ่ะအဲ့ဒီပုထပါဒကဗုဒ္ဓကြွလာတာကိုမြင်တဲ့အခါကျတော့ဟေးတပည့်တို့မင်းတို့တိတ်တိတ်နေပြီကြာဗုဒ္ဓကသူ့တပည့်တွေလည်းတိတ်တိတ်နေတာကိုကြိုက်တယ်သူလည်းပဲတိတ်တိတ်နေတယ်အဲ့တော့စကားတွေပါလေခွာလောက်ခွာလောက်နေမပြောကြနဲ့ပေါ့အဲ့တော့အဲ့လိုလေးနဲ့တိတ်သွားကြတဲ့အခါမှာဗုဒ္ဓပါဒကနေခီဥ်ကျူဆိုတာပေါ့အရှင်ကောဓမာကျွန်တော်တို့ဒီကိုမကြွလာတာတော်ကြသွားပြီအဲ့တော့လည်းပဲဆက်ကြွပါတော့ပေါ့အဲ့အဲ့လိုမျိုးကြီးပြောပြပြီးတော့ဘုရားဟိုသူပြဿနာတရားမေးတယ်ခုနကပြောတဲ့ပြဿနာပဲအရှင်ဘုရားတရားဝါးတွေပေးပြီးတော့ဖြစ်တယ်လို့ဆိုတာမျိုးဗျာအရှင်ဘုရားယူသလားလို့ဆိုတော့အာဘုထဘာသာငါမပြောဘူးတဲ့ဒီစကားကငါမပြောဘူးတဲ့မဖြစ်ဘူးလားလို့ပြောတော့လည်းငါမပြောဘူးတဲ့အချက်၁၀ချက်မေးတာအဲ့၁၀ချက်လုံးကို तू မပြောဘူးကြီးတယ်လက်စွာဘုရားပြောတာအဲ့ဒါပြောတာကိုပုထပါဒပဲလို့ဆိုရင်တော့ဟာအရှင်ဘုရားပြောလိုက်တာရှင်းနေတာပဲပေါ့ဒီလိုဖြင့်မောင်းနေတဲ့အခန်းထဲမှာမီးထွန်းပြလိုက်တယ်လို့ကိုဒီလိုလင်းသွားတယ်အဲဒီလိုမျက်စိလဲနေတဲ့လူတယောက်ကိုဒီသွားမှာလို့ဆိုတော့လမ်းပြလိုက်တယ်လို့ကိုပဲဒီလိုလင်းသွားတယ်ဆိုက်ရှိတဲ့သူကဂုံယူစကားတွေပြောတာပေါ့ဗျာပြောတဲ့အခါကျတော့အဲ့ဒီပုထပါဒရဲ့တပည့်ပရပိုက်တွေကဘာပြောလဲဆိုတော့ဟာအရှင်ဘုရားပါလားပေါ့ဘုရားအရှင် तू မပြောဘူးကြီးတယ်ပြောတာတွေဆေခါပြောတယ်ဘုရား तू မပြောဘူးလို့ပြောတာတွေအတွက်အရှင်ကဘယ်လိုလင်းသွားတာတုန်းလဲဒီလိုမေးရတကယ်တော့ तू ကညာရှိရော तू မပြောဘူးလို့ပြောတာတွေကိုကဒါတွေကဟုတ်တာတွေပဲလို့ဘုရားပါလားတော့နားလည်သွားပြီမယ်သူတို့ပဲတွေကနားမလဲတော့သူတို့ဆရာကြီးကိုသူတို့ပြန်ခဲ့ရင်အရှင်ကလည်းအနစ်တရားမရှိလိုက်တာပေါ့ဘုရားဘာမပြောဘူးပဲနဲ့မပြောဘူးလို့ပြောရတာနဲ့ရှင်ဘုရားမပြောဘူးလို့ဆိုတာဟာတွေကိုပဲလင်းနေတယ်ဆိုတော့ဘယ်လိုလုပ်မတော်လဲဆိုတော့ကြာ။ဘုရားကိုပုထပါဒါရှောက်တယ်။အရှင်ဘုရားတဲ့ဒီလိုတပည့်တွေတဲ့သူတို့ညာမလင်းကြဘူးဘုရားတဲ့။သူတို့လည်းပဲလင်းအောင်နည်းနည်းပြောပါဦး။ဘုရားကိုအကူညီတောင်းတယ်။အဲ့တော့ဘုရားကနေဆိုသူတို့တပည့်တွေကိုဒီပရပိုက်ရဲ့တပည့်တွေကိုမေးတယ်။ပရပိုက်တို့ကတော့မင်းတို့ကဘာကျင့်ကြတာတို့။အဲ့ဒါလို့မေးရတယ်ဘုရား။မေးတဲ့အခါဒီလိုနှက်ပြောင်ကျင့်တာ။ပရပိုက်တွေကအဲ့လိုပြန်ပြောတော့ဟာမင်းတို့ကနတ်မြင်ဘူးလို့လားလို့ဟာဘယ်မြင်ဘူးပါတော့ဗျာနတ်ကောဘာဖြစ်လို့မင်းတို့ကနတ်ဖြစ်ချင်တာဟာနတ်ကချမ်းသာတယ်ဗျာဘယ်လောက်ချမ်းသာတယ်လဲလို့မေးတဲ့အခါမှာဆိုဒီနေ့ကျုပ်တို့ဟိုဟိုတော့ခရစ်ယာန်တို့မွတ်စလင်တို့ရဲ့ကောင်းကင်ဘုံလောက်ချမ်းသာတယ်ဗျာဟောဆိုမွတ်စလင်ရဲ့ကောင်းကင်ဘုံဂျန်နတ်ဆိုလို့ရှိရင်ရောက်သွားရင်အဲ့ဒီရောက်သွားတဲ့သူကသူရောက်နေတဲ့အသက်ကနေပြီးတော့မကြီးတော့ဘူးတဲ့ဗျာမဟုတ်တော့ဘူးလို့ဆိုတာပေါ့တော့အနာရောဂါလည်းမဖြစ်တော့ဘူးလေဗျာအနာရောဂါမဖြစ်တာတင်လည်းမကတည်လည်းမတည်တော့ဘူးလေဗျာအဲနတ်တရားအိုလည်းမဟုတ်တော့ဘူးနာလည်းမနာတော့ဘူးတည်လုံးတည်လည်းမတည်တော့ဘူး ਨੇ အဲပရောဟိတပုထပါဒရဲ့တပည့်ပရပိုက်တရားဖျားဟုတ်အဲ့ဒီလိုပြောတယ်ဗျာသူတို့သိချမ်းသာတယ်တဲ့အဲဒါကြောင့်မလို့ဒီလိုတော့နတ်ဖြစ်ချင်တာလို့ပြောတာမင်းတို့အဲ့နတ်ကိုမြင်ဘူးလို့လားလို့ပြောတယ်မြင်ဘူးပါတော့ဗျာသူတို့ဆိုရင်အဲ့နတ်တရားနေပြီးတော့မင်းတို့ကြင်ညာဟေးငါတို့ဖြင့်ငါတို့ရဲ့အခုနတ်ပြည်မှာအိုလည်းမဟုတ်တော့ဘူးနားလည်းမနာတော့ဘူးတေးလည်းမတေးတော့ဘူးဆိုတာမျိုးကိုမင်းတို့ပြောလာပြောတာကိုမင်းတို့ကြားဘူးလို့လားလို့ဆိုတာအာကြားလဲဘယ်ကြားဘူးမှာတော့ဘုရားပေါ့အင်းမင်းတို့ကမြင်လဲမြင်ဘူးကြားလဲမကြားဘူးပဲနဲ့မင်းတို့ရှောက်လုံနေတာဆိုတော့ရှေးခါလူတယောက်လို့ဖြစ်မှာပေါ့ရှေးတခါရှေးခါလူတယောက်ကဘယ်လိုဖြစ်တော့ဆိုတော့အမျိုးသမီးတယောက်ကိုသူရကျင်တယ်အဲ့ဒါကိုမရတဲ့အတွက်အိယာမထတော့ပဲနဲ့သူစကားမပြောပဲနဲ့နေနေတယ်ပေါ့အ
အဲ့လိုဆိုတော့ကျန်တဲ့ငယ်ချင်းတွေကမေးကြတယ်မင်းလိုချင်တဲ့အမျိုးသမီးကဘသူသမီးတော့မသိဘူးလေမင်းလိုချင်တဲ့အမျိုးသမီးကဘာမျိုးနွယ်ရဲ့အမျိုးသမီးတော့အဲ့လိုလည်းမသိဘူးလေမင်းလိုချင်တဲ့အမျိုးသမီးကအရမြင့်မြင့်လားနှင်းနှင်းလားပေါ့ဗျာအသာဖြူဖြူလားမဲမဲညိုညိုလားပေါ့ तू ဘာမှမပြောတာဟောမင်းကမင်းအမျိုးသမီးကိုလိုချင်နေတာပြောနေတာမင်းလိုချင်တဲ့အမျိုးသမီးကဘာလို့လဲမသိဘူးလို့ဆိုတော့မင်းယူရယ်မင်းလည်းသိတာလည်းမဟုတ်ဘူးနဲ့မသိတာဟာကြီးလိုချင်နေတာပဲနဲ့အဲအဲ့ဒီလိုမျိုးများတော့ဒါပြောခဲ့ရတယ်ပေါ့ဗျာဆိုတော့နတ်နဲ့ဆက်လင်းလို့ဖခင်ပြောတာပေါ့နော်ညီသမောင်မင်းတို့မသိလဲမသိပဲရှောက်လုံနေတာဆိုတော့အခုလည်းကျွတ်တို့လူပြေကျွတ်တို့လူတွေတော့နတ်နဲ့ဆက်လင်းလို့နတ်ပြေရောက်ချင်တယ်ဆိုတော့ပြောနေကြတယ်ဒီလည်းမသိပဲပြောနေတာဒါပေမဲ့ပြောတဲ့ကြားနဲ့တော့မှန်းတော့ကြည်ထားတာပေါ့ဗျာမှန်းကြည်ထားတော့ဗမာပြည်ကလူတွေရဲ့နတ်ယုတ်ပကြီဆွဲပြီးတော့ရေးရင်ရေးကြည့်။ဟိုတရုတ်ပြည်ကနတ်ယုတ်ပကြီဆွဲပြီးတော့ရေးပြတာကြည့်ချင်းကြည့်။ဂျပန်ပြည်ကနတ်ယုတ်ပကြီဆွဲပြီးတော့ရေးပြတာကြည့်ရင်ကြည့်။တယောက်နဲ့တယောက်တူးဖို့မတူကြအောင်။အမေတရုတ်နတ်ယုတ်ကလေးတွေကမှဟုတ်တုတ်ရှိသေးတယ်ကြာ။သူတို့ကလူလိုပါပဲ။လူလိုပဲမလို့ပျော့ပျော့ပြောင်းပြောင်းကလေးနဲ့ကောင်းကင်မှာပြန်နေတဲ့ပုံကလေးပေါ့ဗျာ။ကျို့လို့ပြန်နတ်ပြည်နတ်ယုတ်ကအဲ့ဒါလိုမဟုတ်ဘူး။အဲ့လိုပဲဂျပန်ပြည်နဲ့ရုပ်လည်းဒီလိုမဟုတ်ဘူးကလပ်ပြည်နဲ့ရုပ်လည်းနတ်သမီးတွေလည်းဒီလိုမဟုတ်ဘူးဗျသူတို့ကတော့စိတ်မနဲ့ရှောက်လို့နေကြတာဘသူနဲ့ဘသူမှမြင်ဘူးတာမဟုတ်ဘူးကိုယ်စိတ်ကူးရင်လည်းအကောင်းဆုံးလို့ထင်ရတဲ့ပုံတရားကိုသူတို့ဟာသူတို့ဆွဲကြတာပဲဂျပန်ပြည်မှာလက်သမားဆရာကြီးတခါလေဘုန်းကြီးကျောင်းရဲ့ report เนาะဘုဟုတစ်ခုလောက်ရတဲ့အခါမှာငကားပါရမှာဆိုတာလေသူကသူကငကားကိုမြင်ဘူးတဲ့အခါကျဘယ်လိုထူရမလဲမသိဘူးဖြစ်နေတဲ့အခါကျဘုန်းကြီးကတော့ရှောက်ကိုကြီးဒီတော့ငကားရုပ်ထူရမယ်ဆိုငကားလည်းဒီတော့မြင်ဦးတာမဟုတ်ဘယ်နဲ့လောက်ပါမှာတော့လို့ပြောတယ်။ငါလည်းပဲမြင်ဦးကတော့ကွာမင်းမြင်တယ်လို့သာလှုပ်လိုက်လို့ပြောတယ်ဘုညာ။အဲ့လိုလေဘုဘူးဆရာကြီးကတော့ "तू စိတ်ထင်တယ်လို့လှုပ်မှာပေါ့"။အဲ့လိုဆိုတော့လေတခြားကြောင်းကငကားနဲ့တော့ "तू ချင်းမတူမှာပေါ့"။တခြားတိုင်းပြည်ကငကားနဲ့ဆိုလေ "तू ချင်းမတူမှာပေါ့"။ "तू စိတ်ကူးတယ်မှာ तू မြင်တယ်လို့ငကားကိုလှုပ်ရတာပေါ့"။အမီးကအမီးနဲ့ဆွေလိုက်အမီးနဲ့ပေါ့။ခြေတော်ကြီးတွေပါတယ်ဆိုခြေတော်ကြီးတွေနဲ့အမောက်ကြီးတွေပါတယ်ဆိုအမောက်ကြီးတွေနဲ့ "तू ထင်တယ်လို့လှုပ်တာပေါ့"ဗျာ။လူတွေအဲ့လိုပဲဗျတခါတည်းအထင်းနေတဲ့ချောက်လုံနေတာအနတ်ပြည်လို့ဗြမပြည်လို့ဆိုပဲဗြမာတွေလို့ဆိုတာနားကတကယ်ကောင်းတဲ့ပုံမရှိဘူးလို့ပြောဟောလို့လို့ဆိုတော့သူတို့ကပြောမစင်တော့သူတို့အကြိုက်နောက်ကိုလိုက်ပြီးတော့နေနေတာပြောမစင်တော့နတ်သမီးလိုက်ပိုးနေတာပေါ့ဗျာစောင်းတီးပြီးတော့အခုခင်မတော့ခရင်မပင်ဂျိုထိုးပြီးတော့ပင်ဂျိုတီးပြီးတော့တရောထိုးပြီးတော့ဒါမှမဟုတ်လဲခရင်မမက်ဒလင်တီးပြီးတော့ပိုးပန်းနေကြတာမျိုးလို့သူတို့လည်းအစားပြည့်အတော့ပြည့်တခါတည်းအဲ့လိုပိုးပန်းနေနေတခါတခါစားချိန်လောသွားသေရောဆိုရဲအိညာတယ်အဲ့ဒီနတ်ကအဲ့တော့ပြောနေတော့အဟုတ်ကိုမဟုတ်ပါဘူးလို့ဒီလိုပြောရမှာပါဗျာအဲ့တော့မြမာပြောကြအောင်ဆိုမြမာဆိုရင်လည်းကျွတ်တော့အဟုတ်ကြီးတင်တာဗျာအဟုတ်ကြီးတင်ပေမဲ့အဲ့ဒီမြမာဆိုတဲ့သူတွေကလည်းပဲယူပမြမာလို့ဆိုတဲ့မြမာအမျိုးသားနှစ်မျိုးရှိတယ်ယူပမြမာရဲ့အာပြောအာယူပမြမာရဲ့ယူပမြမာဆိုတာကသူကနှာခေါင်းကမွေးတယ်လို့နာနေလို့သူမသိဘူးတဲ့ရှာလည်းပဲချူတယ်လို့ငန်တယ်လို့ဆိုရရတာမသိဘူးတဲ့ဒီကိုယ်ကာယကလည်းပဲကြမ်းတယ်လို့နှုတယ်လို့ဆိုရဟာတွေကို तू မသိဘူးတဲ့ဒါလို့ဆိုရင်ကျုပ်တို့ကြမ်းတယ်လို့နှုတယ်လို့ဆိုတာမသိဘူးလို့ဆိုရင်ထုံနာကျင်တာရနေတာလို့ဒါလို့ပြောရမှာဗျမွေးတဲ့နန်တယ်လည်းမသိဘူးချူတဲ့ငန်တယ်လည်းမသိဘူးလို့ဆိုရင်တော့ဒါဒီလူကလူပြက်ပဲလူဆိုလို့ရှိရင်တော်တော်အသုံးမကျတဲ့လူပဲပေါ့နှာခေါင်းလည်းပဲဘာမှအသုံးချလို့မရဘူးရှာလည်းအသုံးချလို့မရဘူးဒီကိုယ်ကာယလည်းအသုံးချလို့မရဘူးလို့ဆိုရင်ဒီလူဘာမှသုံးကြတဲ့လူပဲဗျကြည်မြမဒါအနေဒါစားပြမဒီတဲ့မြင်းတဲ့ပြမကြမျက်စိလဲသူမမြင်ဘူးတဲ့ဗျနားလည်းမကြဘူးတဲ့အုံနောက်ကလည်းဘာမှမတွေးတတ်ဘူးတဲ့ဗျဘယ်လိုဆိုရင်မျက်စိနားနာရှာကိုအုံနောက်ဒီ၆ခုလုံးတကားတွေအကုန်လုံးပိတ်သွားတယ်လို့ဆိုလို့ရှိရင်ဘာမှလုံးမဖြစ်တဲ့သူလို့ဒီလိုပြောရမှာပေါ့ဗျာတက်ရှိလို့ပြောဖို့တော့အတော်ခဲရင်တဲ့အရာလို့ပြောရမှာပေါ့ဒါမြမအကောင်းစားရတယ်ဘာကောင်းလို့လဲဘာမှမအုံနောက်မရှိဘူးလို့ဆိုရင်အုံနောက်အလုံးမလုံးတတ်ဘူးဆိုရင်မှားတာဘယ်လိုလုပ်ပြီးမှာလဲမှန်တာလည်းဘယ်လိုလုပ်ပြီးမှာကြာရသူလုံတော့ပဲလုံချင်ရလုံတော့လုံချင်ရလုံလို့ရှိရင်နောက်ဆုံးပဲကြတော့အပေကိုလည်းပဲဇောက်ထူးကြတာဖြစ်တာဒါကြောင့်လည်းပြောကြတာပေါ့မြမပြေတဝင်းဝင်းဝယ်စခြင်းတရှုပ်ရှုပ်လို့ပါလို့ခါရဲအဲအဲ့ဒီတကားရှိခဲ့တာဗျာသူတို့ကောင်းကောင်းဆိုးမှမသိဘူးတို့တို့ဘုရားအဲ့ဒါကြောင့်လို့မြမလမ်းကြောင်းလည်းပဲအသွားမခိုင်ဘူးဒေဝလမ်းကြောင်းလည်းအသွားမခိုင်ဘူးအပါရလမ်းကြောင်းကိုအရှောင်ခိုင်းတာတဲ့မကဘူးအဲ့ဒီလမ်းတွေကိုလည်းအရှောင်ခိုင်းနေကြဒီဝါလမ်းကြောင်းလည်းအရှောင်ခိုင်းနေ
ယူပပြမလမ်းကြောင်းလေရှောင်ခိုင်းနေအဲ့ယူပပြမလမ်းကြောင်းလေရှောင်ခိုင်းနေလမ်းကြောင်းဆိုတဲ့စကားမက်လို့ဆိုတဲ့စကားပါဗျမက်ကတွေပါအပါယမက်ကဒေဝမက်ကယူပပြမမက်ကအာယူပပြမမက်ကလမ်းကြောင်း၄ချောင်းရှိရဲ့အဲ့ဒီ၄ချောင်းကိုဒါဒုက္ခရောက်တဲ့လမ်းကြောင်းနေဆိုတော့ကျွတ်တို့ရှောင်ခိုင်းနေဗျကျွတ်တို့ဘုရားဘာသာကြီးငကန်တလုံးမှမတိတဲ့ခါကျတော့အပါယလမ်းကြောင်းတစ်ခုတည်းပဲကျွတ်တို့ရှောင်စရာလို့မှတ်နေကြတယ်ဗျဒီဝလန်းကြောင်းကိုကျွတ်တို့ကရှောင်စရာတီလာလို့တီလာရှိတော့ရှိတယ်လို့တော့မသိဘူးယူပပြမလမ်းကြောင်းရှောင်စရာလို့လည်းမသိဘူးအာယူပပြမလမ်းကြောင်းရှောင်စရာလို့လည်းမသိဘူးဗျတကယ်ပွားစရာကအရိယပြမအရိယမက်ကအရိယလမ်းကြောင်းတစ်ခုပဲကျွတ်တို့ပွားရမှာဗျအဲ့ဒါကိုပဲဟောခဲ့တာဗျကျွတ်တို့ဖျားနေပြီးတော့အရိယလမ်းကြောင်းဖြစ်တဲ့အရိယမက်၈ပါးကိုသာဟောခဲ့တာအဲကာမလမ်းကြောင်းဒေဝလမ်းကြောင်းဖြစ်တဲ့ဟာလည်းပဲအဲ့လမ်းကြောင်းကလည်းပဲအချက်ရှိချက်ရှိတာပဲအပါယလမ်းကြောင်းကလည်းပဲအချက်ရှိချက်ရှိတာပဲဒိဋ္ဌိသင်္ကပ္ပဝါစာကမ္မန္တအာဇီဝဝါယာမတတိအဲဝိရိယတတိတမာတိပေါ့ဒီချက်ရှိချက်ရှိတာပဲဗျအဲမြမလမ်းကြောင်းမှာလည်းအချက်ရှိချက်ရှိတာပဲအရိယလမ်းကြောင်းမှာဒီအင်္ဂါချက်ရှိချက်ရှိတာမဟုတ်ဘူးဗျအရိယမက်မှာမှာအင်္ဂါရှိချက်ရှိတာမဟုတ်ဘူးအဲဒေဝမက်မှာလည်းပဲအင်္ဂါရှိချက်ရှိတာပဲမြမမက်မှာလည်းအင်္ဂါရှိချက်ရှိတာပဲအပါယမက်မှာလည်းအင်္ဂါရှိချက်ရှိတာပဲလို့ဆိုတော့မဲအင်္ဂါရှိချက်ရှိပြီလို့ဆိုရင်တော့ဒါအရိယမက်ပေါ့ဆိုပြီးကြလားပြောမစင်တော့မကွဲမပြားနဲ့အကုန်လုံးလုံးပြီးတော့ရိုက်နေကြတဲ့ခါကျတော့ဘယ်မှမရောက်ဘူးလမ်းကိုမသိဘူးဘယ်သွားရဘယ်ရောက်တဲ့လမ်းကိုဆိုတာကိုမသိနေဘူးဗျအဲ့လိုမျိုးလို့ဖြစ်တဲ့အတွက်ဒါတို့ဘုရားဘာသာတွေသူမှမသိဘူးဟာလို့ကျုပ်ကတော့အဲ့ဒါတွေကိုအစုံပလုံသိသွားတဲ့ခါကျတော့အဲတို့ဘုရားဘာသာတွေသူသူမှမသိဘူးဟာလို့ဘသူမှမသိဘူးလို့ဆိုရတယ်ငါလည်းပါတယ်ဟာလို့ငါလည်းမသိဘူးဟာလို့ဟာငါလည်းမသိဘူးသူတို့လည်းမသိဘူးဆိုဘယ်နဲ့လုံလဲလို့ဆိုတို့သိအောင်ဘယ်နဲ့လုံလဲသိအောင်တော့မသိတဲ့လူတို့ဒီသွားသိဘူးနေလို့တော့လဲမသိတာပဲဖြစ်မှာမသိတာပဲရမှာသိတာမရဘူးဒါလို့ဆိုရင်ဟာငါဖျားစီသွားမှာဖြစ်မယ်ပြောမစင်တော့လေဒီဆရာတော်ကြီးကရှိရင်တော့လေဒီဆရာတော်ကြီးကရန်ကုန်ကတခါတည်းဥရွှေလေးဆိုတဲ့မွန်တတိယနေပြီးတော့ရွှေပိတ်တာပေါင်းများစွာအကုန်ကြခံပြီးတော့ပိဋကတ်တွေမြန်မာပြန်အမြန်မာပြန်တဲ့အခါကျတော့လေဒီဆရာတော်ကြီးစီကိုထောက်ခံလာတောင်းနေတယ်ကြလေဒီဆရာတော်ကြီးကစာမျက်နှာတစ်ဝက်လောက်ရှိတဲ့ထောက်ခံလာရေးတယ်မောင်ရွှေလေးကတဲ့ပိဋကတ်တွေကိုမြန်မာလိုလုပ်တယ်ဆိုတော့ကြံကောင်းစီရလုပ်တာတဲ့ဟာကြံကောင်းစီရလုပ်တာဆိုတာအပြစ်တင်တဲ့စကားကြကျုပ်တို့ချင်းအခုတော့ဥရွှေလေးကိုချီးကျူးတာကြံကောင်းစီရလုပ်တာတယ်ကြပိဋကတ်တွေမြန်မာပြန်ကိုယ်လည်းကြောက်ပြန်အဲ့လိုမျိုးလို့ပြောလို့ရှိရင်ကြံကောင်းစီရညာနာกว่าနဲ့ပြောမယ်လို့ထင်တယ်ဗျတကယ်တော့ကျိုးလည်းပဲတကယ်ကိုအကြံကောင်းအစီကောင်းကိုရပြီးတော့ကိုကျိုးကတော့ဆုံးဖြတ်လိုက်တာကငါဖျားစီသွားမှဖြစ်မယ်ဟောအဲ့လိုဆုံးဖြတ်လိုက်တာဗျငါဖျားစီသွားမှဖြစ်မယ်လို့ဆိုတဲ့ခါကျဟာဖျားစီသွားလို့မင်းဖျားသေးတာကြာလာပြီပဲနေပေါင်းကို2500လောက်တော့မကတော့ဘူးဘယ်လိုလုပ်သွားမှတုံးလို့ကိုပြန်မေးတဲ့ခါကျတော့အမေဖျားကြီးတက်ရှိတင်ရှားရှိနေလဲငါသွားရင်သူ့ဝါစားလို့မရပါဘူးလို့သူပြောတဲ့စကားနားထောင်ရုံနားထောင်ပါပါလို့အခု तू မရှိတော့ဘူးဆိုလဲ तू ရှိတော့ကပြောခဲ့တဲ့စကားတွေကိုအဆင်ဆင်ဆောင်ပြီးတကလားနောက်ပိုင်းမှတ်တမ်းမှတ်ရတင်ထားလို့စာရီပေရီရှိနေတာပဲလို့ဒါဆိုရင် तू စကားငါကြားမှာပေါ့လို့အဲ तू စကားကြားရတာတိတိကျကျနားထောင်ဖို့အတွက်သွားတာဟာဖျားစီသွားတာပဲလို့အဲ့ဒီလိုနဲ့ကျုပ်ကနေပြောဖျားစီသွားတော့အဲဖျားစီသွားတော့ဘာဖြစ်လို့ဆိုဘုရားကကိုတိတဲ့ဘုရားနဲ့တကယ်ဘုရားနဲ့မတူတော့ဘူးဖြစ်ကိုတိတဲ့ဘုရားကကိုကိုကိုမေကအစမတင်တန်တရားလာခဲ့တာလို့ကျုပ်တို့ပြောဘူးတယ်ကျုပ်တို့ရဲ့ဆရာသမားတွေကလည်းမင်းတို့အစမတင်တန်တရားလာခဲ့တာလို့ပြောတယ်အဲကျုပ်တို့ဆရာတွေဖြစ်တဲ့စာရီပေတွေကလည်းပဲတို့တွေဟာအစမတင်တန်တရားလာခဲ့တာလို့ပြောတယ်အဲ့ပြောတာတွေဟာဘသူစပြောတာတုံးလို့မသိကျုပ်တို့ကမသိပဲနဲ့ဘယ်လိုထင်တာလဲဆိုတော့ဘုရားစပြောတာတို့အစမတင်တန်တရားလာခဲ့တယ်လို့ဆိုတော့အသိမျိုးကိုတို့သိနေရတာဟာဘုရားပြောလို့သိတာလို့ကျုပ်ကသိနေတယ်အဲ့လိုသိနေတော့အခုဘုရားစီကိုသွားလိုက်လို့ဘုရားနာရောက်လို့ဘုရားပြောစကားကိုစီစီဆက်ဆက်နားထောင်ကြည့်တဲ့အခါကျတော့ဘုရားကတေးပြီးနောက်ဖြစ်တယ်ဆိုတဲ့စကား तू မပြောဘူးမဖြစ်ဘူးဆိုတဲ့စကား तू မပြောဘူးလို့ဆိုတော့ဟာပြတ်ကြရောတေးပြီးနောက်ဖြစ်တာကို तू မပြောရင်အရင်တော့တေးခဲ့လို့အခုဖြစ်တယ်ဆိုတာလည်းပဲပြောလို့မဟုတ် तू မပြောဘူးဖြစ်သွားပြီဒါလို့ဆိုရင်အစမတင်ကလာခဲ့တယ်ဆိုတဲ့စကားမျိုး तू မပြောဘူးပဲ
ူလက်ချောင်သွားတာပဲဟာလို့အခုသိရတဲ့ဖျားကလို့ကျွန်တော်တို့အေးဆေးနားထောင်ကြပါနော်အေးဆေးစိတ်ကူးကြပါဒါကြုတ်ဖြစ်နေတဲ့ဖြစ်ရဖြစ်ပြီမလို့လည်းပဲကျွန်တော်တို့အတူယူစရာဖြစ်ကောင်းဖြစ်မှာပါဆိုလိုတာကတော့ဖြင့်အကျုပ်တို့ကသေပြီးအစမတင်တန်တရားလာခဲ့တယ်လို့ဆိုတာကျုပ်တို့ယူနေတယ်ယူရှိတယ်ကျုပ်ဆိုရင်ဘလောက်ယူရှိတယ်လဲလို့ဆိုရင်ငင်းငင်းနောင်းနောင်းကြတဲ့အဲ့ဒီအကြောင်းအရာကိုသိခဲ့တာဗျာငင်းနောင်းနောင်းဆိုတာ10နှစ်12နှစ်ပေါ့ဗျာအဲ့ဒီတုန်းကတည်းကတန်တရားလာခဲ့တာလို့သိနေရတော့ကျုပ်ဆိုရင်အဲ့ဒီအတိအာကျုပ်ကိုလေးနဲ့မှုအတော်ပေးတယ်လို့ပြောအောင်ပေါ့လေးနဲ့မှုအတော်ပေးတယ်ဆိုတာကျုပ်ဘာမှသိလေးနဲ့တတ်တယ်သူမဟုတ်ဘူးကျုပ်ကိုကျုပ်လည်းပြောအောင်ကျုပ်ကိုလူလေးလေးနဲ့နဲ့ကြီးလူလို့မမှတ်ပေးပါဘူးဘောဓိဘောဆာလူလည်းကောင်ကျုပ်ပါပါဘာဖြစ်လို့ဘောဓိဘောဆာလူလို့ပြောအောင်လဲလို့ဆိုရင်နတ်ပြည့်ရှိတယ်လို့ဆိုတာကျုပ်တော်တော်ကိုသိပါတယ်တစ်ချက်မှနတ်ဖြစ်ခြင်းသိမပေါက်ဘူးလားငရဲပြည့်ရှိတယ်လို့ဆိုတာကျုပ်သိပါတယ်။တကယ်မှငရဲကြမှာမကြောက်ဘူးလား။အဲ့လောက်ဒီကျုပ်ဒီကျုပ်ဆိုရင် body boss လူပဲလို့ပြောမှာနော်။အဲ့ဒီ body boss လူကလေးနဲ့သွားတာလား။အသက်မတင်တန်တရားကနေငရုလာခဲ့တယ်လို့ဆိုတာလေးနဲ့တော့ဘယ်လိုလေးနဲ့တုံးလို့ဆိုရခါကြ။အဲ့ဒီတန်တရားကသာလာခဲ့တာ။ဘဝတရားလည်းမကောက်ဘူး၊တထောင်လည်းမကောက်ဘူး၊တသောင်းတသိတသန်းဒဂရီအပြင်ကြီးအပြင်ချာမကအသာတောင်းမခြင်းဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီလိုသာငါတို့ဘဝတွေကျင်လဲလာခဲ့တာပူကြီးတော့တခါမှဖြစ်ဘူးမဟုတ်ဘူးမရှိဘူးဟာလေအကျုပ်ကတော့မြင်တာပေါ့ဗျာငါတို့ကပါဠိပါမွားပဲပါဠိပါချက်ပဲပူကြီးတော့တခါမှဖြစ်ဘူးမှမဟုတ်ဘူးဖရားတောင်သူဖရားပြစ်တဲ့အချိန်ထိပူကြီးဖြစ်ကလေးကအနေပါလောက်ပဲဖြစ်ဘူးတယ်လို့သိရတယ်ပေါ့အဲ့ဒီသိရရာကနေပြီးရှောက်ချင်းသားတာသူပူကြီးတခါမှဖြစ်ဘူးလို့ပြောတယ်အဲ့လိုဆိုတော့လို့တန်တရားထဲမှာကျင်လေကြတဲ့အခါမှာဘုန်းကြီးပေါင်တခါတော့ရောက်ဘူးလေလို့ဆိုတာတော့လောက်ကိုကောင်းတယ်။ဒါလေးနဲ့သွားပြီပေါ့နော်။ဘယ်လိုဆိုရင်ငါအခုကြီးရင်တော့ခေါရီဘဝကတော့ခဏပဲမကြဘူးဒီကွာဒေမာပဲပေါ့နော်။ခေါရီဘဝကတော့ဘုန်းကြီးပေါင်ကိုပေးလိုက်တယ်။ဒါကျုပ်ဆိုရင်မလေးနဲ့တတ်တဲ့လူတယောက်ကတောင်မှအဲ့လိုမျိုးလို့ဆုံးဖြတ်မိတယ်ဘယ်လိုပြောကြသလဲ။တန်တရားရဲ့ယုံကြည်မှုကလေးနဲ့လာတယ်လို့မဟုတ်ပါနဲ့ကဲကြည့်တယ်ကျုပ်ကိုကျုပ်ကိုဒီအမြင်နဲ့ကိုထိုးထည့်လိုက်ပြီဒါဘုန်းကြီးလုပ်ဘုန်းကြီးကိုလုပ်တော့ကြောင့်ဘုန်းကြီးကိုလုပ်သေတိဘုန်းကြီးဘွားမကျုပ်ခဲနဲ့ဆိုတော့ဘုန်းကြီးလုပ်အဲအဲ့လိုမျိုးလို့ကျုပ်ဆိုရင်အလေးနဲ့လုပ်ခဲ့ပြီတော့အဲ့တော့ပြောမယ်ဆိုရင်မလေးနဲ့တတ်တဲ့တူတောင်လေးနဲ့ရတယ်လို့ဆိုတော့လူတော့တော်တော်လွန်မိုးတယ်လို့ပြောအောင်ပါပါဗျာဒီအစမတင်တန်တရားလာခဲ့တယ်လို့ပြောတယ်အတော်လုံးမရနေပြီဘုရားကြီးရောက်အောင်သွားတဲ့အဖြစ်ရောက်တော့ဘုရားပြောလိုက်တာသေပြီးတော့ဖြစ်တယ်ဆိုတဲ့စကားမျိုးသူမပြောဘူးလို့ပြောလိုက်တော့ကဲရိုက်ချုပ်လိုက်တာပေါ့ကိုယ့်ရဲ့ဒီတန်တရားတွေကနေလာခဲ့ရတယ်လို့ဆိုတဲ့ဟာဟာဒါဘုရားမပြောဘူးဟာမလို့ဘုရားပြောတာမဟုတ်ဘူးမလို့ဘုရားပြောတာမဟုတ်ဘူးလို့ဆိုတဲ့အခါကျအရင်တော့ကတော့ဒီစကားမတို့ဖျားပြောတယ်မတို့ဖျားပြောလို့မတို့ပြီးတာဘယ်လိုထင်ထားတာလဲအဲ့တော့ဖျားဆိုတာဘာလဲလို့ဆိုရင်တို့အနာဂတ်တန်တရားကိုသွားတဲ့အခါမှာသူသောဝါအဖြစ်တွေမဖြစ်အောင်ကျင့်ဖို့အတွက်နှံ့ညွန်ပေးနေတဲ့သူတို့တို့ဖျားကိုကြုံမြင်တာပြီးတယ်မှတိုးပြီးတော့အဲ့ဒီတန်တရားကြီးကနေကျွတ်လွတ်ပြီးတကလားလွတ်ရမြောက်ရကိုနှံ့ညွန်ပြီးတော့ပေးတဲ့သူဒါကျွတ်တို့ဖျားအဲ့လိုထင်တာအဲ့လိုထင်တာရနေအခုဘုရားရဲ့ပြောစကားကိုနားထောင်လိုက်တဲ့ခါကျအဲ့ဒါမဟုတ်တော့ဘူးညာအဲ့ဒါမဟုတ်တော့ဘူးဆိုတော့ဟောဘုရားကနှစ်ဆူဖြစ်သွားတာဆိုကြောက်ကြီးကအဲတန်တရားကိုလမ်းညွန်နေဘုရားကတဆူတန်တရားနဲ့ဇက်လင်းလို့စကားမပြောတဲ့ဘုရားကတဆူဒီလိုဆိုတော့ဟာတန်တရားနဲ့ဇက်လင်းလို့စကားမပြောတဲ့ဘုရားကအခုဘုရားတက်ရိုက်ပြောတာကိုကျုပ်တို့ကြားတဲ့ရတာဆိုတော့ဟာဒါကမှဘုရားပဲဟာတကယ်တော့ဒုသိနေတာဘုရားမဟုတ်ပါဘူးဘုရားမဟုတ်တာကိုတို့ကဘုရားလုပ်ပြီးပြီးနေတယ်လို့ဆိုရင်တော့ဒါတို့ကတော့မကောင်းဘူးပေါ့အဲ့တော့ငါဘုရားနောက်ကိုလိုက်နေတယ်သူဘုရားနောက်လိုက်နေတဲ့သူဆိုတော့ဘုရားမဟုတ်တာနောက်ကိုငါလိုက်မိတယ်သူငါဘာဖြစ်မှာလဲဘာအကျိုးရမှာလဲဘာမှအကျိုးမရဘူးဒါလို့ဆိုရင်တော့အဲ့ဒီဘုရားတော့ပြစ်လိုက်တော့မှာပဲအသာမတင်တန်တရားကိုကျွတ်တို့ကိုပြောခဲ့တယ်လို့ဆိုတဲ့ဘုရားကိုဒါဘုရားမဟုတ်ဘူးလို့ဟောကျွတ်ကပြစ်လိုက်
ပြစ်လိုက်တော့ရုပ်ရဖျားပြောက်သွားတာဒီလိုဆိုရင်တို့ဘယ်ဖျားဘယ်ဟိုလမ်းညွန်တာအဲ့ဒါမသိဘူးလေအရိယာကြီးလမ်းညွန်တာကိုကျွန်တော်မသိဘူးအဲ့ဒီအရိယာဖြစ်နေမှားရွံ့နေမတရားတွေကနေလွတ်မြောက်အောင်လွတ်မြောက်ရအောင်နေတတ်ထိုင်တတ်ဖို့အတွက်ကျွန်တော်လမ်းညွန်တာကိုကျွန်တော်မသိမသိတော့ရှာလဲရတာလူမတတ်လို့ပြောရမှာပေါ့ဗျာနောက်တော့လည်းဖျားကိုသိပါအာဗျာလူတွေပြောတာမဟုတ်ပါဘူးအကောင်တွေပြောတာမဟုတ်ဘူးပေါ့အကောင်တွေပြောတာမဟုတ်တယ်လို့အသိပိုင်းဖြစ်တဲ့ပရမတ်တွေပြောတာလည်းမဟုတ်ဘူးကတဘာဝတွေပြောတာလည်းမဟုတ်ဘူးတဘာဝကိုလည်းသူဖျားလက်မခံဘူးအကောင်ကလောင်တွေကိုလည်းသူဖျားလက်မခံဘူးအကျုပ်တိပါအဲ့တော့ဖျားတွေ့တဲ့အခါမှာဖျားကိုအဲ့လိုတိပါဒီတဲ့မှာကျုပ်တို့အဲ့ဒီအလွဲကိုလွဲကိုလွဲအောင်အထက်ကရာဆရာကြီးလုပ်ခဲ့တယ်ကိုပြောပါအတ္တကရာဇာကြီးကကျွတ်တို့ဘယ်လိုပြောတော့လဲဓုဝိပစ္စာနိအခါတိတံဗုဒ္ဓဝဒတံဝရောဆိုဒီကရတဘုတ်စပြီးတော့ကျွတ်တို့ထားခဲ့အကျွတ်တို့တွေ့ဓုဝိပစ္စာနိအခါတိတံဗုဒ္ဓဝဒတံဝရောဆိုမြတ်စွာဘုရားကတဲ့ပစ္စာနှစ်ပါးကိုဟောတယ်တဲ့ဘယ်လိုပြောတာလဲဘာတိတာနဲ့ဘာတိတာလို့ဆိုသမုဒိပရမထေတသမုဒိပစ္စာရဲ့ပရမထပစ္စာရဲ့လို့ပြောတယ်အခုကျုပ်ကဘုရားပြီးတဲ့အခါကျတော့ဘုရားသမုဒိတစ္ဆာဖြစ်တဲ့အကောင်မလောင်နေ့ကြောင့်မဟောဘုရားတဘာဝဖြစ်တဲ့ပရမထတစ္ဆာတွေအကြောင်းမဟောဟောဘုရားမဟောတာတွေဖြစ်ကျုပ်တို့အထက်ကရာဆရာကြီးကတော့ဒီနှစ်ပါးကိုဘုရားဟောခဲ့တယ်ဘုရားမဟောတဲ့တစ္ဆာနှစ်ပါးကိုဘုရားဟောခဲ့တယ်လို့ပြောတာကအထက်ကရာဆရာကြီးဖြစ်တကယ်ဘုရားဟောတဲ့တစ္ဆာကြတော့အထက်ကရာဆရာကြီးကဘာပြောလဲဆိုတတိယနုပလဗတိဆိုပြီးတော့သရုတ်ထပါဒတတိယတတိယမြောက်တစ္ဆာကိုအနုပလဗတိမရဘူးမရမခံဘူးဘုရားဟောတဲ့တစ္ဆာကြောင့်မရမရှိဘူးလို့သူပြောတယ်တကယ်တော့အဲ့ဒီအထက်ကရာဆရာကြီးမရှိဘူးလို့ပြောတဲ့တတိယတစ္ဆာဘုရားဟောတဲ့တစ္ဆာဟောအဲ့လိုဆိုတော့အေးလွဲပြီကွာလို့သူဘုရားပါတယ်အကုန်လွဲပြီကွာလို့သူကတော့အဲ့ဒါဖြစ်တာပေါ့ဗျာအဲ့တော့ဒါသူများတို့လည်းဈေးနဲ့ကြပါလို့သူပြောကျုပ်တို့အကောင်မလောင်နေဖြစ်တဲ့အဖေလေးအမေလေးဟုတ်တော့အဖေလေးအမေလေးဖြစ်ချင်းကြောင့်ကျုပ်တို့အမြဲချစ်နေလို့မရဘူးနော်ကျုပ်တို့ဘုရားကျုပ်တို့ကိုနှိမ့်သက်နေကျုပ်တို့လည်းအဖေလည်းပဲချစ်မှာမဟုတ်ပြတော့ကျုပ်တို့ဒါတွေသမီးတွေကြီးတွေမြစ်တွေပေါ့ဗျာဒါတွေလည်းအသုံးကြဘူးဗျာသူတို့ကောင်းနေလို့ကျုပ်တို့ချစ်နိုင်မှာပဲသူတို့ကတကယ်သိုးသွားပြီဆိုရင်ကျုပ်တို့ချစ်နိုင်မှာမဟုတ်ဘူးသူတို့ကတောက်စားမှုယူဘာနှဖူးတိုက်တူးလေဆိုတဲ့သဘောမျိုးနဲ့အဖေဟာတွေအကုန်လုံးတခါတည်းဒါနဲ့တော့ထိုးရင်ထိုးမယ်လို့ဆိုလို့ချင်းဒီသားသမီးဘယ်လိုလုပ်ချစ်လို့ရတော့ပါလဲကြာအသုံးကြဘူးကြာဟုတ်တော့အဲ့တော့ဒီအကောင်မလောင်နေကိုကျွတ်တို့ချစ်ကြရတာနော်အကောင်မလောင်နေကိုအလေးထားကြရတာနော်ထားလဲထားတယ်ထားကြတယ်ဦးတင်ကြီးလေထားပါပါနော်ညီးပြီးပါလေရလာပြီဖြစ်မယ်ညီးပြီးပါလေချစ်ပါပါနော်တိတ်မချစ်နဲ့တော့ဒါလည်းပြောရတယ်ခင်ဗျာတော့ဒါသူတို့ရဲ့အမှုကကောင်းရင်တော့ချစ်ရမှာပါနော်သူတို့ရဲ့အမှုကမကောင်းမချစ်အောင်အမှုကပဋ္ဌာန်းကြတယ်ဘုရားတတိယတိစ္ဆာအမှုတိစ္ဆာပဲကြာအမှုတစ္ဆာဆိုတော့ဒီအမှုတစ္ဆာကိုအထက်ကရာဆရာကြီးကတွေးကိုမရဘူးဗျလူမှရှိတာနှစ်ခုပဲရှိတယ်လို့သူသိကိုရတယ်အစိတ်ပိုင်းနေရှိတယ်ဒီစိတ်ပိုင်းနေပေါင်းလိုက်ပေါင်းထားတာကြီးကအကောင်မလောင်ဖြစ်တယ်အကောင်မလောင်လည်းပဲသမုဒိတစ္ဆာအစိတ်ပိုင်းဖြစ်တဲ့သဘာဝတွေကပရမတ္ထတစ္ဆာပေါ့ဒီတစ္ဆာနှစ်ခုကိုပဲညာဟောတယ်လို့လို့ဟာဗျာအဲ့နှစ်ခုလုံးကမဟုတ်ဘူးပရမတ္ထတွေလည်းမဟုတ်ဘူးပရမတ္ထတွေဘာလို့မှပထူကြီးသွားတော့ဗျာမားတယ်ကိုတိတဲ့အတွက်မာရာပြော့သွားမှာတို့မမာရာပိုးမာလာပါလားသူပထူယိုတီချင်းကြောင့်ပထူယိုဘာမှကျွတ်လို့မလုပ်နိုင်ဘူးအာဘောတေသောဝါယောတွေကိုလည်းပဲသူတို့သဘောပဲသူတို့ဆောင်နေမှာကျွတ်လို့လုပ်လို့မရဘူးအဲ့လိုဆိုတော့ကျွတ်လို့အတွက်ဘာသုံးကြမှာလဲပေါ့နော်အဲ့တော့သဘာဝတစ္ဆာဖြစ်တယ်ပရမတ္ထတစ္ဆာလည်းပဲဘုရားမဟုတ်ဘူးကျွတ်လို့သုံးကြသမုဒိတစ္ဆာဖြစ်တယ်အကောင်မလောင်တစ္ဆာတွေလည်းပဲကျွတ်လို့မဟုတ်ဘူးဘာဟောတယ်အမှုတစ္ဆာဖြစ်တယ်အပြောပြောတာလည်းအမှုပဲမဟုတ်လားအမှုတစ္ဆာဖြစ်တဲ့အပြုပြုတာလည်းအမှုပဲပေါ့လားအမှုတစ္ဆာဖြစ်တဲ့အနေမျက်နှာနေမျက်နှာဒါကိုလည်းဟန်ပါချိုးထားတာပေါ့လားအဲ့ဒါတွေကတော့ကျုပ်တို့ကိုတွက်တွက်ခါတော့လည်းလှုပ်သွားစေတယ်ဝါသာပြီးလည်းလှုပ်သွားစေတယ်ဝါနေပြီးလည်းကျုပ်တို့ကိုလှုပ်သွားစေတယ်ဒါတွေကျုပ်တို့သတိထားလူတွေလည်းပဲအဲ့ဒါကိုသတိထားနေတာပါပဲငါ့ကို तू ကဘာမှန်းပြောနေတာတော့ဟာငါ့ကို तू ကဘာမှန်းလှုပ်လိုက်တာတော့ဟာငါ့ကို तू ကဘယ်လိုများမျက်နှာချိုးပြသွားတဲ့တော့ဟာသူတို့ဓာတ်တွေပဲအလေးထားနေရတာပဲဆိုတာတော့ဒီအမှုတွေပဲအလေးထားနေရတာပဲအဲ့တော့တကယ်တော့ဘုရားကတော့ဟောဒီအမှုတစ္ဆာကိုခေါ်တာ
အဲ့ဒါကိုပဲအရိယသစ္စာဆိုပြီးတော့ဒီအမှုကောင်းတဲ့ဟာကလွတ်မြောက်စေနိုင်တယ်ဒုက္ခကလွတ်မြောက်စေနိုင်တယ်ဒီမှုဆိုးတဲ့ဟာကဒုက္ခကိုဖြစ်စေနိုင်တယ်အဲ့တော့ဒုက္ခဖြစ်စေနိုင်တဲ့ဒီအမှုကိုဒုက္ခမဖြစ်အောင်အတွက်ဒီအမှုကိုပယ်ရမယ်ကောင်းတဲ့အမှုကဒုက္ခကိုငြိမ့်စေနိုင်တာဖြစ်တဲ့အတွက်ဒုက္ခငြိမ့်ပြီးတကလာလွတ်လပ်တဲ့လူကြောက်ဖြစ်ဖို့အတွက်ကောင်းတဲ့အမှုကိုပွားဟောပွားဖို့သစ္စာရဲ့ပယ်ဖို့သစ္စာရဲ့ဒုက္ခရောက်တဲ့သစ္စာရဲ့ဒုက္ခငြိမ့်တဲ့သစ္စာရဲ့လို့သူ၄ချက်အရိယသစ္စာကိုပြောတာဆိုတော့ပြုတို့ဗျာအမှုပဲပြောတဲ့သူဖြစ်အဲ့ဒီအမှုဆိုတဲ့ဟာကိုအတ္တကရာဆရာကြီးကလုံလုံကိုကိုမသိတဲ့သူဖြစ်သွားတယ်ဘာလို့ဆိုတတ္တိယံနုပါလပတိတတ္တိယံတတ္တိယမြောက်ဖြစ်တဲ့ဒီအမှုသစ္စာကိုနာလပတိမရဘူးလို့သူပြောသွားပြီပဲဗျာအဲ့တော့အတ္တကထာလုံလုံမမြင်ဘူးတဲ့သစ္စာပဲဘုရားဟောတဲ့အရိယသစ္စာကိုအတ္တကထာလုံလုံမမြင်ဘူးအဲ့ဒါသူပြောမှာအဲ့တော့ဒီအထက်ကရာဆရာကြီးကိုကျွတ်တော့ခေါင်းပေါ်တင်ထားရပြီလို့ဆိုတဲ့အခါကျတော့ကျွတ်တော့ဘုန်းကြီးတွေရဲ့ခေါင်းကန်ကအထက်ကရာဖြစ်နေတော့ကျွတ်တော့ဘုန်းကြီးတွေဘာမှမသိတယ်လူဖြစ်ကုန်တော့ပါဗျာ။မှန်ပါ။အဲ့တော့အဲ့ကျွတ်တော့ဘုန်းကြီးတွေရဲ့အောက်မှာနေရတဲ့ဒကာဒကမတွေကျတော့သွားပြီပေါ့။မှန်ပါ။အဲ့လိုပဲအကောင်မလောင်နေပဲအလေးထားဖို့ရံပြောလို့ပြော။အဲတဘာဝတွေပဲအလေးထားဖို့ပြောလို့ပြောဖြစ်ပြီပေါ့ဗျာ။အဲ့တော့ပြောမစင်တော့ဘတ်တူတော့ကိုမဟုတ်မှန်တာလို့သူတို့ပြောမှာပေါ့ဗျာ။ကျုပ်တို့ကအဲ့တော့ဘုရားကြီးသွားတော့ဘုရားတွေ့ပြီဘုရားတွေ့ပြီလို့ဆိုတဲ့ကြာအရိယသစ္စာသိပြီအရိယသစ္စာသိတဲ့ကြာဒါအမှုဆိုတာကေပါဏတိပါဒဝရမဏိပါဏတိပတ်တပ်ဖြတ်ခြင်းကနေပြီးတော့တပ်ဖြတ်တာအမှုမဟုတ်လားတပ်ဖြတ်ခြင်းကိုရှောင်ကျင်တဲ့အမှုကိုကျုပ်တို့ကလုပ်လိုက်တယ်ဆိုတော့တပ်ဖြတ်တယ်ဆိုတဲ့သိုးတဲ့အမှုကိုတပ်ဖြတ်ခြင်းကိုရှောင်ကျင်တယ်ဆိုတဲ့အမှုနဲ့တပ်ပြလိုက်တဲ့အခါကျတော့ဟောတပ်ဖြတ်တာသိမသွားဘူးလားကတော့သူမြတ်ပြည်စီခိုးတယ်ဆိုတာမတရားဘူးသူမြတ်ပြည်စီခိုးခြင်းမှာရှောင်ခြင်းပါတယ်လို့ဆိုတာတရားဟောတရားနဲ့တတ်လိုက်တဲ့ခါကျခိုးတယ်ဆိုတဲ့အမှုကတင်းသွားဘူးလားအဲ့လူကိုခါတရားကောင်းတာကြတယ်အဲ့လူဆိုတော့ဟာအမှုကဓာရီဆိုတော့တို့လူတွေတိလာတွေယူနေရတာရှေးကအစင်လာလေးငွေငွေလေးကြံခဲ့တာလို့အဲ့ဒီအစင်လာလေးငွေငွေလေးကြံခဲ့တာကိုဘယ်လိုမှမရနိုင်အောင်ကြီးကဘာနဲ့လုပ်တော့စင်တော့တို့တန်တရာကလာခဲ့တာဆိုတာကြီးကလည်းကျွတ်တော့ခံယူထားတဲ့အခါကျတော့ဒီပါဏတိပါဒဝီရမဏိကိုမကျင့်တတ်ပြန်ဘူးဗျအဋ္ဌိနာဒနာဝီရအဋ္ဌိနာဒနာဝီရမဏိကိုရအောင်မကျင့်တတ်ပြန်တော့ဘူးကာမိတုမိစ္ဆာသာရဝီရမဏိကိုရအောင်ဘယ်လိုမှမကျင့်တတ်ပြန်တော့ဘူးဗျမကျင့်တတ်တော့ကျွတ်တို့တွေကဘာဖြစ်တော့လို့ဆိုတော့တရားမရဘာဖြစ်လို့တရားမရတာလို့စင်တော့အဲ့ရှင်းဘောနောက်ဘောတွေကျွတ်တို့ခန်းနေလို့မရတာအဲ့တော့ကျွတ်တို့ရှင်းဘဝနောက်ဘဝတွေဖြုတ်ออกအဲ့တော့ကျွတ်တို့လည်းပဲဟောတာကတော့ရှင်းဘဝနောက်ဘဝဖြုတ်ဖို့တွေကြီးဟောနေဘာလို့လဲဆိုတော့ကျုပ်ကဘုရားစီသွားပြီးဒီကလာရှင်းဘဝနောက်ဘဝပြုတ်ခဲ့တာဟုတ်ဗျာပြုတ်တော့ကိုကတော့စိတ်နဲ့လက်နဲ့ကိုရှင်းဘဝနောက်ဘဝပြုတ်လို့ဘုလို့ဟာတို့ဘုရားကတော့ဒါဘာဘုရားလဲဆိုတာသိအောင်ရှာပြီးတော့ကိုကနေပြီးတော့လှုပ်တာလှုပ်တယ်လို့ဆိုတော့ကိုကျင့်တဲ့အကျင့်ကိုကိုကိုယ်ပိုင်ကျင့်တာဖြစ်တာတောကြောင်းနေတယ်လို့ဆိုတဲ့အခါကျတော့ပါတိမောကသံဝရသီလလည်းပဲဘာချိုးဖောက်ပြာရှိပါကိုဆုံးကန်စားတာဆိုတော့ဘာလေးနဲ့လှည့်စားပြီးတကလာဘုံကြီးလောင်တန်းကြီးလောင်လုပ်တဲ့လုပ်ငန်းဖြစ်တဲ့ဟာရှောင်းကျင်တဲ့အာဇီဝပါရိသုတ်တိသီလလည်းပြည့်နေနောက်ဣန္ဒြိယသံဝရသီလလို့ဆိုတဲ့မျက်စိတစ်လုံးလုံးနားတစ်လုံးလုံးနဲ့ဆော့ကစားပြီးတကလာကိလေသာတွေပွားတဲ့ဟာကိုစောက်ထင်းတဲ့ဣန္ဒြိယသံဝရသီလလည်းပဲတော်ကြောင်းနေနေပြီဆိုတော့လုံးနေပြီပေါ့ပိစယတဏိတိတသီလဆိုတာလည်းပဲကျုပ်ကတော့ထူးထူးခြားခြားကိုလုံးတာဗျာအဲ့ဒါဘာဖြစ်လို့လုံးလို့ဆိုလို့ရှိရင်ငငယ်တော့ကပစ္စည်းလေးပါးကိုချင်းချင်းတာကိုဆရာကြီးသမားကြီးကတင်ပါတယ်ပဋိသင်္ခာယောနိတော်နေပေါ့ဗျာထူတာပဲရှိအချိုးဆိုတာပဲရှိတယ်ဘယ်သူမှမသိဘူးဆရာကြီးလည်းမသိဘူးကျုပ်တို့ဆရာကြီးလည်းမသိဘူးဘုန်းကြီးလည်းမသိဘူးဘုလိုစင်တော့သူတို့ကအဲ့ဒါဆိုတာကိုဆင်ညာဖြစ်ပြီလို့ထင်တာ ው ဗျာ။ဘယ်ဘုန်းကြီးမှမဆင်ညာဘူးလို့ပြောရအောင်။ကျုပ်ကတော့ဆင်ညာကိုမဆင်ညာဘူးကွာလို့အဲ့ဒီဟာကို။ဘာဖြစ်လို့လို့ဆိုရင်ဘာလို့ပါအောင်လို့ငါစားတယ်ဆိုတာပဲပြုတ်လို့လို့ချင်းရင်းလို့လို့လောက်နေစားတာ။ဘာစီခန္ဓာမှမပါဘူးလို့။အဲ့လိုဆိုဒါကြီးငါဆင်ညာနေဖို့မလိုဘူးလို့။ဒါကျုပ်ကနေပြီးတော့မဆင်ညာတာပေါ့ဗျာ။အဲ့ဒီလိုမျိုးလို့မဆင်ညာရနေပြီးတော်တဲ့ရောက်တော့ဘာလို့မှမရှိဘူးဆိုရင်ဒါတော့မကြိုက်သေးဘူးဟာလို့။ဘာလို့မရှိမကြိုက်သေးတာဆိုတော့လုံးတစ်ခုတော့လုံးဝမကြိုက်ပါဆိုပြီးတော့ကဲစားတာကိုသင်ညာအောင်ငါလုပ်ဖို့ကြည့်မယ်ဝတ်တာကိုသင်ညာအောင်ငါလုပ်ဖို့ကြည့်မယ်ဆိုတော့အဲ့စားတာဝတ်တာကိုသင်ညာတဲ့လုပ်ငန်းကိုကျုပ်ကသင်ကျင်
ပိုက်ဖြတ်ပြီးတော့ကြည့်အာတကယ်ကောင်းတယ်ဟာပဲသူကအမှန်တော့ပညာဖြင့်ဆင်ញင်တယ်ပညာဖြင့်ဆင်ញင်တယ်ဆိုတာဘာဟုမြန်ဆင်ញင်ရမှာလို့မှတ်တယ်လေတကယ်တော့ယောနိတော်လို့ဒီတရားပြောတယ်အကြောင်းကိုဆင်ញင်ရမှာအခင်ဗျားတို့အဲ့ဒါလေးလည်းပဲတရားမှတ်ကြပါဗျာဘယ်အလုပ်ပဲခင်ဗျားတို့လုပ်လို့ခင်ဗျားတို့ပညာထုတ်တယ်လို့ဆိုတာအဲ့လိုရခြင်းရဲ့အကြောင်းကိုခင်ဗျားတို့သိပြီးလုပ်တာဟာအပညာထုတ်တာဟုတ်နော်မှန်ပါဗျာဥပမာတို့ကားမောင်းတင်တယ်ကောင်းမောင်းတင်တယ်ဆိုဒီဟိုရင်ဒီကလပ်ကိုဘာကြောင့်နင်းရလဲကလပ်နင်းရမယ်ဂီယာသွင်းမယ်ဆိုရင်ပေါ့ဒါခုခေတ်ကားရောဟုတ်ပါဘူးပေါ့ထွားတယ်မသိဘူးဒါအဲ့တော့ဂီယာသွင်းမယ်ဆိုရင်ကလပ်နင်းရတယ်ဆိုတော့ဘာဖြစ်လို့ကလပ်နင်းရတာလဲလို့တော့သိဖို့ကောင်းတာပေါ့ဘာဖြစ်လို့ဂီယာသွင်းရတာလဲလဲသိဖို့ကောင်းတာပေါ့ဥပမာတော့1ဂီယာနဲ့2ဂီယာ3ဂီယာတွေပြောင်းတာပြောင်းတာတွေဘာဖြစ်လို့ပြောင်းရတာလဲဆိုတာသိရမှာပေါ့အကြောင်းသိရမယ်ပေါ့လုံးတာလေးတွေသိလို့မကောင်းဘူးလောကကြီးရဲ့အကြောင်းသိရပါဘာဖြစ်ဖြစ်လောကကြီးရဲ့အကြောင်းသိရပါဗျာသောဘင်းတို့ကပြောတဲ့အတိုင်းပဲဆရာဆောက်ဖောက်သူခန်းကိုလို့ဖောက်တာမျိုးမဟုတ်ပဲဘာကြောင့်ဖောက်တာဆရာလွှတ်ပြဟောဒီတေသကိုဖြတ်လို့ပြောတာနဲ့ဖြတ်တာမဟုတ်ပဲဒီတေသကိုဘာကြောင့်ဖြတ်တာဒီတေသဘယ်နေရာထည့်မှာမို့ဖြတ်တာတော့အကြောင်းသိရမှာမဟုတ်လားဗျာအဲ့ဒီအကြောင်းသိအောင်လုပ်တာဟာယောနိတော်ရဲ့ဗျာအဲ့ဒီယောနိတော်မရှိလို့ရှိရဲ့ဟုတ်ကောဘယ်လိုမှဒီသူပညာမရနိုင်ဖြတ်ဆိုဖြတ်မှာပဲချောဆိုချောမှာပဲဖောက်ဆိုဖောက်မှာပဲဖြစ်တော့သူဘာမှပညာမရဘူးဘာကြောင့်ဒါဖောက်ရတာပါလိမ့်ဒါဘာကြောင့်ဖြတ်ရတာပါလိမ့်ဒါဘာကြောင့်ချောရတာပါလိမ့်လို့ဆိုရဲဖြတ်ခြင်းအကြောင်းချောခြင်းအကြောင်းဖောက်ခြင်းအကြောင်းအဲ့လိုသိရလိမ့်မယ်ပြောမှဆိုရင်ကျုပ်တို့ကိုလုံကြီးအကြီးတွေဝတ်ထားကြတယ်ဘာဖြစ်လို့ဝတ်ရတာပါလိမ့်လို့မိဘုံလေးတခွန်းများမေးဖို့ကောင်းနေတယ်မမေးဘူးကျတော့လည်းဝကြတာကတမင်းတွေပါဒီစားကြတယ်ဘာဖြစ်လို့စားရတာပါလိမ့်လို့မေကွန်လေးတခုမေးဖို့ကောင်းတယ်ကွာအဲမမေးဘူးကျတော့လည်းစားရမယ်အဲ့တော့ဘာဖြစ်လို့ဆိုကျတော့ယောတိတော်မှမရှိပဲယောတိတော်မရှိဘူးဆိုတာစားခြင်းရဲ့အကြောင်းကျတော့မသိဘူးအဲ့ဒါလေးကျတော့ပမာလေးတွေမကဘူးတကဘာလို့သိတဲ့ပုံမရှိဘူးကလိုက်တယောက်ကျုပ်စီကိုလာလာပြီးတော့ဆွေးနွေးတယ်တနေ့တနေ့တစ်ခါလာ9နာရီကြာတယ်ကွာသူက9နာရီတော့မခံပြန်တော့ဗျာလို့ပြောရတယ်ကွာအဒီတစ်ခေါက်တော့လာသေးဘူးဗျခါရရဆိုလို့ချင်းကျုပ်ရောက်တယ်ဆိုလို့ချင်းဒီလောက်ဆိုရင်တော့မနှစ်ခေါက်လောက်တော့ရောက်ပြီဗျာသူကကလိုက်တယောက်ရှိတယ်ဗျာအဲ့လိုဟိုဘက်ကျောင်းရိုင်းတောင်ကျောင်းနေတော့လည်းလာတာပဲဗျာတခါလေးသုံးလင်းခန်းနိုင်ကြာအောင်ကိုဆွေးနေတာအတနေ့တော့ပြောကြရင်းနဲ့ဒီခမင်းသားတော်ကိုသင်ညနာကျောင်းသူတို့ကတော့မွတ်စလင်ဆိုတဲ့အခါကျတော့ဒါဘုရားသခင်ယေရှုတော်ပေါ့ဗျာဟုတ်လဲမဟုတ်ပဲနဲ့ဘုရားသခင်ယေရှုတော်ဆိုတာလည်းပဲဘုရားသခင်ကြွေးလို့စားရတာမဟုတ်ဘူးဗျာပြောမစင်တော့ဒါကိုစားရခြင်းရဲ့အကြောင်းဟာဘုရားသခင်မဟုတ်ဘူးအဲ့ဒါကြောင့်မလို့တို့အဲ့ဒီကနေလည်းညံမထွက်ဘူးလို့တို့ပြောအောင်ပေါ့ကွန်မြူနတီလည်းဆင်ញင်းတယ်လို့ကြားရတယ်ဗျကွန်မြူနတီကတော့ဓမ္မစာရကိုဘယ်လိုဆင်ញင်းတော့ဆိုတဲ့အခါကျတော့လယ်သမားတွေရဲ့ကြည်ဘူးဆိုတော့အောက်မေ့ပြီးစားတယ်လို့ပြောတယ်ဒါလည်းအကြောင်းမဟုတ်ဘူးဗျာဒါတကယ်ဓမ္မစာရဲ့အကြောင်းဟာတကယ်စားခြင်းရဲ့အကြောင်းဟာကျုပ်တို့စားလို့စားရတာဒါမှမဟုတ်လည်းပဲအခုမစားသေးရင်မစားလို့မစားသေးပြီပဲမစားပဲထားလိုက်ခဏနေစားပါဗျခဏနေစားတာမစားလောက်အောင်လို့စားဒါမှမဟုတ်လည်းကိုယ့်ကိုယ်ကရပျော့ရော့နေတယ်ဒါပေမဲ့မစားရတဲ့အတွက်အဲပျော့ရော့နေတာလေးတင်းရင်ပြီးတကလားနေအောင်လို့စားတာတခါလှုပ်လှုပ်မယ်ဆိုရင်ဒါပေမဲ့မစားပဲနဲ့လှုပ်လှုပ်လို့ရှိရင်ဘိုက်ကဟားနေတယ်နော်လို့လုတ်ကအားထုတ်လို့မရဘူးဗျအဲ့လိုဆိုတော့လှုပ်လှုပ်တဲ့ခါမှာအားရှိတော့အောင်လို့စားအစရှိပြန်စားခြင်းရဲ့အကြောင်းနေထဲချက်ဘကလောက်ဖျားနေပြီးတော့တီကုန်းပြီးပြောခဲ့ယောနိတော်တွေပေါ့ယောနိတွေပေါ့ဗျာအကြောင်းနေဒီအကြောင်းနေတဲ့အစ်မြတ်အကြောင်းကိုကျုပ်တို့ကနေပြီးတော့ရှင်းပြရမှာပေါ့စာလူစားရစေအော်ငါစားခြင်းအကြောင်းဟာစာလူပဲစာတာပြောက်အောင်လို့အဲဒါမှမဟုတ်လည်းအချိန်ကျလို့စားရစေဒီအချိန်ကျမစားလို့ရှိရင်ချိန်လွန်သွားရင်စားစရာမရှိတော့ဘူးဆိုရင်အဲ့ဒီအချိန်ကျတော့မှစားနေကဘယ်နဲ့လုပ်မလဲပေါ့အော်စားနေတာကမရအောင်မနှိမ့်ဆက်အနှိမ့်ဆက်မခံအောင်စားတာသူ့အကြောင်းရှိတယ်ဗျာအဲ့လိုမျိုးလို့ယုတ်ပြဘသူမှဆင်ញင်တဲ့မရှိဘူးကွန်မြူနတီဆိုတဲ့သူတွေဟာတော့ပြောမစင်တော့အเจ้าမဲ့တိတ်မလုတတ်ဘူးသူတို့ဆိုရင်အเจ้าနဲ့အကျိုးနဲ့လုတတ်တဲ့သူတွေအဲ့ဒါတောင်သူတို့တောင်မှမှန်ဘူးဗျာဒေသမားတွေကြည်သူဆိုပြီးတော့သူကဆင်ញင်နေတဲ့ကြတာအဲ့တော့မဆင်ញင်တဲ့သူကလုံးလုံးမဆင်ញင်ဘူးဆင်ញင်တဲ့သူကလည်းအလွဲချော်တွေနဲ့ဆင်ញင်တယ်လို့ပြောအောင်ပေါ့ကျွတ်တို့ဗျာရဲ့ဆင်ញင်နေရတော့တကယ်အစ်အမှန်ပဲဗျာအဲ့တော့တကယ်အเจ้าကိုကျွတ်တို့ကသိပြီးတော့အဲကျွတ်တို့
စားတာကိုသင်ကြားမှာပေါ့ဝတ်တာကိုသင်ကြားမှာပေါ့စားတာဘာလို့ဖြစ်ဖြစ်သင်ကြားမှာအဲ့ဒီသင်ကျင်မှုလည်းပဲကျုပ်ကလုပ်တာဗျာတည်တည်ချာချာကိုစစ်ပြီးတော့ကိုဒါပါပြောရလဲဒါပါပြောအေးဟုတ်ပြီသားပဲစားတယ်ဆိုတာကောင်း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 ငါအစာပြောက်ဖို့စားတာမစားဘဲတော့ငါစားမှာပေါ့အဲ့ဒီစားတာကြီးငါစီရောက်မလာဘူးရံအတွက်ငါစားတာတော့မို့ငါမစားဘဲတော့ငါကပျော့ရော့တော့မှာအဲ့ဒီလိုမျိုးလို့မဖြစ်အောင်အတွက်ငါစားတာငါလှုပ်လှုပ်မယ်ဆိုရင်အစာမရှိရင်ငါလှုပ်လှုပ်နိုင်မှာမဟုတ်ဘူးငါလှုပ်လှုပ်နိုင်အောင်အတွက်ငါစားတာသူတကယ်သူ့အကြောင်းလေးနဲ့သူအဝင်ကူကြဖြောင်းကျွတ်တဲ့စီစဉ်တယ်အဝတ်ကိုလည်းဒီနည်းလကောက်ပဲရှင်နေခဲ့လို့ဝတ်တယ်ဆိုရင်ရှင်မကဲအောင်ဝတ်တာအဲ့ဒီလိုမဟုတ်လို့အပူတွေမရှောင်အောင်အတွက်ဝတ်တယ်ဆိုရင်ဒါအပူမရှောင်အောင်ဝတ်တာအေးနေတဲ့ခါဆိုအေးမပေါအောင်ဝတ်တာဆိုတော့အေးမပေါအောင်ဝတ်တာဝတ်နေရင်တန်လာနဲ့သူ့ရဲ့အခြေအနေတွေကပြောင်းပြောင်းသွားမှာနေဘူးတဲ့သွားရင်လည်းသွားမှာလေးတဲ့သွားရင်လည်းသွားမှာပဲကျွတ်တာအချင်းတော့သွားရင်လည်းသွားမှာပဲလို့ဆိုတော့သူ့အကြောင်းနေနဲ့သူ့အကြောင်းနေနဲ့အလျောက်တွေအလျောက်တွေဆင်ကျင်းမှာပေါ့ပြရဲ့လို့ပြောခဲ့တယ်ကျုပ်တို့ဟာကျုပ်ကတော့တိပြီးအဲ့ဒါကိုသင်ကျင်တာပေါ့သင်ကျင်တော့ပစ္စည်းအတန်နေတိတတ်ဒီလားလေကျုပ်ကလုံးနေအပြည့်လုံးနေတာဘုန်းကြီးတွေလို့ဝုတ်ကျေဝုတ်ကုန်ဆင်တာမဟုတ်ဘူးဘုန်းကြီးတွေကတော့ဘာလို့တော့ဆိုသူတို့အေးရဝန်ခံနေလို့ရှိရင်ကိုနေ့ရစားထားဝတ်ထားတဲ့ဟာတွေမသင်ကျင်မဲ့စားလို့ရှိရင်ကျွေးဖြစ်ကျွေးတင်မယ်တဲ့ဣနပရိဘောဂဆိုလို့ကျွေးသုံးဆောင်တယ်လို့လူမျိုးလို့ကျွေးတင်ခံမှာကြောက်တဲ့အတွက်ဒီတင်ခါရတော့စီရမတိတရားမိရာဝတိဝါတိတတပတိခါရဥဏတပတိခါရလောက်တာပေါ့ဗျာခင်ဗျားတို့ဘုရားရှိခိုးတယ်ပဲအဲလိုဘုရားရှိခိုးတာတကယ်တော့ဘုရားရှိခိုးကိုမသိဘူးဘုရားရှိခိုးတွေကတလုံးတိုင်းကိုမသိဘူးရလို့မို့ကျုပ်တို့ရွတ်တာပဲရှိတယ်တကယ်တလုံးတိုင်းသာသိလို့ရှိရင်ဗျာဒါတရားအထုတ်တာပဲဗျာဘုရားရှိခိုးတာလေဘောလို့ဆိုတော့ကုကာယကံမာဝတိကံမာမနောကံမာတွေကိုပြန်ပြီးတော့ကြတော့တယ်လို့ဆိုတော့မလုပ်တော့ဘူးလို့လုပ်တာလို့ဆိုတာဒီတော့ကောင်းတာဘယ်ရှိမှာတော့ဗျာတော့ဒါပေမဲ့ကျွတ်တော့အဲ့ဒါမသိဘူးရလို့မလို့တခါတော့ကာသာဟောကာသာကာယကံဝစီကမနောကံတဘာဒေါသခတ်သိမ်းသောပြုတ်ကိုနေကျွတ်တာလှုပ်လိုက်တာပဲဗျာတော့အဲကျွတ်တော့ဘုန်းကြီးတွေလည်းအဲ့တည်းပဲပฏิတေငါရောတောစီရာမတိဒေဝမင်းနဲ့ပฏิစိတ်တာပဲဗျာတို့ဘုန်းကြီးတွေရဲ့ရှင်းတော်တိုင်မှာဆိုရင်တော့ရှင်းတော်တိုင်တိုင်မှာခေါင်းရင်မှာပฏิရှိတယ်ပဲကျုပ်ရှင်းတော်ဘူးဒီမရှိဘူးကလေးတွေကမရှိဘူးကျုပ်မင်းဗီမစိတ်တဲ့အတွက်ကတော့မင်းတော့ကျွေးတင်ခံရမှာပဲတဲ့အဲသူတို့ဒီလိုမျိုးလိုကြုတ်ချင်းချောက်တယ်တင်းချင်းတင်းပွားလို့အဲကျုပ်ကလည်းဒီလိုပြောပြီးတော့ပေတာတူးနေတာပေါ့ဗျာတော်တဲ့ရောက်တဲ့အခါကျတော့ဘာမှအလုပ်မရှိတာနဲ့ဒီအလုပ်ကလေးတော့အလုပ်ဖြစ်နေပေါ်ဦးမှာကြိုက်ပါဆိုပြီးပေါ်ရင်းကနေပြီးတော့အဲ့ဒီလောက်ကကျုပ်ရသွားတာဗျာရသွားတယ်ကြအဲ့ဒီကနေပြီးတော့တော်တော်အသည့်တွေပေါက်တယ်ဗျာအသည့်တွေပေါက်တယ်ဆိုတာဥပမာဖနာကလေးစီးမယ်ဆိုဘာလို့စီးမလို့မထီးလေးစောင်းမယ်ဆိုဘာလို့စောင်းမလို့တောင်ဝေးလေးကြိုင်မယ်ဆိုဘာလို့ကြိုင်မလို့အကုန်ဓာမီလေးသုံးမယ်ဆိုဘာလို့သုံးမလို့ရေဒီယိုလေးဖွင့်မယ်ဆိုဘာလို့ဖွင့်မလို့စသဖြင့်တယ်လီဖုန်းလေးကြိုင်မယ်ဆိုဘာလို့ကြိုင်မလို့သူ့အကြောင်းတွေရှိတယ်ဗျာဟောလူတွေပါရွှေတွေဝတ်ကြတယ်ဘာလို့ဝတ်တယ်လို့မသိပါဘူးဗျာဟောရွှေဝတ်တယ်လို့မေးကြည့်နာယီတွေလည်းဝတ်ကြတယ်ဗျာဘာလို့ဝတ်တယ်လို့မသိပါဘူးတကယ်တော့ तू ဒီနာယီကိုအသုံးချတာကအချိန်ကိုအသုံးချပါအချိန်အသုံးချပါလို့ဒီမကောက်တချို့ကျတော့ရွှေပတ်ကျိုးတွေနဲ့ဘာတွေနဲ့ဝတ်တယ်နော်ဒါအလှလှုပ်တာဗျဟုတ်တယ်မလားနော်ဒါသူတို့အသုံးမသိဘူးလို့ဒီလိုပြောကြပါလေဗျာနော်အဲ့တော့ကျုပ်ကတော့တစ်ခုတိုင်းကိုကိုသိအောင်လုပ်တော့အကုန်လုံးကငါအကြောင်းမသိချင်ပဲနဲ့ကတော့ရက်တီလို့မဖြစ်ဘူးလို့ဆိုပြီးတော့ကိုသိတာတိုင်းကိုအကြောင်းရှာတယ်ကျောင်းအကြောင်းရှာတော့ဟောဒီတရားဓမ္မကကျောင်းဆိုငါမတတ်တာဘာလို့မတတ်တာငါမခိုးတာဘာလို့မခိုးတာတော့ငါမလိမ်တာဘာလို့မလိမ်တာတော့လို့အရင်တော့ကလို့အာနတ်ပြည်ရောက်မလိမ်တာလို့မဟုတ်တော့ဘူးငရဲကြမှာကြောက်လို့မခိုးတာတော့မလိမ်တာတော့ဆိုတာမဟုတ်တော့ဘူးအရင်တော့ကတန်တရားလောကကြီးမြင်ထားတာအဲ့လိုမြင်ထားတာမဟုတ်လားအခုအဲ့ဒီအမြင်ကြီးကပျောက်သွားပြီလေအဲ့ဒီအမြင်ကြီးမရှိတော့ဘူးလို့ဆိုတဲ့အခါကျတော့အဲ့ဒီအမြင်ကြီးကမိစ္ဆာအမြင်ကြီးမိစ္ဆာဒိဋ္ဌိအမြင်ကြီးဘာယူဝင်တော့အဲ့ဒါညားထောင်တာတော့မိစ္ဆာဒိဋ္ဌိအမြင်ကြီးအဲ့ဒီအမြင်ကြီးကျော်လို့ကိုလည်းမရဘူးလားထားပါတော့ကျော်လို့မရလည်းပဲတော့ရတဲ့နေရောရမှာသေးတော့ပျောက်ပါပဲဆိုလို့အဲ့လိုဗျသူလိုသားတော့အဲ့ဒါလေးနားလေကြသမှာနော်အေးဒီကရဲအဲ့ဒီအမြင်ကြီးကကျုပ်တို့ကိုလွှမ်းမိုးတာလဲလူတွေလဲခံရတယ်ဗျဘာလို့ဆိုတစီတီ6တယ်လေတချို့ကြပါတစီ6ပြီလို့ဆိုရင်မဲဆရာတော်အရှင်ဇနကပြီးတော့တာနော်တောင်မြုတ်ကန္တာကိုဆရာတော်တကယ်တိုင်းပြည်မှာကျုပ်တိုင်းပြည်မှာပညာရှင်ကြီးလို့နာမည်ကျော်တဲ့ဘုန်းကြီးကျမုံများစွာသူလောက်ခဲ့တယ်သူဘာလို့သူကလည်းတိတ်ကြီးရှိဘွားနောက်ဘွားကိုလည်း
ရုပ်တို့လိုပဲနေမှာပေါ့ဗျာမယုံတည်ုံခံယူခဲ့ကြနေမှာပေါ့တနေ့တော့အဲ့တဲ့တော့မဖြစ်သေးဘူးဆိုတောင်းတင်းညက်ရှင်ဥက္ကဋ္ဌကိုသူတို့ကထလာရောရုပ်ဥက္ကဋ္ဌကရှိဝါးတွေနောက်ဘွားတွေကိုသူတို့ကတိတ်လေးမထားတဲ့အဖြစ်ရောက်တဲ့ခါကျဟာငါ့ကိုဘယ်လိုလုပ်ဆိုတာမျိုးလို့သူလည်းပြဿနာတက်မှာပေါ့ဗျာအဲ့တော့သူကဘာလုပ်တော့ဆိုတော့အဲတစီ6တယ်လို့တနေရာရာမှာကြားတယ်အဲ့ဒါကိုတိတိကျကျမေးတယ်တစီ6တာတကယ်ကိုသူယုံသွားပြီဩအဲ့တော့သူကဘာလုပ်တော့တစီရှိတယ်ချက်ပြောရဲဒါကြောင့်နောက်ဘဝရှိတယ်ဟုတ်ပြီလေတစီရှိမှာတော့အဲ့ဒီတစီရဘယ်ကလာမှာနောက်ဘဝလာနောက်ဘဝတည်လို့လာတယ်တစီရှိတယ်ဒါကြောင့်နောက်ဘဝရှိတယ်ဒါကြောင့်မို့လို့နောက်ဘဝရှိတာဖြစ်တဲ့အတွက်ကောင်းအောင်ကျင့်ပါနောက်ဘဝလည်းရှိမှာနောက်ဘဝရှိတော့နောက်ဘဝလည်းရှိမှာသူအဲ့လိုကောက်ချက်ဆွဲသွားတာသူရှိဘဝနောက်ဘဝရောင်းသူကိုသူအယုံသွင်းတာတစီနဲ့သွင်းတာဗျအဲ့တော့တစီအကြောင်းနေကိုကျုပ်တို့ကနေပြီးတော့တိနေပြီလို့ဆိုလို့ရှင်ကတော့ကဲနောက်ဘဝလည်းယုံမိရတော့မှာပဲမဟုတ်လားအဲ့ဒီတစီကိုကြတော့မစစ်ဆေးနိုင်ပြန်တော့ဘူးဒီတစီကဘာတုံးမှမစစ်ဆေးနိုင်ဘူးလေအဲ့ဒါလည်းအတော်ကြီးကိုစောကြောတဲ့လူမှစစ်ဆေးနိုင်ပါဗျအဲကျုပ်စုရဘာပြဿနာတက်တော့ဆိုရင်တော့လူဝင်စားပြဿနာတက်လူဝင်စားရှိရင်တော့နောက်ဘဝရှိရမှာပဲဗျဘောလို့ဆိုတော့ဘဝကတည်လို့တောင်ဒီဘက်ဘဝရောက်လာပြီလို့ဆိုပါတော့ဒီဘက်ကတည်ရင်လည်းတောင်ဘဝကတော့ရောက်ပါပဲလို့ပြောရတော့မှာပေါ့လူဝင်စားတကယ်လားဟာပေါ့တကယ်လားဆိုတကယ်ပြောလိုက်တမဖြစ်ချင်းနေလေအချမချာတွေကြည့်အောင်တော့ဗျာလူကောင်းကတော်တော်ကိုမကောင်းဘူးဗျာပြောလို့ဆိုလျှက်စစ်ပဲဗျာလူကောင်းကလည်းပဲလျှက်စစ်လို့ပဲပြောမှာပဲလျှက်စစ်လို့ကျောကပြောလိုက်တာတိတ်ကန်တိတ်ကန်မှကြီးကြတော့ပါတယ်သူကလည်းဘီတာတို့ဂမ်မာတို့ဆိုတော့ပြန်လျှက်စစ်တွေနဲ့တူတယ်ဗျာတော်ပဲဆိုတော့ तू อ่ะโอริเซ่ဖြစ်တယ်ကိုယ်ကားတွေအမှန်တန်ဖြစ်တယ်ဟိုလျှက်စစ်လိုင်းနေရှိနေတဲ့ဟိုကက်ဆက်တို့လိုဘာတို့လိုပါတန်လဲကလေးတစ်ခုယူသွားရင်တော့ပါပဲဟိုကက်ဆက်ရဲ့အနေထားတွေကပြောင်းလဲသွားတယ်လူတို့ဘာတို့ဆိုတာကျွတ်တို့သိရတယ်ပေါ့ဗျာကျွတ်တို့အုံတော့ပါလေပဲတကယ်လျှက်စစ်ပဲဗျအဲအဲ့ဒါအပြောင်းလဲတွေအများကြီးဖြစ်နေတယ်ဒီကနေ့လားမနေ့လားမသိဘူးကျုပ်တစ်ခုတွေ့တယ်ဗျအင်္ဂလန်လားအမေရိကန်လားမသိဘူးဗျအဲလူတယောက်ဘောလုံးသမားတယောက်ခေါင်းဘောလုံးမှိုင်းတာကိုယ်သမားလားပါလားမသိတော့တခါမေ့သွားသုံးရက်ကြာတယ်ဗျအသက်လည်းမရှူတော့ဘူးသူမေ့အဲလူကသုံးရက်ကြာတဲ့အခါကျတော့တတိယလာတဲ့အခါကျတော့သူ့အင်္ဂလိပ်စကားတွေတလုံးမှမတတ်တော့ဘူးလေဆိုတခါမှမသိဘူးလေစပိန်စကားအကုန်ပြောတာပွန့်နေအောင်ပြောတာတည်းဗျကဲဘယ်နဲ့လောက်ကြပါတော့ဗျတခါမှမသိဘူးတဲ့အဲ့ဒီစပိန်စကားအဲ့တော့သူတကယ်တက်ခဲ့တဲ့နေတိုင်းပြောနေတဲ့အင်္ဂလိပ်စကားကတော့အကုန်မေးအလုံးမှမတတ်တော့ဘူး။တခါမှမသိဘူးတဲ့စပိန်စကားတွေကအကုန်ပြောမှွန့်နေအောင်ပြော။သမီးသားရေတော့ပြောနေတိုင်းပြောတဲ့စကားလို့ပြော။ဘယ်နဲ့တော့ကြာနော်။ပြောဆိုတော့လိုင်းကနော်စိတ်လိုက်ပြောရတယ်နော်။ခင်ဗျားတို့တစီတော့မအေးဝင်းကိုပဲကျုပ်ကတော့ချိန်ပြောနေတာအဲ့ဒါတော့။ဟုတ်ကောင်းကတော်တော်ကိုကျုပ်တို့မရေရဘူးဗျ။ဝင်ကျင်ခြေနေလေးရောက်အဲ့ဒါဒီကနေ့လားမနေ့လားမသိဘူးတွေ့တာကျုပ်ရေဒီယိုကနေပြောတာလားစာစာဖတ်ဩတရင်စာတွေဖတ်တာဗျအဲ white ဆိုတဲ့ channel လားတရင်စာ white white တရင်စာတွေမှာကျုပ်ခုခန်းထဲမှာရှိသေးတယ်ဒီနေ့ကဥနေဝင်လာတော့သူဖတ်ပြီးဒီမှာကြံခဲ့တဲ့ဟာလေးကျုပ်ဒီကိုကြံခဲ့တာနေကျုပ်ကနေအဲ့ဒီဟာလေးဖတ်ကြည့်တဲ့ခါကျတော့အဲ့ဒါတွေ့တာဗျအဲ့တော့ကြီးဆုံးအောင်ဗျာကျုပ်တို့ခေါင်းဟာအဲ့တော့တစီကလည်းတွေ့နေတာပဲကျုပ်တို့နော်တကယ်လို့ကျုပ်တို့ငပြားတွေပါတွေမိလို့မလို့ငပြားဘိုးတွေပါတွေအုံတော့ထဲရောက်သွားပြီဆိုရင်အာဟိုမနာကြီးဟိုမဟောဘာဘာကြီးနဲ့ရှောက်ပြောတယ်မြင်နာရတကယ်တော့အဲ့တော့ကျုပ်တို့မြင်နိုင်တယ်လို့ပြောရမှာပေါ့နော်အဲကျုပ်တို့ရှေးဘွားနောက်ဘွားတွေလည်းပြောနိုင်တယ်လို့ပြောရမှာပေါ့ဗျာကျုပ်တို့ရှေးဘွားနောက်ဘွားတော်တော်ခုလုခုလုနိုင်လို့မလို့အတော်အခုဂယုဆိုင်ပြီးကျုပ်လေ့လာတယ်အတော်အခုဂယုဆိုင်ပြီးလေ့လာတော့ဟိုနောက်တန်းကလူတယောက်ပါပဲသူ့နာမည်မေ့တယ်ရင်တော့နာမည်ရပါတယ်ပါမောက္ခตัวยอกาวีระปามอกขะปอเนาะไอ้ลูกสรเอาไอ้ตัวบาหลุดตรงสรเสยยอกาเนี่ยปามอกขะตัวลูวินซาริลีลาดาแอฟริกาลูวินซาริยออาชาลูวินซาริยอยุโรปลูวินซาริยออเมริกาลูวินซาริยอลูวินซา2000จอตูสู้มิดิเลยเออตัวบาบอกเลยสรลูวินซาราတော့ตะเกยห่มหลอกเด้ตะเกยห่มลาเล่มเลยลูกยงจีเด้ลูกไอ้ပြောสกาโหจูจ้าเลย
ဲလေးလာလိုက်တဲ့အခါမှာအဲ့ဒါလိုပဲဗျမင်းဒီကိုတခါမှမရဘူးတဲ့တခြင်းတွေကိုဆိုတတ်တာလို့ဘာလို့ ਆ ဒီစလို့ပေါ့နော်နောက်ဘဝစကားတွေပြောတာတွေအထီးလည်းပဲပါတာပေါ့ဗျာဒီထဲမှာဘာတွေပါလာတော့ဆိုတော့ကိုလူကမတည်သေးဘူးဒီလူကဝင်စားနေပြီဗျာအဲ့ဒီလူပါလာတော့ဟာခက်ပြီဒါကတော့တခါတည်းအဲ့ဒါတွေလည်းသူရတာပေါ့ဗျာနောက်ကြတဲ့အခါကျတော့လူဝင်စားဆိုတာလုံးဝမမပြောနိုင်တော့တဲ့ဟာဖြစ်သွားပြီသူဘီဘီစီကနေပြီးတော့ပြန်ကြည့်နေတာကိုသူကြားတယ်နားနဲ့သာသူကြားတယ်အဲ့တော့ဘီဘီစီလည်းသူကမပြအောင်နားထောင်နေသူကိုအဲ့လိုဆိုတော့အဲ့ဒီစကားသူ့ရဲ့ပြောဆိုစကားကိုသူကြားတယ်သူပြောတော့နော်သူလိုလားတော့ဖြင့်အဲကျုပ်လည်းပဲလူဝင်စားကိုလေ့လာလိုက်တာတယောက်သေးပြီးနှစ်ယောက်ဝင်စားတာဒီတွေ့မသေးပဲနဲ့ဝင်စားတာဒီလည်းတွေ့မသေးပဲနဲ့ဝင်စားတာဒီလည်းအေးကန်ဧကတက်တည်တက်ခါရရှိတယ်ဒီလူကမသေးသေးဘူးဒီလူကနေပြီးရွှေအိုးလေးငွေအိုးလေးတစ်လုံးမြုပ်ထားတယ်လူဝင်စားကလာပြီဗျာလူဝင်စားကလာပြီတခါလာသူဝင်စားပါတယ်ဆိုပြီးတော့ပြောနေပြီကဲမင်းဝင်စားတယ်ဆိုရင်မင်းဗာမြန်ချွတ်တဲ့တခုမင်းပြောနိုင်တယ်လေအဲ့ဒီရွှေအိုးငွေအိုးသွားပေါ်ပြတယ်ကဲဒီရွှေအိုးငွေအိုးမြုပ်တဲ့လူကမသေးသေးဘူးလူဝင်စားနေပြီသူပြုတ်ခဲ့တာဒါသူ့ရဲ့ရှုပ်ချက်ဒါပါပဲလို့ဆိုဟုတ်တော့ရွှေဥငွေကိုမြုပ်တယ်ဆိုတော့ကိုကလည်းဘယ်သူမှသိနေတာမှမဟုတ်တာကိုကလည်းဘယ်သူမှအတိပေးတာမဟုတ်တာဟိုတစ်ဖက်သူကနေပြီဝင်စားပါသူဟုတ်ပါတယ်ဆိုပြီးတော့သူကပေါ်ပြလိုက်တဲ့အခါကျဒါမှမဟုတ်ဘူးလို့ကဘယ်နဲ့လို့ပြောတော့မှာလဲကဲပါကွာမင်းတဝက်သာယူသွားပါတော့လို့ဆိုတာမျိုးပြောရတယ်လို့သိရတယ်ဗျာဒါအဲ့တော့အဲ့ဒါမျိုးတွေတွေ့ရတယ်တို့ဟိုဟိုတည်းကဥကွန်တော့ပါတော့ဥကွန်ဆိုရင်လူဝင်စားမင်းတော့ဟိုရင်းနေရနေပြီးတော့မွေးချင်းနေရနေဆိုအခုမွေးချင်းတိုင်ပဲသူ့ကိုခင်မင်းရတယ်။အော်ဒေါ်သေးကွန်ဆိုလည်းလူဝင်သားအဲ့ဒီလူဝင်သားကလည်းပဲတခါတည်းနောက်ဘဝလူဝင်သားမောင်နှမတွေဘာတွေကအခုဘဝအထိသူတို့လူဝင်သားဟိုမောင်နှမအရင်လို့သူ့ကိုဆက်ဆံပေးရတယ်။သူတို့ကကျုပ်တရားနာကြတယ်။ကျုပ်တရားနာကြဘယ်လိုနားနေများနာမလဲတော့မသိဘူးပေါ့ဗျာ။ကျုပ်ကပြေခြေဘဝဖြစ်တယ်ဆိုတာမယူပါဘူး။နောက်ဘဝဖြစ်တယ်ဆိုတာမယူပါဘူးတဲ့ကျုပ်ကပြောသမား။ဒါပဲနာတော့နာကြတယ်ကျုပ်ပြေယုံတော့ယုံနေကြတာပဲဗောဗျာသူတို့ဟာလည်းမဖြောင်းနိုင်ကိုယ်ဟာလည်းပဲတမဖြောင်းနိုင်တော့ဖြစ်မှာဗောဗျာတနေ့တော့သူတို့ရွာရဲ့နောက်ခဏအုပ်ပေါက်ဆိုတဲ့ရွာတရွာလူတယောက်သေးသေးတဲ့ခါကျဟိုရွာမှာတယောက်ဝင်စားဒီရွာမှာတယောက်ဝင်စားနှစ်ယောက်ဝင်စားတယ်လို့ဆိုတာဖြစ်တဲ့ခါကျတော့တွားရောသူတို့လည်းပဲအဲ့ကျမှအယူကြီးကျုပ်ကုန်ကြတာပြောပေါ့နော်အဲ့တော့သူတို့ကတော့ဒါရီကတိတ်ကိုပဲဒီကျုပ်တို့အုံတော့ကပလီပလာတော့နိုင်တယ်လို့ပြောမှာဗျာအမျိုးမျိုးဖြစ်နေတာတွေလို့ပြောအောင်ပါတော့။ဒါကြောင့်တို့တို့တည်တည်ချာချာလုပ်ဖို့လိုတယ်ဗျ။အဲ့ဒါဟောမှမီးပြီးတကလား။ကိုကဒါကျွတ်သွားပြီလို့ဆိုတဲ့ခါကျဒီရှိဘဝနောက်ဘဝတွေကိုအကြောင်းခံပြီးကျွတ်တော့လောက်တာဘာမှမရှိတော့ဘူး။ဘာမှမရှိတော့ဒီမှာလောက်ရခြင်းရဲ့အကြောင်းကိုပြီးပြင်းပြင်းရှာရတော့မှာမဟုတ်လား။အရင်တော့နောက်ဘဝအတွက်ကိုကျွတ်တော့အခြေခံလောက်တာဆိုတော့ဒီကဘာမှအကြောင်းရှာဖို့မလိုဘူး။သူ့သက်သက်ချင်းမှရှောင်ကြဉ်ပါကြီးဖျားပြီးပြီ။ဒီလာရပြီဒါဆိုရင်တော့တချင်းကြောင့်ဖြစ်တဲ့ငရေလာတာမလာတော့ဘူးပြီးပြီလေးတာဒီမှာမတတ်ချင်းအကြောင်းဘာလို့ကိုမတည်ဘူးသူ့သာခိုးချင်းမှရှောင်းချင်းမကြီးဖျားလို့ကျုပ်တို့ကလှုပ်လိုက်လို့ရှိရင်ခိုးချင်းကြောင့်ဖြစ်တဲ့ငရေလာတာမျိုးလွတ်ပြီပြီးပြီဒါနောက်ဘဝနဲ့ကျုပ်တို့ကယူတော့ရတာပေါ့နော်အဲမခိုးလို့နှက်ပြောက်မှဆိုပြီးပြီနှက်ပြောက်ပြီဒါအောင်ရှောင်းထားတဲ့အတွက်တကယ်တော့ကျတို့ကနတ်ပြည်တွေငရဲပြည်တွေရှေးဘွားတွေနောက်ဘွားတွေကအကုန်လုံးပျောက်သွားပြီလို့ဆိုတဲ့ခါကျဟာဒီခိုးတာရှောင်းတာဘာလို့ရှောင်းအောင်ပါလို့ဒီတတ်တာရှောင်းတာဘာလို့ရှောင်းအောင်ပါလို့ဒီတတ်တာရှောင်းခြင်းအကြောင်းဘာလို့ခိုးတာရှောင်းခြင်းအကြောင်းဘာလို့ကဲလုံးရပြီဟိုမှာအကြောင်းချထားတာကိုအဲ့ဒီအကြောင်းကိုဖျက်လိုက်တဲ့ခါကျတော့ဒီမှာအကြောင်းကတည်ဆောက်ရတော့ဒါကျုပ်လုံးတာအဲ့လိုကျုပ်လုံးတယ်လို့ပဲခင်ဗျားတို့လည်းလုံးကြလိမ့်မယ်လို့ထင်ပြီးတော့ကျုပ်ကတော့ပြောတယ်ဗျာဒါအဲ့လိုဟာခင်ဗျားတို့သေပြီးနောက်ဖြစ်တယ်ဆိုတာမလုပ်ကြနဲ့နော်အဲမဖြစ်ဘူးဆိုတာလည်းမလုပ်ကြနဲ့နော်နဲ့ပေါ့ဗျာတန်တန်ဟောတာပဲကြိုးရတန်တန်ဟောလို့မလို့လည်းပဲအဲ့ဒီဟောတာကိုယုံလဲယုံကြပါတယ်လိုက်လဲလိုက်နာကြပါတယ်ကောင်းနေသွားတယ်လို့ပြောပါတယ်ဘလို့ကောင်းသွားတယ်လို့ပြောရင်မင်းအဲ့ဒီယူတဲ့အတွက်မင်းဒုက္ခဖြစ်တယ်တဲ့ဖြောက်အဲယောက်ျားလုတဲ့လူကနေအဲ့ဒီမိန်းမကိုပြောတယ်ဗျာမင်းဒီလေးသေပြီးနောက်ဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတဲ့အယူကိုမင်းဖြောက်လိုက်ရင်မင်းမိစ္ဆာလေးဖြစ်သွားပြီ။မင်းဖုန်းเจ้าလည်းမင်းမသွားနိုင်တော့ဘူး။ငါတို့ကဖုန်းကြီးเจ้าလည်းသွားရမှာလူသူများနဲ့ဆက်ဆံနေတာ။မင်းဖုန်းเจ้าနေပါလေလည်းသွားရအဲ့ဒါကိုလည်းပြန်ယူ။ပြောတယ်ယောက်ျားကနေပြောတယ်။ငါဒါတော့ငါမယူတော့ဘူးပါပေါ့။မင်းမယူရင်တော့မင်းငါ꽌ရလိမ့်မယ်။꽌ရင်꽌กว่า။ငါအိမ်လည်းမင်းမနေရတော့ဘူးပေါ့။မနေရလည်းမနေရဘူးကြည့်။ကက်ဆင်းဆိုပြီးတော့ဖွဲ့ချတယ်ယောက်ျား။က
အိမ်ကနေဆွဲကြအိမ်ဆွဲကြလို့လာခဲ့ငါသားလေးတွေငါတမီးလေးတော့ပြီးကွာဆိုပြီးတော့ဒီယူတော့သူမစုံဘူးလေလားသိပြီးတော့ဖြစ်တယ်ဆိုတဲ့အယူကိုငါတို့မယူတော့ဘူးလို့ဆိုတဲ့အယူပေါ့ဗျာပြန်မတတ်တော့သိပြီးတော့ဖြစ်တာကြီးသူ့ကိုပြန်မတတ်တော့ဘူးဘာဖြစ်လို့လဲဆိုသူသိသိဆင်းရဲတယ်တဲ့လူလောကမှာနေရထိုင်ရတာသိပြီးတော့ဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတဲ့ဟာကိုချွတ်လိုက်တော့ငါရဲ့အပူတွေတဝက်လောက်ကျသွားတယ်လို့သူကပြောတယ်တဝက်လောက်ကတော့ကျန်သေးတယ်လေအဲ့ဒီကျန်သေးတာကတော့ယောက်ျားနဲ့နေရတာရဲ့သိချင်းရတာပဲအဲဒါပေမဲ့အဲ့ဒီသိချင်းရတာနည်းနည်းတော်သေးတယ်ပေါ့လေဟိုယူကြီးကငရဲတွေဘာတွေနဲ့အယူကြီးကငါဖိစီးတာပိုးဆိုးတယ်တဲ့အဲ့တော့အဲ့ဒီဟာတော့အဲ့ဒီချင်းရတော့ငါပြန်ပြီးမခံယူတော့ဘူးပေါ့နိဒီယူတော့ငါပြန်မတတ်တော့ဘူးငါကူမှာအဲမင်းအိမ်ကဆင်းသွားပြီဆင်းသွားမယ်ဆိုပြီးတော့ဖက်သားတွေသူတို့လာကြဘယ်သူသွားကြသူ့ဆိုပြီးတော့အိမ်ကနေဆင်းသွားအဲ့တော့ယောက်ျားကလည်းမိမမရှိတဲ့အခါပြန်တော့လိုက်ခေါ်ပို့ရပါတယ်သူပြန်တော့ရောက်သွားတယ်လို့ပြောရမှာပေါ့ဆိုလိုတာကတော့ဒီယူလေကျုပ်တို့ပြောတဲ့အတိုင်းတော့ခံယူကြတယ်ကြာခံယူရင်းမဲ့လေသူတို့လည်းဒုက္ခလည်းမနေဘူးတဲ့ခံနေရတော့မဲ့အတူဒီလိုပြောတယ်ဒေါသဖြစ်စရာရှိလေဖြစ်တာပဲတဲ့ရံဖြစ်စရာရှိလေဖြစ်တာပဲတဲ့မယူရဲမနေနိုင်ဘူးတဲ့အေးမင်းတို့တော့လို့မင်းတို့ကဖြုတ်သူအယူတွေဖြုတ်တာတော့ဘာလို့ဒီယူဖြုတ်တဲ့ဟာနဲ့ဒီကိုပြန်ပြီးတော့ကြည့်ရမှာလို့နောက်ကြနေငါဘာဘူးလို့ပေါင်းနေရတာတို့ငါသားသမီးတွေနဲ့ငါဘာဘူးလို့ပေါင်းနေရတာတို့ဘာဘာဘူးလို့ဖြစ်တာမိခွန်းနေရထုတ်ပေါ်မှာကိုလုံးနေမှတော့ကိုလုံးတဲ့ဟာအတွက်အကြောင်းကတော့ရှိမှာကြီးရှိတဲ့အကြောင်းကိုကြည့်ပြီးတကလားအလျော်ဖြစ်အောင်ဒီထက်မှအလျော်ဖြစ်အောင်ကွာနေပြီးတော့ဆောင်ရွက်ရမှာပေါ့အဲ့ဒါဆောင်ရွက်တာတရားကျင့်တာပဲဗျအဲ့ဒါဆောင်ရွက်လိုက်လို့အလျော်နေတတ်ထိုင်တတ်တဲ့အနေထားရောက်သွားပြီလို့ဆိုရင်ဒါတရားရတာပဲဗျအခုတတ်ချင်းမှရှောင်ကျင်ပါကြီးခိုးကြမှာရှောင်ကျင်ပါကြီးလို့ကျွတ်တော့လောက်ပြီးတော့တကယ်ခိုးတာကနေလွတ်မြောက်တဲ့အဆင့်အထိတတ်တာကနေလွတ်မြောက်တဲ့အဆင့်အထိကျွတ်တော့မရှောင်နိုင်ဘူးမရှောင်နိုင်တဲ့အခါကျတော့ကျွတ်တို့လှုပ်တဲ့တရားကမရဘူးဖြစ်တယ်လှုပ်တော့လှုပ်တယ်အဲ့ဒီတရားမရဘူးဖြစ်တယ်မရတဲ့အခါကျတော့အဲခိုးခြင်းကိုမရတယ်လို့တတ်ခြင်းလည်းမရဘူးလို့ဆိုတော့ရံပြေခြင်းလည်းပဲမရဘူးလို့ဒီလိုပြောရမှာပေါ့ဗျာအဲ့လိုဆိုတော့လည်းပဲလောကမှာရံပြေရတာလည်းပဲမငြိမ်းချမှုဗျလူကလည်းပဲရံဖြစ်နေရတာပဲဗျဘာဖြစ်လို့ရံဖြစ်ရတာလို့လို့ဆိုရံမဖြစ်ပဲနေလိုက်လို့ရှင်လည်းပဲကိုယ်ကဤဘောတော်ကြီးဖြစ်ပြီးတကလားကိုယ်ခုခွစီးသွားမှာဗျအဲ့လိုစီးသွားမှာကြောက်တဲ့အတွက်အဲ့ဒီလိုမျိုးလို့ကိုယ့်ဘောကိုကိုယ်ခွပြီးမစီးနိုင်အောင်အတွက်ကိုယ်ခွစီးဖို့ကြိုးစားတဲ့လူတွေကိုဆိုလဲရံလို့ပါပဲဗျဒါအဲ့ရံလည်းဖြစ်ရမှာပဲဗျကိုယ်ကသူကိုယ်ခွမစီးအောင်ကိုယ့်အသက်ကိုမလုတတ်ဘူးတရားရရင်တော့လုတတ်မှာပေါ့ဗျတရားမရဘူးဗျတရားမရတဲ့အခါကျတော့ကိုယ်ကိုသူကနေပြီးတော့ဂုတ်ခွစည်းလာမယ်ဟာဆိုရင်ကိုကရံဖြစ်ပြီးတော့ပဲတုတ်ပြရမှာပဲအဲ့တော့လူဟာတရားမရရင်ရံဖြစ်ရမှာပဲရံဖြစ်ရင်လည်းမငြိမ်းချမ်းဘူးဗျမငြိမ်းချမ်းမှသိပြီမလို့လေရံမဖြစ်ဘဲလဲနေလိုက်လို့ရှိရင်သူ့ရဲ့ကိုယ်ပေါ်မှာစီးပိုးပြီးတကလားကိုယ်မြင်းလုတ်ပြီးမောင်းနေတာမျိုးဆိုရင်လေကိုယ်လည်းတေရော့ပေါ့ဘဲခန်းနေမှာတော့အဲ့တော့လူလို့ရင်ရံဖြစ်ရမှာပဲလို့သူလိုပြောတော့ပေါ့ရံဖြစ်ရင်လည်းမငြိမ်းချမ်းရမှာပဲအဲ့တော့အဲ့လိုမျိုးလို့ရံမဖြစ်အောင်ဆိုရင်တရားကျင့်ရမှာပဲအဲ့ဒီတရားကျင့်တာဟာအဲ့လိုဟိုဘက်ငရဲကိုကြောက်ပြီးတော့ဟိုဘက်နှက်ပြေကိုမျောပြီးကျင့်လို့လည်းပဲတရားမရဘူးဗျာဘာလို့လဲဆိုတော့ तू အသိနဲ့ကျင့်တာမှမဟုတ်ပဲအဲ့ဒီနှက်ပြေတွေငရဲပြေတွေဆိုတဲ့ဟာတွေရဲ့အချောက်နဲ့အမြောက်နဲ့ तू ကနေလုံနေရတာဆိုတော့ तू အလုံမဟုတ်ဘူး तू လုံတာမဟုတ်ဘူးဟိုနွားတွေရဲ့ထွန်ဆွဲတာလိုပဲသူတို့ဆွဲတာမဟုတ်ဘူးနောက်ကနင်းနာနဲ့မောင်းလုံးလို့ဆွဲတာအဲအဲ့လိုပေါ့ဗျာအဲ့လိုဆိုတော့ကျုပ်တို့တရားကျင့်ကြတဲ့အခါမှာတကယ်ရှင်းဘဝနောက်ဘဝအမြင်ကြီးတွေနဲ့ကျင့်နေတာဟာကိုကျင့်တာမဟုတ်တဲ့အတွက်ဘာကြောင့်ဒီဟာကမလုပ်ရတာတုံးဒါရှောင်းနေဆိုဘာကြောင့်ရှောင်းရတာတုံးလို့ဆိုတော့ဒီမှာတဲ့အကြောင်းရှာမှာပေါ့ဟိုဘက်အကြောင်းပြောက်သွားပြီဆိုရင်ဒီဘက်အကြောင်းရှာမှာပေါ့ကျုပ်တို့ကဒီဘက်အကြောင်းရှာခဲ့တယ်ရှာရင်းရှာရင်းကနေပြီးတော့ကျုပ်ဆိုရင်အကုသိုလ်တွေရဲ့ရှောင်းရတာရဲ့အကြောင်းလောက်တင်မကပဲနဲ့ကာမကုသိုလ်တွေရဲ့ရှောင်းရတဲ့အကြောင်းမှာကျုပ်ဆိုရင်ရှောင်းနိုင်သွားတယ်ဟာကာမကုသိုလ်တွေအားလုံးဟိုလည်းမဟုတ်ဘူးလို့ဥမာအလှပဲကြီးထမင်းကျွေးတယ်စားကြတဲ့လူတွေစားကြဖို့ကျွေးတာမဟုတ်ဘူးလို့သူရကျင်လို့ကျွေးတာလို့ဟောဒီလိုသိသွားတယ်ဗျာသူရကျင်လို့လှုပ်တာဟာလူရမဝင်ပါဘူးဗျကို့ပေးတယ်ဆိုတာကို့ပေးရစီကျင်လို့ပေးတာဖြစ်တယ်အဲ့ဒါမှလူရဝင်ပါပေါ့သူကကို့ကိုရစီကျင်လို့ပေးတာလို့ဆိုတဲ့ခါကျတော့ကိုရတော့လူရဝင်တာပေါ့အဲ့ဒါလိုမဟုတ်နဲ့သူရကျင်လို့ကို့ပေးတာတဲ့ကိုနင်းပြားဖြစ်နေအတုံးချတာအတုံးချပြီ तू ကနေပြီးတော့နတ်ပြေတက်ပြီးနတ်သမီးယူမယ်လို့ तू စိတ်ကူးထားတဲ့သူ့ကိုဗျ။
ူရရင်နာနဲ့မလို့သူလှုပ်တော့ဟာဒါကြီးကတော်တော်မကောင်းတဲ့အလုပ်ပဲလို့ကာမကုသိုလ်တွေကြုံပြင်းမြင်တတ်တာအကာမကုသိုလ်တွေပြင်းမြင်တတ်လာတဲ့ခါကျဟုတ်ဘူးကွာလို့ဒါတွေတော့မထောက်ခံတရားတရားကောင်းလာတယ်ဆိုတော့သူရဲ့လှူမာကိုကျုပ်တို့လည်းကြောက်ပါတယ်ဘာလို့လဲဆိုတော့သူရရင်လို့ငါတို့ပေးတာတို့ရစီရင်လို့ပေးတာမဟုတ်ဘူးအဲ့လိုဆိုတော့တို့ဘယ်နဲ့သူကနေပြီးတော့အလုံးချအောင်မဲ့မသိဘူးသူကယေရှုရှင်ကြီးဆိုပြီးတော့တို့ကိုလည်းသူ့ကိုမော့ကြည့်တဲ့သူဖြစ်စေခြင်းနဲ့ပုံရှိတယ်ပေါ့ဟဲ့အဲ့လိုမျိုးဆိုဒါဟာမကြဘူးဆိုပြီးတော့အဲ့လိုမျိုးဆိုကျုပ်တို့လည်းပဲမตายရဘူးလို့ပြောကြတယ်ကာမကုသိုလ်ကျုပ်တို့အပြစ်မြင်တတ်သွားသလိုတခါယူပကုသိုလ်လည်းအပြစ်မြင်တယ်ဗျာဟာယုတ်ရှုနေလို့ဘာရပါတော့ဟာလို့ယုတ်ရှုရုပ်တိမှာပေါ့ယုတ်တိရင်ဘာဖြစ်မှာယုတ်တိရင်တင်ညာပြတ်မှာပေါ့ဟာတင်ညာပြတ်တယ်ဆိုတာအမေမေမမသိအဖေဖေမမသိကိုကိုကိုတောင်ကိုကိုမမသိသူများလည်းကိုကလွဲတယ်တခြားသူများကိုလည်းသူများမမသိဒါလို့ဆိုရင်ကိုမမသိသူမမသိအဖေမမသိအမေမမသိဆိုဒီလူဘာတော့ကြာမှာတော့ဒါယူပမြန်မာလို့ပြောတာဟာဒါကြီးကတော့ဘာလို့မှတော့သူတော့ဟောကျုပ်တို့ကဒီယူပမြန်မာယူပကုသိုလ်ကံကိုလည်းအပြစ်တင်တတ်သွားပြန်အပြစ်တင်တတ်တော့အပြစ်မြင်ရင်သူ့ဘောမှာမဆွဲလန်းမဆွဲလန်းရင်သူကနေလွတ်မြောက်သူ့လွတ်မြောက်တာဟာဝိမု ക്തി ပဲဗျာဒါပြောမစင်တော့နိဗ္ဗာန်ပဲလို့သူတို့ပြောအောင်ပါဗျာနိဗ္ဗာန်ကကိလေသာလွတ်မြောက်တာဟာနိဗ္ဗာန်ပဲဗျာအတ္တိတဝိရာကនិရောဓပဲသူတို့ပြောအောင်ပါဗျာဒါအဲ့တော့ယူပကုသိုလ်ကံလည်းသူတို့ကလွတ်မြောက်တတ်သွားတယ်တခါအာယူပကုသိုလ်ဖြစ်တယ်ဖြစ်ပြက်ကြီးတယ်ဗျာဖြစ်ပြက်ဆိုတာတော်တော်ကောင်းတဲ့ဟာပဲမြတ်စွာဘုရားဟောတဲ့ဟာပဲပေါ့ဗျာဘာဖြစ်လို့ဆိုအပတ္တံဥဒေယဗျာအဖြစ်နဲ့အပြက်ကိုမတိပဲနဲ့အသက်ရှင်နေတာတော့ဖြင့်တရက်လောက်အဖြစ်အပြက်တိပြီးအသက်ရှင်တာမြတ်တယ်လို့ပြောတာဟာအဖြစ်အပြက်ကတော့ကောင်းတဲ့ပုံရှိတယ်တရက်လောက်ကလေးတိတာတော့မတိပဲနဲ့အသက်တရာလောက်နေရတာတည်းတာတယ်လို့ဆိုတော့သူအဖြစ်အပြက်ဆိုတော့ဘာရဲ့အဖြစ်အပြက်လို့မတိဘူးအခုသူတို့ရုံဏရဲ့အဖြစ်အပြက်လို့ပြောလိုက်တဲ့အခါကျဟာရုံဏကိုကျွတ်တော့ရှူရမှာမဟုတ်ပဲကျွတ်တော့မှားယွင်းနေတဲ့လူရမဝင်နေတဲ့အပြောတွေလူရမဝင်နေတဲ့အပြုတွေလူရမဝင်နေတဲ့အနေတွေဖြစ်တယ်ကာယဝစီမနောဖြစ်တယ်လူရမဝင်တဲ့ကာယဝစီမနောတွေခုနကတော့အကုသိုလ်ဆိုလဲလူရမဝင်မှုကြခုနကသူတို့ရဖို့အတွက်သူတို့လုပ်တယ်အပြောအပြုအနေဆိုလဲဘယ်လူရဝင်မှာတုံးကြခုနကတော့ရုပ်တွေကိုပဲကြည်နေပြီလို့ဆိုရလဲရုပ်တွေကဘာလို့ဖြစ်ရတာလူရမဘာဝင်မှာတုံးပေါ့တခါရုပ်မရှိတဲ့ဟာတွေကိုကြည်နေတယ်ဆိုတော့လဲပိုးလူရတော့မဝင်ဘူးပေါ့ဒါအာယူပကုသိုလ်ကံကလူရမဝင်ဘူးယူပကုသိုလ်ကံလည်းလူရမဝင်ဘူးကာမကုသိုလ်ကံလည်းလူရမဝင်ဘူးအကုသိုလ်ကံလည်းလူရမဝင်ဘူးလို့ဆိုတော့လူရမဝင်တဲ့အပြောအဆိုအပြုမူအနေထိုင်တွေကိုဟာတို့လွတ်မြောက်ရမှာလို့ကျုပ်တို့ကသိတာရောဘာလို့သိတာလို့ဆိုတော့ဒီမှာအကြောင်းကိုရှာတာကိုဒီမှာအကြောင်းရှာတဲ့ကြည်ဒီဟာအကြောင်းအဟုတ်မှမဟုတ်တာကြီးမဟုတ်တာဖြစ်တဲ့အတွက်ဒါကြီးတွေကတို့တွေ့ကြရမဟုတ်ဘူးတို့ပဲကြရဆိုပြီးတော့အကျုပ်တို့ကသိသွားတာအကျုပ်တို့တရားတော်မတွေလည်းဒီလိုပဲတိသွားကြလိမ့်မယ်လို့ကျုပ်စီတရားထင်တယ်ဗျာ။ဘာလို့လဲဆိုတော့သေပြီးနောက်ဒေတာစွန့်လွတ်လိုက်ပြီးသွားပြီဆိုရင်တော့သေပြီးနောက်ဖြစ်တယ်လို့မဖြစ်ဘူးလို့ဆိုတာသေပြီးနောက်ဖြစ်တယ်မဖြစ်ဘူးကလည်းလူရမွေနဲ့အမြင်ပဲဗျာ။ဘာလို့လဲဆိုတော့ကျုပ်တို့ကမသေးခင်ပဲကျုပ်တို့ကတိကြမှာပေါ့။ဘယ်သူကဘယ်ဟာလှုပ်တာတော့မှားတယ်။ဘယ်သူကဘယ်ဟာလှုပ်မှမှန်းတယ်။ငါဘယ်သူဘယ်လိုလှုပ်တာမှန်းတယ်။ငါဘယ်သူဘယ်လိုလှုပ်တာမှားတယ်ဆိုမှားတာရင်လည်းမှန်တာတွေတိပြီးတော့မှားတာတွေကိုဖယ်ရှားပြီးမှန်တယ်မှန်တာတွေကိုကျုပ်တို့လုံနိုင်မှာလူမှာအကျိုးများမှာပေါ့ဒါမှလူရဝင်မှာပေါ့ကျွတ်တူသေးပြီးနောက်ဆိုတာရပါဘယ်သူမှဘာမှမသိသေးပဲသေးပါရှိမှမရှိမရှိတဲ့အရာဘယ်လို့သိနိုင်မှာအဲ့မသိနိုင်မဲ့ဟာကြီးကိုသိနေတယ်လို့ဆိုတာတော့ဖြင့်ဒါအတိမှားပဲလို့ပြောမှာလူရမွေနဲ့အတိပေါ့ဗျာအဲ့တော့အဲ့ဒီအတိကိုကျွတ်တော့ဖြင့်ထေရှားဖို့ကိုပဲဖျားမဟုတ်ဘူးဖျားမဟုတ်ဘူးနဲ့ကျွတ်တူအော်ပြီးဟောလာမန္တလေးမှာတရားဟောတဲ့ဘုန်းကြီးတွေကိုကျန်တဲ့သာသနာ့တန်ရှင်ဆိုတဲ့ဘုန်းကြီးတွေဒုတ်တီထားနေဝိုင်းပြုတ်ပြီးတကလားကိုယ်တော့အဲ့ဒါကြီးပြောတာလက်မထိုးမဟုတ်ဘူးလို့ဆိုတော့မဟုတ်တော့ပါဘူးလို့လက်မထိုးသူလက်မထိုးကြရတယ်သူတွေပြေးလို့ကျုပ်ကပြန်ဩဟောတာဩဟောလေကျုပ်ကသူတို့လက်မထိုးမခိုင်းဘူးဘာလို့လဲဆိုတော့ဒါဖះအဲ့တိုင်းကိုပြောတာလို့ကျုပ်ကပြောလိုက်တဲ့အခါဖះနဲ့ကင်ပေါက်လိုက်တဲ့အခါဖះတော့သူတို့လည်းကြော်နိုင်တာမှမဟုတ်တာဆိုတော့ကျုပ်ကိုခေါ်ပြီးတော့လက်မထိုးမခိုင်းဘူးပြောမယ်ဆိုရင်ကျုပ်လုပ်တဲ့ဟာကိုဘုန်းကြီးကဘာမှမပြတ်နိုင်ဘူးလို့ကိုပြောရပါဗျာအဲအုပ်စုကြီးဖြစ်လာတယ်သူတို့အုပ်စုကြီးတန်ခါမှနိုင်ကဆိုတဲ့အုပ်စုကြီးပေါ်လာတဲ့အခါကျမှကျွတ်တို့ထောင်နေထဲတာဗျာပြောလို့ဆိုတယောက်ချင်းကတော့ကျွတ်တို့တစ်ဆက်မှမကြော်နိုင်ဘူးဘယ်ဘုန်းကြီးမှမကြော်နိုင်ဘူးအဲအုပ်စုကြီးနဲ့ကြတော့မဲသူတို့အာနာတွေလည်းပေးထားတယ်ဆိုတော့အာနာရှင်ဆိုတော့ဟိုဘုရားဒုက္ခလူတွေကလည်းပဲသူတို့အသုံးချဖို့ရန်အတွက်သူတို့ကလည်းပဲဘုန်းကြီးတွေခိုင်းတာလောက်တာဗျာတခါလေအ
ဲ့တော့ကျွတို့တော့ထောင်ထဲတော့၃ချိန်တောင်ရောက်တယ်ကနောက်တော့မရောက်တော့ဘူးသူကကျွတို့ကတက်ကြည့်သေးတော့မှမလို့လေတာအဲအဲ့လိုပေါ့ဗျာသူလိုတာတော့တကယ်ပဲဗျာနော်လူတွေဟာကြည့်ကြမှာခင်ဗျားတို့ကိုယ်တိုင်ပွားကြမှာအဲ့တော့ငါးဘတ်တိလာယူတယ်ဆိုငါးဘတ်တိလာလေးတွေမနေကြပါနဲ့အဲ့ဒီငါးဘတ်တိလာယူထားတာဘာကြောင့်မတတ်ရတာလဲလို့ဆိုတဲ့အကြောင်းကိုသိပြီးတကလားအဲ့ဒီမတတ်ရမယ့်ဟာမြန်သွားတတ်မိတယ်ဆိုလို့ရှိရင်မတတ်ရတဲ့အဖြစ်ကိုပြန်ရအောင်ပြန်လုပ်ပါတမပဒံလုပ်ပါပေါ့တမပဒံနဲ့ပံ့ပိုးပြီးတကလားမတတ်ရခြင်းအဖြစ်ကိုမြောင်ကြည့်ပါနောက်ဒီတဲ့တိုးပြီးတကလားသတိပဒံနဲ့သတိပဒံရဲ့အာယုံဟာငါးပါးတိလဖြစ်ပါစေငါးပါးတိလလုံဖို့အတွက်ငါတို့ကိုယ်မှာဖြစ်တဲ့အဘိဓါနဲ့ဒေါမနတကိုနှုတ်ပြမယ်ငါတို့ရဲ့ခံစားချက်မှာဖြစ်တဲ့ဘိဒါနဲ့ဒေါမနတလို့ဆိုတော့စိတ်ဆိုးနဲ့စိတ်ဆာကိုတည်တည်လေးကလေးနှုတ်ပြမယ်။ဟောဒီ၅ပါးသီလကိုလုံစေနိုင်တဲ့တို့ရဲ့စိတ်ကူးစိတ်တမ်းမှာဖြစ်တဲ့ဘိဒါနဲ့ဒေါမနတကိုဘိဒါနဲ့ဒေါမနတဆိုတော့လောဘဒေါသရှိရင်ဖြစ်တာပဲ။ဒီ၅ပါးသီလဆိုတော့လောဘဒေါသရှိရင်ပြတ်မှာပဲဗျ။အဲ့တော့လောဘဒေါသဆိုတဲ့ဘိဒါနဲ့ဒေါမနတကိုတည်တည်လေးကလေးဖြစ်ဖြစ်မှန်းသိအောင်ကျွတ်တယ်ဂယူဆိုင်တယ်။ကိုယ်မှလည်းဂယူဆိုင်တယ်ခံစားချက်မှာလည်းဂယုစိုက်တယ်စိတ်ကူးစိတ်သားမှာလည်းဂယုစိုက်တယ်ကြံတဲ့အလုပ်တွေမှာလည်းဂယုစိုက်တယ်ဘယ်နေရာနေပြီးတော့ဘိဇာနဲ့ဒေါမနတလို့ဆိုရဲကိုယ့်စီမှာစိတ်ဆိုးလေးတစ်ခုပေါ်လာလားပေါက်လာလားစိတ်စာလေးတစ်ခုပေါက်လာလားပေါက်လာလားပေါက်လာလားအစီအရွက်ကလေးလောက်ပဲရှိနေသေးတဲ့အပင်ကလေးဆိုရင်အသားလေးလက်နဲ့ဖြစ်ပြီးနှုတ်လိုက်ရောဘာခက်တယ်လဲအဲ့ဒါကိုဖျားနေပြီးတော့ဝီနေရလောကီဘိဇာဒေါမနတန်ဆိုပြီးတော့ဒီမဟာသတိပဋ္ဌာန်သုတ်တန်ရဲ့အကျဉ်းပိုင်းမှာတိတိကျကျပြောထားတယ်ဗျာပြောတယ်မှာအရကရာဆရာကြီးမသိဘူးအဲ့ယူကြော်သွားတယ်ဗျာကြော်သွားပြီးတော့ဟိုနောက်ကဟာတွေပဲသူကနေတအားကုန်ဖွင့်ပြီးတော့နေနေတယ်ဗျာနောက်ကဟာတွေကဒီစက်ကွင်းနဲ့အကုန်လုံးကိုမိပြီးတော့ကိုလောက်ပါကိုကာယတွေရဲ့လှုပ်ရှားမှုအမျိုးမျိုးခံစားချက်တွေရဲ့အမျိုးမျိုးအဖြစ်စိတ်ကူးစိတ်သားတွေရဲ့အမျိုးမျိုးစိတ်ကူးစိတ်သားအလုတ်ကင်မျိုးမျိုးတွေရဲ့အလုတ်ကင်မျိုးမျိုးအဲ့ဓာတွေမှာခုနဗိဒါဝင်လာရင်ဒေါမနတလို့ဆိုရဲစိတ်ဆိုးတာတခုဝင်လာရင်ဝိဇာလို့ဆိုတဲ့စိတ်စာတာတခုဝင်လာရင်ဝင်လာလာချင်းပေါက်ပေါက်ချင်းနှုတ်ပြလိုက်လို့ဘာခက်တယ်လဲအဲ့ဒါလေးကိုဝီနေရပယ်ဖြောက်ပါလို့ဖះပြောတယ်အဲ့ဒီအဘိဓါနဲ့ဒေါမနတကိုပယ်ဖြောက်ပါဘယ်မှာဖြစ်တဲ့အဘိဓါနဲ့ဒေါမနတလို့ဆိုတော့ကိုယ်မှာဖြစ်ဖြစ်ခံစားချက်မှာဖြစ်ဖြစ်အဲစိတ်ကူးစိတ်သားမှာဖြစ်ဖြစ်ကျန်တဲ့အလုပ်တွေမှာဖြစ်ဖြစ်အဲ့ဒါကြီးစောင့်ကြည့်ရတာဒီအဘိဓါနဲ့ဒေါမနတကိုစောင့်ကြည့်ရတာလေးရှူတာကိုလေးရှူတယ်လို့သိအောင်စောင့်ကြည့်ရတာမဟုတ်ဘူးလေးရှိုက်တာကိုလည်းလေးရှိုက်တယ်လို့ဒီအောင်စောင့်ကြည့်ရတာမဟုတ်ဘူးဝိဒါနဲ့ဒေါမနတကိုစောင့်ကြည့်ရတာခုကြီးကြီးမှမကြည့်တတ်ကြပဲသူတို့ကလေးရှူတာကိုမလေးလေးတွေဝင်သွားပြီလေးရှိုက်တာကိုလေးတွေထုတ်လိုက်ပြီ ਨੇ သူတို့အဲ့ဒီလိုမျိုးလို့သူတို့ကပြောနေတယ်ဗျအဲ့တော့သူတို့ကလေးကြည့်နေတယ်လေးကရုပ်ပဲဗျလေးကရုပ်ပဲလို့ဆိုတော့သူတို့ကြည့်နေတာရုပ်ကြည့်နေတာဖြစ်နေရောရုပ်ကြည့်နေတဲ့ခါကျရုပ်ကြည့်ရင်ရုပ်မြင်မှာပေါ့ရုပ်မြင်ရင်ရုပ်မုန်းမှာပေါ့ယုတ်ကဘာမှအတုံးမှကြတာမှမဟုတ်တာဆိုတော့မုန်းတာပေါ့မုန်းတယ်ဆိုတော့ညင်းငွေတယ်ပေါ့ဗျာဒါကြီးလောရပြင်းတယ်ပေါ့တရားထုတ်ရတာပြင်းတာတော်တာနော်တကယ်ကြတာဒါဒါကြီးရှူနေရတာပြင်းတယ်ဆိုဟာဒါကြီးကိုအပြစ်တင်မှာပေါ့အပြစ်တင်လို့ရှိရင်ဒါကြီးကပျောက်တော့မှာဗျာအဲမိုးဆရာတော်ပြောသလိုမြင်ရင်နဲ့မုန်းနေတယ်မုန်းရင်တော့ဆုံးမှာပေါ့အဲ့ဒီဆုံးတာကိုနိဗ္ဗာန်လို့သွားယူလိုက်တဲ့အခါကျလောပါလေရောပြီးပါလေရောဗျာဒါဟုတ်လည်းမဟုတ်ဘူးဗျသုံးတာနိဗ္ဗာန်မဟုတ်ဘာမှရှိတာနိဗ္ဗာန်မဟုတ်ဘူးဗျဒါအဲ့ဒါလိုပဲရုပ်မရှိတာကိုရှုရင်လည်းပဲအဲ့ဒီရုပ်မရှိတာကိုမြင်မှာပေါ့မြင်မုန်းမှာပေါ့မုန်းရင်လည်းပဲသုံးမှာပေါ့လို့အဲ့ဒါမဟုတ်တာကိုသွားပြီးတော့လှုပ်တဲ့အခါကျဘာမှမရှိတာစီရောက်တော့တာဗျဘာမှမရှိတာစီရောက်တာတော့နာတာတော့မရှိဘူးဒါပေမဲ့ဘာမှမရှိတာစီဟိုပဲဆိုက်ဆိုက်သွားကြတော့တာဗျတကယ်လို့ရမှာကထွက်လေဝင်လေရှုတယ်ဆိုထွက်လေဝင်လေနဲ့အဘိဓါနဲ့ဒေါမနတများဖြစ်သလားခန္ဓာချက်ရှိတယ်ဆိုရင်ခန္ဓာချက်နဲ့ဒီခန္ဓာချက်တရားနေပြီးဝိဒါနဲ့ဒေါမနတစီကိုပြန်ကူးသွားပြီးတော့သူ့ကိုပြန်ပေါက်လာစေသလားစိတ်ကူးစိတ်တန်ရှိရင်လည်းစိတ်ကူးစိတ်တန်ကနေပြီးတော့အဲစိတ်ကူးတွေလွဲပြီးတကလားအဘိဓါဘက်ပြန်ရောက်သွားသလားဒေါမနတဘက်ပြန်ရောက်သွားသလားပေါ်ပေါ်ချင်းသူ့တိလို့ရှိရင်သူ့ဖြစ်ပြလိုက်ကိုနှုတ်ပြလိုက်ကိုနှုတ်ပြလိုက်ရင်ဒါဟိုတည်းဖြစ်မှာပေါ့အခုမနှုတ်ဘူးအဲ့ဒါတွေကိုပဲဆက်ပွားနေတော့အဲ့ဒါတွေမြင်တော့အဲ့ဒါတွေမုန်းပြီးအဲ့ဒါတွေဆုံးနေဖြစ်ဘာမှမရှိတာစီတော့သုံးပြီးရောက်ရောက်ကုန်ညတာဗျာဒါဒီတော့ပြောမယ်ဆိုရှုရမှာကဒီသီလရဲ့အပြည့်အနာစာတွေဒီသီလပြည့်ချင်းကြောင့်ဖြစ်တဲ့အပြည့်အနာစာတွေကိုတိလို့ရှိရင်ဘာဖြစ်လဲအဘိဓါနဲ့ဒေါမနတမွေးဒီသီလပြည့်ချင်းရဲ့အကြောင်းအရာတွေဒီကိုသူရောက်လာမှာပဲပြက်လာမှာပဲ
ဒီသီလတွေပြတ်လာပြီလို့ဆိုလို့ရှင်ကတော့ဒီသူကတော့ဘယ်အရိယာမက်စီကိုရောက်ပါ့မလဲအရိယာမက်ကတမ္မဝဇ္ဇတမ္မကမ္မတတမ္မာဇီဝသီလမက်တယ်ဒီတမ္မဝဇ္ဇတမ္မကမ္မတတမ္မာဇီဝလို့ဆိုတော့ငါးပါးသီလလည်းပါတယ်ငါးပါးသီလတဲ့အထက်ကကာမကုသိုလ်တွေစောင့်တည်ရတဲ့သီလလည်းပါတယ်ယူပါကုသိုလ်တွေကိုပဲရှားဖို့ရန်စောင့်တည်ရတဲ့သီလလည်းပါတယ်အာယူပါကုသိုလ်တွေစောင့်တည်ရမယ့်သီလလည်းပါတယ်အဲ့ဒီသီလတွေဆိုကြတော့မကြဘူးနာဝတိလာပဲကြာဘူးမယ်၈ပါးတိလာကြာဘူးမယ်၁၀ပါးတိလာကြာဘူးမယ်၉ပါးတိလာကြာဘူးပဲအဲ129တိတိလာကြာဘူးမှာပေါ့တိလာဆိုဒီတော့ကြာဘူးတာတကယ်ကျုပ်တို့သောက်တရမယ်ပယ်ရမယ်တိလာတွေက၅ပါးတိလာရဲ့စံကျင်ဘက်ဖြစ်တဲ့တိလာတွေလည်းပယ်ရမယ်ကာမကုသိုလ်တွေကိုလည်းကျုပ်တို့ပယ်ရမယ်ယူပကုသိုလ်တွေကိုလည်းပယ်ရမယ်အာယူပကုသိုလ်တွေလည်းပယ်ရမှာမပယ်ရမကမ်းရမလူတန်းရဘူးလို့တော့မဟုတ်ဘူးလောကုတ္တရာလို့ပယ်ရကမ်းရလူတန်းရမယ်အဲ့ဒါလည်းမလုံတော့ပြောမစင်တော့ဒီတော့ပြောမယ်ဆိုရင်ကျုပ်တို့ဒီဝိရတိလို့ဆိုတဲ့တမောဇာတမကမ္မတတမာဇီဝဆိုအစဆုံးဝိရတိဟာငါးပါးတိလာပဲအဲ့လိုဆိုရင်ဒီဝိရတိကိုတမပဒံလောက်ရမယ်တကယ်လို့ဒီဝိရတိပြတ်ရင်ပြင်ရဒီဝိရတိမပြတ်ဘူးလို့ဆိုရင်မပြတ်အောင်ဆက်လောက်ရဒီဝိရတိပေါ်မှာရောက်နေပြီလို့ဆိုလို့ရှိရင်မရောက်ဘူးလို့ဆိုလို့ကျဒီဝိရတိပေါ်မှာရောက်အောင်လောက်ရဒီဝိရတိပေါ်မှာရောက်နေပြီလို့ဆိုရင်ဆတဲ့တိုးတိုးပြီးရောက်နေအောင်လောက်ရဒီချက်၄ချက်သမဗဒံ၄ချက်ပဲဗျာဒီသမဗဒံ၄ချက်ကံနေဝင်ဟိုလေခုနကတိလာတွေဝင်ပြောတာအဲ့လိုမျိုးလို့ဖြစ်တယ်လို့ခုနကတတိပဌံဆိုရင်လည်းပဲဒီတိလာတွေမြဲဖို့ရန်အတွက်ဒီတိလာတွေကိုပြတ်ကြောင်းဖြစ်တယ်အဘိဓါနဲ့ဒေါမနတကိုကာယကနေဝေနာကနေစိတ်ဓာတ်ကနေဓမ္မကနေပြီးတော့စောင့်ပြီးတော့ဖမ်းပြီးတော့ထုတ်ပြင်တာမတိလောင်းကိုလုပ်ပြင်တယ်အဲအဲ့လိုဆိုတော့တမ္မပဒံနဲ့လည်းပဲဒီတိလကိုပံ့ပိုးရမယ်နောက်တစ်ခါဇန်နဲ့လည်းပံ့ပိုးရမယ်တမာတိဘယ်လိုဇန်နဲ့ပံ့ပိုးရမလဲဆိုရင်ငါငါ့တိလပြည့်ရင်ဘာဖြစ်တယ်လဲဟာသူများတဲ့တတ်တော့ဘာဖြစ်တယ်လဲသူများဥစ္စာကိုတော့ဘာဖြစ်တယ်လဲအဲ့ဒီဘာဖြစ်တယ်လဲလို့ဆိုတဲ့အဖြစ်ကိုကိုယ်စိတ်ရောက်အောင်တင်ရမယ်ဘာဖြစ်တာကိုကိုယ်စိတ်ကူရမယ်ကိုယ်စိတ်တင်တာကိုဘယ်လိုပြောလဲဝီတက်လို့ပြောဝိဒာဇန်ရဲ့အင်္ဂတရားပဲဇန်ရဲ့အင်္ဂတရားပဲနောက်အဲ့ဒီဟာကိုအဲ့ဒီစိတ်ကိုစိတ်ကိုအဲ့ဒီအာယုံကိုရောက်ရုံလေးတည်းမကပဲအဲ့ဒါကနေပြီးတော့ကြက်စားဘယ်လိုဖြစ်လို့ဘယ်လိုဖြစ်တော့ဘယ်လိုဖြစ်ရင်ဘယ်လိုဖြစ်ပါ့မလဲအစအစစိတ်ကူးတွေအဆက်ဆက်ဆင့်ပြီးတော့စိတ်ကူးอ่ะအဲ့ဒါဝိဇာတာပဲဘာဟုဝိဇာတာလောက်တာတော့မဟုတ်စေအဲ့ဒီဒီလားပြည့်ရင်ဖြစ်တဲ့အဖြစ်တွေကိုဝိဇာတာလောက်အဲ့ဒီဒီလားဖြစ်တဲ့ဒီလားပြည့်ရင်ဒီလားပြည့်လို့ဖြစ်တဲ့အဖြစ်တွေကိုစေရအောင်တင်တာဝိတက်သူ့ဘုံမှာကျက်စားတာဝိဇာတာအဲ့တော့အဲ့လိုမျိုးလို့ကျက်စားနေတော့အာဟုတ်တာပဲကွာသူသူပျော်သွားပြီအဲ့ဒါပီတိလို့သူပြောရမှာအဲ့ပျော်သွားနေဘကပဲနောက်ကြတော့အီတိုဘေးတွေဘာတွေထွက်ပြူပြီးခါတယ်သူချမ်းမြေ့သွားပြီဟောတာဒုက္ခပဲလို့သူပြောရမှာအဲ့လိုပျော်လဲပျော်တယ်ချမ်းလဲချမ်းမြေ့တယ်ဆိုရင်ဒီဘုံမှာပဲသူကနေပြီးတော့ဝင်စားပြီးနေပြီပေါ့ဟောဒါဆိုရင်တော့ဧကကရာလို့သူပြောရမှာလို့ပြောမယ်ဆိုဝိတက်ဝိသရပီတိဒုက္ခဧကကရာဒီဇာယင်ကနားချက်ကအခုဒီတိလာတွေတိဆောက်တဲ့အခါမှာမှဒီဇာနေနဲ့ بوا ရမှာမဟုတ်ဘူး بوا ရတာမဟုတ်ဘူးတတ်တဲ့ဖြတ်တဲ့ခိုးတဲ့ဆိုးတဲ့လိန်နဲ့ကောက်တဲ့လုပ်ငန်းတွေမှာလည်းဒီဇာနေနဲ့ بوا ရတယ်ဗျစိုက်တဲ့ပြိုးတဲ့တိဆောက်တဲ့လုပ်ငန်းတွေလုပ်တဲ့သူတွေလည်းဒီဇာကတော့ بوا ရတာပဲစိတ်နဲ့အလုံးလုံးတဲ့ဟာမှန်သမျှဇာမပါပဲနဲ့ဘယ်သူမှမလုပ်ဘူးအဲကျုပ်ကိုလူတယောက်ကပြောတယ်ဗျ။အာသူတို့အိမ်ကရှိရချောင်းထဲကိုတဲ့အဲသူတို့အိမ်ကရှိရလမ်းကြီးပါဗျ။အဲ့ဒီလမ်းကြီးကိုမိုးရွာတဲ့အခါကျတော့တောင်တွေကနေဆင်းလာချောင်းဖြစ်ရေတမိုးရင်းလုံးစီးတယ်။သူတို့ကအဲဆောင်းတို့ຫນွေတို့ပါဆင်းတော့ရွာတဲ့ရွာလဲကလမ်းမိုးကြတဲ့အခါကျတော့ရေချောင်းဖြစ်နေတယ်။အဲ့ရေချောင်းကအိမ်ရှိရနေပြီးတော့ငါးဖမ်းကြတာပေါ့ဗျ။ငါးပြားကြတာပေါ့။လူတယောက်ကငါးပြားနှစ်ယောက်ရှင်ပြီးတော့မြားနေသူ့တော့ငါးရဲ့တဘုံကြီးရဟုတ်သူကတော့ငါဟုတ်ဒီပတ်ဒီမရဘူး။ဟာခင်ဗျဘယ်လိုလုပ်များတော့ငါများတတ်လို့ပေါ့ကွာလို့ပြော။ဟာငါများခင်ဗျလည်းငါများတတ်ကိုငစားတတ်ပြီးရေးထဲချထားတာဘယ်လိုလုပ်များငါများတာတော့မင်းတို့ကငါကငစားကိုတွတ်တာကိုမင်းတို့မသိဘူးတဲ့။ဟာကျွန်တော်လည်းသိပါတယ်ငစားတွတ်လို့ရှိရင်ကျွန်တော်လက်ထက်မှာကိုဒုက္ခနဲ့ဆိုခါလေ။မများတာကင်ထားတဲ့အာနေသိပါတယ်ကွာ။မင်းတို့ကသိအဲ့ဒါသာသိတာတဲ့။ဘယ်ဘက်ကတွတ်သလားလို့မသိဘူး။ညာဘက်ကတွတ်သလားလို့လည်းမသိဘူးတဲ့။ရှေ့ကတွတ်သလားလည်းမသိဘူးတဲ့။ကိုယ်ဘက်ကနေတွတ်သလားလည်းမင်းတို့ကမသိဘူးတဲ့။အဲ့ဒါမသိဘူးပေါ့ဗျာ။ငါသိတယ်ကွာအဲ့ဒါကို။
နားမှာဒုက္ခနဲ့ဆိုပြလာပြီးတော့ဟောရညာဘက်ကတွတ်တာဟောရဘယ်ဘက်ကတွတ်တာလို့ငါသိတယ်အဲ့ဒါသိတော့ဘာဖြစ်လဲညာဘက်ကငါးကနေပြီးတော့ငစားကိုတွတ်နေပြီးဆိုငါညာဘက်ရမ်းပြီးတော့ဆွဲလိုက်တာငမ ्या ချိတ်ကသူ့ချိတ်ပြီးပါလာဟုတ်ကောငါဘယ်ဘက်ကတွတ်နေပြီဆိုလို့ရှိရင်သူငမ ्या တန်ရေးတဲ့ချတာတယ်ဘယ်ဘက်ကတွတ်နေဆိုဘယ်ဘက်ဆွဲရမ်းပြီးတော့သူကတခါငမ ्या ချိတ်နဲ့ဆွဲလိုက်တာဆိုတော့အဲ့ကောင်ချိတ်ရဲ့နဲ့ပါလာအဲ့လိုနဲ့သူကငါးရီရဆိုဓာတုပါလို့ဆိုတော့အဘိညာဉ်ပေါက်နေတာဟာရတာငါများတတ်တဲ့အဘိညာဉ်ပေါက်နေတာသူဘယ်သူမှမသိတဲ့အတိမဟုတ်လက်သိနဲ့သူသိသွားတဲ့အတိပဲဗျာဒါကျန်တဲ့သူတွေကအဘိညာဉ်မပေါက်ဘူးသူလိုတော့အဘိညာဉ်ပေါက်တာဇံပွားလို့ပေါက်တာပေါ့ဇံပွားတယ်ဆိုတာဒါပဲလို့လေသူဝင်စားကြည့်နေအဲ့ပေါ်မှာသူစိတ်သွင်းကြည့်နေတယ်ကြက်စားလည်းကြည့်နေတယ်အလုပ်ဆိုတာအဲ့လိုလုပ်ကြရတာပေါ့ဗျာနော်တခါထောင်ထဲနေတော့ဟိုတဲ့ဝါတာတယောက်ကပြောတယ်သူတဲ့ဝါတာလုတ်တာကတဲ့သူအလုတ်လုတ်မစားချင်လို့လုတ်တာတဲ့ဘာလုတ်မို့လို့လဲဆိုအရေးကြီးတဲ့လုတ်ပေါ့တဲ့ဟာဘာလုတ်တာကသူငရှင်ဖမ်းနေလုတ်တယ်ငရှင်များတော့တဲ့သူကသူများတဲ့အစာပေါင်းများတော့ရအောင်သူကဖမ်းနေနေတယ်ကသူငရှင်ရဲ့အထာတွေကိုသူသိနေတာပေါ့ကွာဒါသူကအဲ့ဒီငရှင်နေသားရတာဟိုဘက်ငရဲလားမှာကြောက်တယ်ဆိုပြီးတကလားအဲ့ဒါကိုတောင်ဝေကရပြီသူကနေပြီးတော့အဲ့ဒီအလုပ်မလုပ်မိအောင်ဆိုပြီးတော့ဝန်တန်းလုပ်တာလေဗျာထောင်ဝါတာပေါ့ဗျာအဲထောင်ဆောင်လုပ်တာပေါ့ကျုပ်တို့စောင့်ချောက်ရတယ်သူလုပ်တာပေါ့အဲ့တော့သို့လို့ဒါကတော့သူကလည်းအဲ့ဒီလိုင်ပေါက်နေတာလို့ပြောကြတယ်တခိုးတွေကလည်းတခိုးတွေလိုင်ပေါက်နေတာဗျာခပိုင်းနေတယ်လေခပိုင်းနေလိုင်ပေါက်နေတာဗျာပြောမှဆိုရင်တော့သူတို့ဆိုလို့ရှိရင်သူများအိတ်ထဲဟာကိုအလွယ်တကူလေးနဲ့သူတို့နိုင်နေတာဗျာကျုပ်တို့တွေဆိုဘယ်ရမှလဲဖြစ်မှာပေါ့เออไอ้หลูเวกูลุบตัดตามากูไล่ปอกนี่ล่ะเว้ยไอ้ไล่ปอกได้สรอะละกาปอกตาหมดกูเนาะเออญานย่าล่ะบดูว่ามันตินลุย่าล่ะหมดตูอลุก็ตินตัวล่ะหมดซู้ใส่ตินเนี่ยสรหาမျိုးบ่เปียจ่ายก็တော့ไม่เบลุไล่เบลุไล่ลุတော့ตินเนี่ยอ่ะเหรอหุบบ่เนาะตูเยบုံนั่วบုံนี่บ่ทันบုံเนี่ยกูติပြီးတော့ခါလဲตั้วတာဟာကို तू อ่ะနေပြီးတော့ तू ญานปอกล่ะတော့ပေါ့เออไอ้หลูเนี่ยไอ้ห่าโหอภิญญ์ปอกတယ်หลูดูขอရတော့ပေါ့อภิญญ์สรอภิญญานะญานะကိုญีนလို့ပြောလိုက်တာอภิอ่ะอภิญ์ပေါ့ဗျာအဘိညာဉ်ဆိုတာအဘိဆိုတာအလွန်ကဲညာနာဆိုတာတိတာတိတယ်ဆိုတာသူများပြောတာတိတာမဟုတ်ဘူးမြင်မှုတာတိတာမဟုတ်ဘူးသူဟာသူ့ကိုတိတာလုံရဲကရဲကနေပြောလောက်ကတင်သွားတိတယ်အတိပေါ့အဲ့ဒါကိုအဘိညာဉ်လို့ခေါ်တယ်ဗျအဲ့ဒီအဘိညာဉ်ကမဟုတ်တောင်းဝါးတွေမှာလဲတတ်တယ်ဗျကဲဟုတ်တဲ့သီလကိုကျွတ်တို့ဆောက်တည်ကြမယ်ဆိုတာလဲအဲ့ဒီအဘိညာဉ်ပေါ့အောင်တော့ဒီအဘိညာဉ်ပေါ့တယ်လို့ဆိုလို့ရှိရင်ပုဗ္ဗေနိဝါဒနုဒ္ဓတိအဘိညာဉ်လို့ဆိုရဲရှေးခါကเอองาตัดไล่ได้ด้วยเบลุผิดเดบดุตัดไล่ได้ด้วยเบลุผิดเดบดุโค้ไล่ได้ด้วยเบลุผิดเดงาโค้ไล่ได้ด้วยเบลุผิดเดสรโค้ชิ้นจ่องผิดบัวได้อผิดติตัดชิ้นจ่องผิดบัวได้อผิดติโกตัวอกုံลงตัดไหนเต็มญาติ तू ติออก तू ปွားญาณนี่เลยสรปอกลาดีเลยสรไอ้คาจาดิวาสักขุอภิญญ์ทับปอกไปเบลุดิวาสักขุอภิญญ์ว่าสรดิโลမျိုးปอกไปสรยดิโลอกองผิดล่ะมาบ่ดิโลမျိုးผิดเด तू ฮะดิโลอกองผิดเดสรอกองที่ तू เห็นล่ะพี่ခုနကတော့အစိပ်ပိုင်းနေမြင်တာဒီစိပ်ပိုင်းနေစုပြီးပုံဖော်လိုက်တဲ့ခါကျတော့ဟာခိုးရတဲ့ကောင်ကဘယ်လိုဖြစ်လာတာလဲတတ်တတ်တဲ့သူကဘယ်လိုအကောင်ဖြစ်လာတာလဲသူအကောင်အထိမြင်တဲ့ခါကျသူနတ်မျက်စိပေါက်တယ်လို့သူပြောပါဘာပြောအောင်ပေါ့နတ်မျက်စိဘိညင်ဒေဝဇခုဘိညင်ပေါ့ဗျာဒီဘိညင်နှစ်ခုပေါက်ပြီလို့ဆိုတဲ့ခါကျအဲခိုးတာတတ်တာတွေဟာမကောင်းပါလားဒီလိုမျိုးဖြစ်တယ်ဆိုတော့မကောင်းပါလားအဲ့တော့အဲ့မကောင်းတဲ့ဟာကြီးတော့ကိုလိုလားတဲ့စိတ်ဓာတ်မပေါ်တော့ဘူးငကိုတော့ကတော့ကိုခိုးလို့ရတာလဲตายရတယ်ဗျကောင်းတယ်ကိုတက်လို့ဖြစ်သွားတာလဲရတယ်ဗျตายရတယ်ကောင်းတယ်ပေါ့အဲ့လိုမျိုးလို့ကောင်းတယ်လို့ထင်းနေရနေပြီးတော့ဟာမကောင်းဘူးဘယ်လိုမှကိုမကောင်းဘူးလို့သူအတိပေါက်သွားပြီလို့ဆိုတဲ့ခါကျတော့ကောင်းတယ်လို့မြင်တာကိုအာသာရှိတာလို့သူပြောရမှာပေါ့ตายရတာခိုးရတာပေါ့မှာအာသာရှိတယ်အာသာရှိတာကိုအဲအာတဝလို့သူပြောရတယ်ဝဆိုတာရှိတာပဲအာသာဆိုတာကတော့လူလားတာကိုအာသာပေါ့ဗျာအာတာရှိတာကိုအာတဝလို့ပြောတာအဲ့ဒီအာတဝရှိလို့ရှိရင်မခိုးဝင်မယ်လို့လဲခိုးအောင်မှာမခိုးတော့တာမဟုတ်ဘူးမတတ်ပေမဲ့လဲမတတ်တော့တာမဟုတ်ဘူးမတတ်သေးတာမလိမ်ပေမဲ့လို့လဲမလိမ်တော့တာမဟုတ်ဘူးမလိမ်သေးတာဘာလို့ဆိုလေရတာပေါ်မှာ तू အာတဝရှိနေသေးတယ်အာတာရှိနေသေးတယ်ပေါ့ဗျာဟောအခုတော့အာတာကုံသွားပြီ तू အထက်ထပ်ပွားတာကိုမြင်တာကိုမြင်တဲ့အခါကျတော့အဲ့ဒါကြီးကို तू မုန်းတာဗျာမုန်းတဲ့အခါကျတော့အဲ့ဒီခိုးအတားမှုပေါ်မှာသုံးသွားတာပေါ့အာသာမရှိတော့ကုန်သွားပြီဒီအာတဝခေယဘိညင်ဖြစ်ပြီရောပုဗ္ဗေနိဝါဒနုဒ္ဓတိဘိညင်ဒေဝဇခုဘိညင်အာတဝခေယဘိညင်ဒီသီလဆောက်တည်တာမှာဟောဒီဘိညင်၃ခုပေါ့ဒီဘိညင်၃ခုပေါ့ပြီလို့ဆိုတဲ့အခါကျတော့
ခိုးတာကို तू ဘလို့မှလုံးလို့မရတော့ဘူးသူ့စိတ်ကားကိုဘလို့မှခိုးဖို့ရမဖြစ်နိုင်တော့ဘူးအဲသူ့စိတ်ကားကိုကဘလို့မှတတ်တာဆိုတာလည်းမဖြစ်နိုင်တော့ဘူးလို့ဆိုတော့ဟောစိတ်တွေရောအတွေးတွေရောအကုန်လုံးအဲ့ဒါခိုးရခြင်းတတ်ရခြင်းကနေလွတ်မြောက်သွားပြီလို့ဆိုတဲ့အခါကျတော့ဒီသူကဒီ၅ပါးသီလကသူ့ဖြစ်သွားပြီသူ့ကိုယ်ထဲကနေပြီးတော့အဲ့ဒီ၅ပါးသီလမရှိတော့ကအနေထားမျိုးပြန်ရောက်အောင်လုပ်လို့မရတော့ဘူးအဲ့တော့သူကတော့ဖြင့်ငโกအနေထားမျိုးမဟုတ်တော့ဘူးငโกအနေထားမျိုးကတော့ခိုးလို့ဖြစ်ပွားတဲ့အစွန်းထင်းကြီးတွေတတ်လို့ဖြစ်ပွားတဲ့အစွန်းထင်းကြီးတွေနဲ့ကို့မှာထင်ရှားနေရနေပြီးတော့ဒီအစွန်းထင်းတွေကြုတ်ကုန်ဒီအစွန်းထင်းတွေကြုတ်ကုန်တော့ဟောသူကဖြူစင်သွားပြီအဲ့လိုဖြူစင်တာကိုပါဠိလိုခေါ်လိုက်လို့ရှိရင်အရိယလို့မျိုးပြောရတာပေါ့နော်အရိယဆိုတာဖြူစင်တာအစွန်းကွက်ကြီးတွေနဲ့နေတာကတော့တတ္တဝါလို့သူပြောရတာပေါ့အဲ့တတ္တဝါမဟုတ်တော့ဘူးตัวอริยาဖြစ်သွားပြီပေါ့အဲအဲ့ဒါလို့อริยาဖြစ်အောင်အတွက်ကျုပ်တို့က၅ပါးတိလလို့ဆိုရဲတရားဟာကျုပ်တို့ကြည့်ရမယ်အစဆုံးတရားပဲဗျာအဲ့ဒီတရားကိုကျုပ်တို့ကရအောင်လုပ်နိုင်ရင်ပထမဆုံးอริยาလို့ဆိုရဲမကောင်းမှုကိုရှောင်တဲ့อริยาတော့ဖြစ်ပြီလို့သူပြောမှာပေါ့နောက်ထပ်ကောင်းမှုဆိုတဲ့ဟာတွေပါကိုပါကောင်းမှုဆိုပေမဲ့လည်းမကောင်းတဲ့ဟာတွေပဲဖြစ်တဲ့အတွက်သူ့လည်းရှောင်တဲ့อริยาဖြစ်တဲ့ဖြစ်နေဒုတိယอริยาတယောက်ဒုတိယอริยาတစ်ခုဖြစ်နေလည်းပဲဒီလတခါထပ်ပြီးတော့ဆောက်တည်ရမှာပေါ့။နောက်ဒီလေတတ္တိယအရိယာဖြစ်ဖို့အတွက်လည်းပဲယူပကံတွေကိုမလုပ်ပြအောင်ဆောက်တည်ရမှာပေါ့။နောက်တခါစတုထအရိယာလို့ဆိုတဲ့အယူပကံတွေကိုလည်းပဲလွတ်မြောက်အောင်အထိအတိအမြင်တွေပေါ့။ကျွတ်တို့ဒီလအဖြစ်နေကြီးညာတော့ပေါ့။အဲဒီလိုမျိုးလို့ကျင့်လို့ရှိရင်အရိယာ၄ခုလုံရောက်လို့မလို့အရဟတ်ဆိုပြီးတော့တကယ်ကိုအဖြူစင်ဆုံးလူတယောက်ဖြစ်ပြီးတကလား။ဖရာကိုးကွယ်တယ်လို့ဆိုတဲ့ဟာအဲဖရာရဲ့အရိယာအဖြစ်ကိုအားကျပြီးတကလား။ကိုယ်လည်းပဲအရိယာဖြစ်အတုခိုးနိုင်ဖို့ရံအတွက်ရှ िख ိုးရတာလို့ဆိုတော့အဲရှ िख ိုးတဲ့သူတွေဟာရှ िख ိုးတဲ့အလျောက်တိုင်းရဖို့အတွက်ဆိုဖြင့်အဲဒီလိုပဲအမြင်မှားဖြစ်တယ်အစမထင်တန်တရားလာခဲ့တယ်ဆိုတဲ့ဟာကိုရှောင်ပြီးတကလားကိုလုံးရတဲ့အလုပ်ကလေးတွေကိုဘာကြောင့်လုပ်ရတယ်ဘာကြောင့်လုပ်ရတယ်ဆိုတဲ့အမြင်နေနဲ့ပွားပြီးတကလားတကယ်အရိယာဖြစ်ကိုရောက်ကြရပါမယ်လို့ဒီလိုပြောရမှာပေါ့ဗျာကဲကျုပ်တို့အခုပြောဆိုနေတဲ့ပြောဆိုချက်ကလည်းပဲအဲဒီလိုမျိုးလို့အရိယာဖြစ်ကိုရောက်အောင်ဟောဆောင်မှုရံအတွက်လမ်းကြောင်းပြလိုက်တာပါဒီလမ်းကြောင်းကခင်ဗျားတို့အနေနဲ့ချုပ်ထွေးမယ်လို့မထင်ဘူးမသိနိုင်တဲ့ဟာမမြင်နိုင်တဲ့ဟာတခုဖြစ်နေခင်ဗျားတို့စိတ်ထဲမှာထင်နေမယ်လို့မထင်ဘူးဒါကြောင့်ဒီတရားကိုတော့ဖြင့်ခင်ဗျားတို့ကကြင့်ပြီးတကလားတကယ်ကိုကိုယ်တိုင်အရိယာဖြစ်ကိုရောက်အောင်ကျုပ်တို့ဟောပြောတဲ့တရားကကျေးဇူးပြုနိုင်ပါစေလို့ဆန္ဒပြုတယ်ဗျာဒါလေးပဲခင်ဗျားတို့ဝမ်းသာနိုင်ကြတယ်ဆိုရင်ဝမ်းသာတဲ့အထိတ်မှဖြစ်နေ၃ချိန်လောက်သာတို့ခေါ်ပြီးတော့ကျုပ်တို့ရဲ့ပြောဆိုချက်ကိုညီလုံးချုပ်ကြအောင်ဗျာAdu.